Mà bà, ở xong ra dài Cao view mà trẻ bù nó, bùi nà đẹp rồi. Cô nhìn mì đó trẻ bì cha bà nó. Mà mù anh nhàm nhì trẻ, anh nhàm nhì trẻ xe bì đó lục khả nè nó. Nhà đài mẹ đi đài mẹ cũng xe lì này. Đó, anh nhàm nhì trẻ, tí anh nhàm nhì trẻ, dì dì lục khả nè đấy. Nế có tù lì à mẹ lù à đẹp lê lâu yô mà, công chán chì xì mà mù lục khả nè đấy. Đó, tân này ngay lâu bố bì nè đó. Đó, bắt thăm à chè nó anh nhàm nhì tất tê bè, ngà dành bà. No, bang ngã tay ba đó, ujo tuan mô sinh phong sala dine, mamu lu kuni pira de tani yama, bang wi chang wi atang tia nang nga sa cha lenna tale kuni pira de adi sik pds sik sound the jump on mamu lu lenna tale kuni tava pira de no, bang wi ngã tay jaga, bang wi ngã tay baga, bang mang wi aro atang li ya jobo no, lenna tale ku tava pira de tatang nang nga, atang tia nang nga sa cha nga ro, ngyo kina nga tili pira tava pira de, no, etang last thing lucy dinh ngay nơi bona last thing lucy dinh mala luya tìa luya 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 ยาดีล่ะเนาะไอ้จังเซฟดอลลาร์ลุปิซ่าบ่เนาะเซฟดอลลาร์ลุปิซ่าบ่จันเนี่ยกะยากะยากะยินนี่รู้แล้วไต่กวยผิดอ่ะเบ้มามูรู้กุญญีอ่ะมาเบ้เนาะชินรู้ชินนี่เนี่ยญาติมามามูรู้อ่ะปู่ญาติมามูสุยมามูพีดีเอฟโยนละลุสิอติมเอาอะคาวด์ดิสันดีนะนี่ตวยเนี่ยมามามูรู้ฟรีดาอพั่วอะหยาญาติเบ้ดิรู้เนาะไต่ได้อพั่วเดี๋ยวมามูรู้เนี่ยอเสร็จตวยสิเดไอ้จังตรุเซฟไต่ได้อพั่วเดี๋ยวมามูรู้ละตันเบ้ทอบันไปยาดิเล
မိုးစားလုံးလဲကိုသူလေးအမေမှာအာစစ်သားတယောက်ဖြစ်တဲ့အတွက်ကြောင့်နော်မမတို့လဲမိုးစားလုံးနဲ့မိသိန်းကိုထောက်ပံ့ပေးတဲ့အများကြီးပဲအာဟိုဘယ်2017တုန်းကမိုးစားလုံးစခန်းဘုံကျဲခံရတော့ဆိုရင်မမကမိုးစားလုံးကိုတနာတယ်နော်သူ့ရဲ့ PDF တွေလည်းတည်တာအများကြီးပဲလက်နဲ့ခံရတွေလည်းစစ်ခွေတွေလည်းသိမ်းလိုက်တာအများကြီးပဲသူ့ရဲ့သူငယ်ချင်းတွေကပြောလိုက်လို့ရှိရင်ဟိုဘက်အရင်တော့ဆိုရင်မိုးစားလုံးကသူကพีเออบาเล่ DKBA ยังจังเยอะมีป่ะเนาะだแม้ตู PDF ฤกูจิไปเนี่ยมีตินโดป่ะเนาะจิไปแล้วนอกไปมาโหไทป์ดิตู้เยอภัทตาหลูดิเบ้ไอ้ดิ DKBA โดดิมุตองโดป่ะมุตอง BGA กะตู้สักกันกูบ้องล่ะเจไล่ได้สิกขุยเนี่ยลาเจได้เฉยมา PDF ฤอายาจะสนมามัวไอ้ดิเฉยมามัวไอ้ดิโบซาลองสักกันบ้องเจคันเนี่ยนอกไปมาดิเลคิกอไทป์เป PDF นอกไปมามัวบอกเลยเลคิกอไทป์เป ตรงอ่ะมัวลูกคันน่ะပက်ဆံပြီးအများကြီးပဲရတယ်မမိုးစနိုက်ပါတွေအများကြီးပဲဝယ်ခဲ့တယ်ဘာဖြစ်လို့လဲလင်းတစ်တနတန်လာတော့မမိုးတို့ဝယ်လို့မရတော့ဘာဖြစ်လို့ဆိုတော့ဝယ်လို့ရှိရင်အချာကြီးပဲစောင့်ရမယ်ဝယ်လို့ရှိရင်လည်းတစ်လက်ပဲရမယ်အဲကြောင့်မမိုးတို့ရဲ့ရဲဘော်တွေကအခုကော်တူလစ်အာမေတွေမိုးစနိုက်တန်းများနေကိန်းစစ်သားတွေကဟိုလက်နဲ့တွေမလောက်ဘူးလက်နဲ့မလောက်တဲ့တခြားလူကြီးရပြောတယ်မိုးရီစနိုက်ပါနဲ့လက်နဲ့အကြီးစားရိုးရိုးလက်နဲ့အကြီးစားပဲဝယ်အများကြီးဝယ်ရမယ်အများကြီးလည်းကန်ရမယ်အဲကြောင့်မမိုးလည်းအဲ့ဒီအယောမအကြီးစားတွေစနိုက်ပါတွေအများကြီးပဲဝယ်ပေးတယ်နေရာတိုင်းမှာပို့ပေးတယ်နောက်ပြီးတော့ဘိုစလုံးလည်းအဲ့ဒီအချိန်မှာလေကီကတော့ဖြစ်တဲ့နောက်ပိုင်းမှာမိုးစလုံးစခန်းလဲအကျဲခန်းတဲ့အချိန်မှာမမိုးလဲပတ်စံပြီးစမ်းတယ်လေမမိုးလဲသူ့ကိုချက်ချင်းဘတ်အဘငွေ70သိန်းပါထောက်ပံ့ပေးတယ်အဲ့ဒီထောက်ပံ့ပေးတဲ့ဘတ်ငွေ70သိန်းပါဘိုစလုံးဟိုတစ်ဖွဲ့မှာမဟုတ်ဘူးမိုးစလုံးဆိုရင်သူကဟို PDN နဲ့စစ်တယ်လေမိသိန်းနဲ့သူတို့ကမမိုးရဲ့ကင်စစ်သားတွေဆိုရင်ကင်ရင်ဆိုရင်ဘိုဖြစ်တယ်နော်အောက်ခြေဆိုရင်PDF တွေဖြစ်တယ်အဘွဲဆေးဝါးဆိုရင်လည်းသူကဘိုကောတူလေးသူကပြူဟာမှုဖြစ်မယ်သူရအောက်ချေဆိုရင် PDF ဖြစ်မယ်အဲဆာမကပို့တဲ့ချိန်မှာဘိုစားလုံးရေးတာနင်းနဲ့နင်းရဲ့ PDF တွေနဲ့နော်ဒီ70ရလက်နဲ့တွေပြန်ဝယ်နေတို့အသိခံတဲ့လက်နဲ့တွေဆုံဆုံခံတဲ့လက်နဲ့တွေကိုမမကရောမအတွဲပန်းငွေ70မမကထောက်ပံ့ပေးလိုက်တယ်ဟမ်အဲ့ဒီချိန်မှာမိတင်နဲ့ဘိုစားလုံးကသူတို့တူပဲနေတယ်လေတူတူပဲစစ်တိုက်တယ်သူတို့တူပဲဝယ်တာပေါ့နော်အဲ့ဒါအဲနောက်ပြီးတော့အဲ့ဒီပထမကျင်တော့မမထောက်ပတ်ပြတာ70နောက်တစ်ခါတော့9သိန်းလဲ9သိန်းရတော့ရောမပြန်ဝယ်တာလားငရုတ်တီတွေပြန်ဝယ်တာလားမသိမမထောက်ပတ်ပြတာအများကြီးပဲအခအများကြီးပဲတမဟာခွန်ကလက်နဲ့လဲမမဘူစားလုံးပေးထားတယ်နော် AK 9 4လက်ဟာ9လက်လားမသိနောက်တော့ဟိုလက်နဲ့အကြီးစားနဲ့လက်အဲ့ဒီလက်နဲ့တွေကဘူစားလုံးမမပြောတယ်နော်သူကဝင်းမြစ်ကိုပေးလိုက်ဒီဝင်းမြစ်ဆိုတာဒီနိုစစ်ကြောင့်ဘူဝင်းမြစ်ကနော်မရှိတဲ့အတွက်ကြောင့်အဘမိုးစလုံးကအဲ့ဒီတမဟာကူမမမိုးထောက်ပံ့ဖူးတဲ့ဒီရောမတွေကိုတမဟာ6မိုးစလုံးတို့အဖွဲ့ကိုပေးလိုက်တဲ့ချိန်မှာမိုးစလုံးဝင်းမြစ်ကိုပေးလိုက်တယ်အခုထိလည်းဒီလက်နဲ့ဝင်းမြစ်စီမှာလားမိုးစလုံးစီမှာလားအဲဒါမှမဟုတ်သူတို့ပြောထားတယ်တနည်းအားဖြင့်သူတို့မာထားတဲ့သူတို့ရဲ့ရောမအသေးတွေကတော့ရောက်လာလို့ရှိရင်အဲ့ဒီလက်နဲ့အဟောင်းတွေကိုမမိုးပြန်ပေးမမိုးကမရှိတဲ့ရဲဘော်တွေကိုမမိုးပြန်တော့ကူညီမယ်နော်အခုထိလည်းအဲ့ဒီလက်နဲ့ကမိုးစလုံးစီမှာပဲရှိသေးတယ်ဘုံမြစ်စီမှာလားဒီမမိုးပြန်ယူရသေးဘူးဖြစ်စတော့သူတို့တွေကစစ်တိုက်တယ်သူတို့တွေကပေါ်သူလေးအမေကို NCA လက်ကလူမဟုတ်ဘူးเนาะနောက်ပြီးတော့အခုဖြစ်လာတဲ့ပြဿနာက
မိတင်နဲ့ဘူဆာလုံးဖြစ်လာတဲ့ပြဿနာကတော့အာမမိုးတို့မမိုးတရားပစင်ပြောလို့မရသေးဘူးအခုဌာန6ကလူကြီးတွေပေါ့နော်အာကော်တူလေးအမေဘက်ကလူကြီးတွေကမမိုးကိုတောင်းဆိုထားတယ်သူတို့ပြောတယ်မမိုးဘာမှပြောနေအောင်ကျွန်တော်တို့ကအကောင်းဆုံးဖြည့်ဆင်းပေးမယ်ဟာအဲ့ဒါအကြောင်းအကောင်းဆုံးဖြည့်ဆင်းပေးမယ်ဘူဆာလုံးဘက်ကဘယ်ဖြစ်မိတင်ဘက်ကဘယ်ဖြစ်အကောင်းဆုံးဖြည့်ဆင်းပေးမယ်နားလဲလားအာဘယ်လိုပြောရမလဲအမကွာဒီကိုဆုံးဖြတ်ချင်တယ်လို့မျိုးပေါ့နော်ကိုဆုံးဖြတ်ချင်မျိုးကိုဆုံးဖြတ်လို့ရှိရင်ပို့ပြီးတော့ကိုဝဲမယ်ပို့ပြီးတော့မကောင်းဘူးပေါ့နော်မကောင်းဘူးအဲကြောင့်လူကြီးတွေအကောင်ဆုံးလုပ်ပေးမယ်အဲကြောင့်မမွေးရပြည်သူတွေစိတ်အေးအေးထားနော်မိသင်လည်းဘာမှမပူနဲ့မိသင်နဲ့မိသင် PDF တွေဘာမှမပူနဲ့ဌာနချုပ်ကနေပြီးဘိုလ်ချုပ်လည်းတိပြီးဆိုတော့အဲ့ဒီဘိုလ်ဆက်လုံးကမိသင်နဲ့ဂျန်တဲ့ PDF ကိုသူဘာမှလုပ်လို့မရဘူးနော်သူပြောထားတယ်လေသူတို့သူ့ရဲ့ဗီဒီယိုကသူများပို့လာပေးတယ်မမွေးဒီနေ့အပြင်ထွက်တယ်မမွေးဘာမှကြားကိုအတန်လေးအရင်ဆင်ညာတဲ့အတွက်ကြောင့်ဘောဆလုံးပြောရတာလဲဟိုသူကမိသင်ကိုမသပါဘူးဗါလဲသူတနာစစ်လက်ကိုတီသူတိန်လိုက်တာသူတိန်တာမဟုတ်ဘူးတဲ့သူပြန်ယူလိုက်တာတဲ့မိသင်နဲ့ဦးတီကကောင်းမှုပြန်လာလို့ရှိနေဗါလားမသိဒါပေမဲ့မမိုးတဲ့ဦးတီနဲ့မိသင်တော့မပြန်တော့ဘူးเนาะဗါပြောစတော့ဘောဆလုံးဥပမာဘောဆလုံးကအရက်တွေမတောက်တော့ဘူးမမူတော့ဘူးဆိုရင်ဘီယာတွေမတောက်တော့ဘူးဆိုရင်ဗောနော်လောင်းဝဒီလိုမျိုးအာဒီလိုအချစ်ဟောင်းတွေကမလောက်တော့ဘူးဆိုရင်တော့အာမသိဘူးလေဦးတီနဲ့မိသင်တွေ PDF ပြန်လာရေးပြန်လာမလားဟုတ်လားအခုဘောဆလုံးကဟိုမူလာတဲ့အချိန်မှာမမိုးတက်ပဲပြောမယ်နော်ဘောဆလုံးမိုးကိုစိတ်ဆိုရင်လည်းစိတ်ဆိုပါစေနော်မူလာတဲ့အချိန်မှာဘောဆလုံးကစိတ်ဆိုပြီးတော့ဟိုလူလိုက်ပြင့်ချင်တယ်ဒီလူလိုက်ပြင့်ချင်တယ်သူများတွေကတားလို့မရဘူးနောက်တော့ကိုကဘိုတယောက်ဖြစ်လို့စီးရင်နော်အရက်တောက်တဲ့အချိန်မှာကိုလိုက်လို့လို့မသိဘူးမမိုးဘောဆလုံးကိုပြောထားတယ်နောက်ပြီးတော့မိုးခဏခဏဘောဆလုံးပြောတယ်ကိုအရက်မူတဲ့အချိန်မှာလည်းဗီဒီယိုတွေမလုံနဲ့လိုက်တွေမလိုက်လိုက်လို့မလွင့်တဲ့စကားတွေမပြောနဲ့အင်တာဗျူးတွေမလုံနဲ့အာကိုအင်တာဗျူးတွေလုပ်တဲ့အချိန်မှာပဲပြစ်လိုက်တွေလွင့်မဲ့ဆောင်ချင်းအရက်မမူတဲ့အချိန်မှာလို့ကိုဘလောက်တောက်ချင်လဲကိုဘလောက်မူချင်လဲကိုတောက်လို့ရတယ်ကိုမူလို့ရတယ်မဆေချော့မိတာပေါ်မှာတော့မတင်မိစင်တဲ့ကိုမဖြစ်သိမ့်ဘူးလေမတင့်တော်ဘူးလေနောက်ပြီးတော့ကြစ်လို့လည်းမကောင်းဘူးအဲ့ဒါမမိုးတကယ်ပြောတယ်ကြစ်လို့မကောင်းဘူးနော်မမိုးတက်ဒီနွေဥတော်လိုက်တဲ့မှာမမိုးဆက်လုံးတရားပဲမမိုးတွေးဖူးတယ်ဟိုဘီယာတောက်တာအစတော့ကဘီယာတောက်တာသူကအစတော့ကစေမမိုးဘိုဆက်လုံးကိုစားပြီးတော့ထောက်ပန့်တော့ကဆိုရင်ပေါ့နော်ဘိုဆက်လုံးကရေတောက်ပေမဲ့သူစစ်တိုက်တယ်နော်ဘယ်နေရာပဲစစ်ဖြစ်သူရဲ့သူနဲ့သူရဲ့ PDF တွေကနော်မိတင်နေတဲ့သူတို့တူလက်တွဲပြီးတော့တူအလောလောပြီးတော့သူတို့စစ်တိုက်တယ်နော်စစ်မတိုက်တာမဟုတ်ဘူးစစ်တိုက်တယ်အခုဘောဆလုံးရဲ့ပြဿနာအခုဒီနှစ်အတွင်းထဲမှာဆိုရင်သူပိုဆိုးလာတယ်သူရဲ့အရက်မူတဲ့ကိစ္စနဲ့နောက်ပြီးတော့မိုးစိတ်ချင်းကြားထဲမှာဒီ NCA တွေပဲဖြစ်ဒီတစ္ဆာဖောက်လောက်ကလည်းဒီစစ်ခွေးတွေပဲဖြစ်ကြားထဲမှာတွေးကွဲမဲ့လူတွေစီးရင်စီးမယ်ထိုးကြွေတဲ့လူတွေစီးစီးမယ်ဒီအတွင်းထဲဒီ2023မှာနော်မမိုးကြည့်လိုက်တဲ့ပုံစံက2023 2022ဘောဆလုံးဒီလိုမျိုးမဟုတ်ဘူးနော်ဟိုပြဿနာတွေစီးပေမဲ့လည်းမိသင်တို့ကသူတို့တီးခံလို့နိုင်တယ်ဒါပေမဲ့ဒီ2023မှာမိုးဆောင်လုံးတော်ဆိုးသွားတယ်တော်တော်လေးပြောင်းလဲသွားတဲ့အတွက်ကြောင့်နော်အဲကြောင့်ဟိုအထက်ကလူကြီးတွေကနော်သူတို့အကောင်ဆုံးစီစဉ်ပေးမယ်သူတို့အကောင်ဆုံးဖြည့်ဆည်းပေးမယ်အတွက်ကြောင့်သူတို့မိုးကိုတောင်းဆိုထားတယ်အဲကြောင့်မိုးဘာမှမပြောသေးဘူးဒါပေမဲ့မိုးကအထက်ကလူကြီးတွေပြောထားတယ်မိုးဆောင်လုံးလည်းမမိုးပြောထားတယ်အာမမိုးဘယ်အဖွဲ့မဆိုထောက်ပံ့ပေးတော့မယ်ဆိုရင်ဒီအဖွဲ့ကတနေ့တိုင်းစစ်မတိုက်ဘူးတမခွန်လိုမျိုးမမိုးပြန်လို့လို့ရှိမနော်စစ်တိုက်မယ်မမိုးပြောတယ်စစ်တိုက်မယ်မမိုးကူညီလာတောင်းတယ်နောက်ဆုံးတော့ပြည်စီတွေရပြီးတော့မမိုးတို့စီမထောက်ပံ့ငွေတွေရပြီးတော့ပြန်ပြီးတော့အလုပ်မလုပ်ဘူးပြန်ပြီးတော့စစ်မတိုက်ဘူးဆိုရင်အဲ့ဒီလက်နက်တွေကိုဘိုးချောက်တောင်းယူပေးရမယ်နော်ဘိုးချောက်နဲ့လည်းတောင်းယူပေးရမယ်နော်ဘိုးချောက်ပြန်ပြီးတော့တင်ပေးရမယ်နော်မမိုးတို့ထောက်ပံ့ပေးတဲ့လက်နက်တွေခင်းရတွေကအတော်လားအကြီးလားအစီလားအသေးလားစစ်တိုက်မယ်ဟိုအာနာစင်ကိုတိုက်ဖို့လက်နက်တွေပါဟိုကိုဝယ်ပြီးတော့ကိုစီးပွားရေးတွေပြန်လုပ်တယ်ဝယ်ပြီးတော့အလပြန်ပြီးတော့ပြည့်တယ်ဆိုတာမမိုးတို့မထောက်ပံ့ပေးရဘူးအဲ့ဒီလိုမျိုးအဲကြောင့်ဘိုးချောက်လည်းပြောထားတယ်ဘိုးချောက်ပြောတယ်โอเคသူအကောင်ဆုံးလုပ်ပေးမယ်အကောင်ဆုံးဆိုတာဘိုးဆက်လုံးပဲမှာလဲဟိုကိုလူကနေရန်သူရဲ့လူမဖြစ်သွားအောင်အကောင်ဆုံးလုပ်ပေးမယ်နောက်ပြီးတော့မိတင်ပဲမှာလဲဟိုကျင်းနာအောင်ဘယ်လိုပြောမလဲလူကြီးတွေကကောင်းမှုဖြည့်ဆင်းပေးမှာအကောင့်ထဲမှာပေါ့နော်အကောင့်ထဲမှာဒါပေမဲ့အကောင့်ထဲမှာဆိုတာဘယ်လိုမျိုးဆိုတာမမလို့လည်းမသိသေးဘူးပေါ့နော်ကိုစောက်ကြည့်ရမယ်အားလုံးစောက်ကြည့်ရမယ်မမလို့လည်းပြောလို့မသိသေးဘူးမမကစိတ်ဦးစီချောက်လည်းမဟုတ်ဘူးမမကကော်တူလေးအမေကလူကြီးလည်းမဟုတ်ဘူးဖြစ်တဲ့အတွက်ကြောင့်မမထောက်ဖို့တရားနဲ့မမမိတင်ကိုသိတယ်လို့ဟိုဘူဆက်လုံးလည်းမမသိတယ်နော်မမပက်ဆန်တွေပို့တဲ့အချိန်မှာလည်းဘူဆက်လုံးသိလို့ရှိရင်မိတီလည်းသိတယ်မိတီသိလို့ရှိရင်ဘူဆက်လုံးလည်းသိတယ်နော်အမြဲတမ်းပဲဟိုမကြခင်ဒီ ठी ကပ်လတ်တိုက်ပွဲလဲနော်မမိုးဘိုဆာလုံးနဲ့နေရာပဲဆက်သွယ်တာမဟုတ်ဘူးဘိုဆာလုံးကမမိုးစီမှာဖွန်ဆဲလာတဲ့အချိန်မှာမိရနနတိယတလုံး4000ဗမမိုးမယုံဘူးမမိုးစက်တီဘိုဆာလုံးကမူပြီးတော့မမိုးလာလိမ့်တာလားလို့မမိုးမယုံဘူးမမိုးကတိကျတယ်နော် SBS ကကိုဖွန်ဆဲတယ်နော် SBS ကပြတယ်မမိုးရေးစေးကြီးလုံးနဲ့မဝယ်နဲ့ဒါမဲ့မမိုးကမဝယ်နဲ့ဆိုမမိုးလည်းပြောလို့မရဘူးโอเคမမိုးကဘိုချောင်းနဲ့
บูซานลงบูซานบูซานเนี่ยบูซานลงกูมันบูพงจวนได้เด้มันบูพงจวนได้ใช่ไหมบูซานลงที่กับประเทศเวียดนามเนาะตู่สักแค่ไหนมาเนี่ยกูที่กับประเทศเวียดนามเอ็ดดี้นั่นน่ะตีลายองเนี่ยรู้ว่าตู่ยันน้ำมายาวบีเอ็ดดี้ใต้เวียดนามที่ที่ยันเนี่ยตู่พูดลาบีเดลี่บูซานลงเปล่าเนี่ยบูซานลงเปล่าเนี่ยซานลงยีดีคำมาอยู่เนี่ยไอ้ยังกูซีจีลงในนี่ฮะก็มาอยู่เนี่ยตู่เปล่าเลยมาอยู่รู้มาอยู่รู้เลยมาย่าเราบูดีนั่นน่ะตีมันอยู่รู้เลยมันยากเราบุรีตุ้มยากอยู่ลาเปิดาเจ้าบีเดมันน้องไม่รู้มาเวมาเวรู้สิเลยกูแต่กูเลยมาเอามีเดบุมาปีเดบุจุดรอจะนอนรถไปมาเลยนั่นน่ะติดตลอดมันจะนอนบุโอเคตัวบุเช่าหนึ่งไม่เป็นไรบุเช่าเลยมันบุดบุเช่ามันบุเปลี่ยนใจมาหนอโมยเดี๋ยวมีอะไรจุดรอดีดีคาเฟ่กูยิ่งเลยบ่าตัวเลยพูดลาลุยเจ้าบีดีกูรอเสร็จแล้วบุเช่าลงเลยตลอดมันจะนอนบุจุดรอเอ๊ะส่วนบุเช่าอเมช่ามันหนอมันมัวทับไปปีละเอ๊ะน้องสำหรับมันมัวทับไปปีละสิเสตาเป็นเย็บเป็นตะปะน่าไปมาลามันติวสิเสตาเสตามาบุเลตตู้จะใช้มาเป็นลำเท่าไปไปยาระบุเนาะไอ้ดีนั่นล่าไปเนี่ยมาเนาะมาม้วนเนี่ยเต็นเลยดองจนนั่นน่าตีด้วยเนี่ยเอเคอารมณ์เป็นยาเลยมันติมาม้วนคุณยิ่งได้เลยเอเคดีเอเคดีเนาะไอ้ดีตะปะน่าไปมาลามันติวมีติงอ่ะตู้ไล่มาล้วนเข่งไอ้ดีโบซานลงในเดนเนียมาตู้มาถ้วยเข่งมาโบกตู้ยินลาบิโรตันเป็นเนี่ยตู้ลาบิโรพยอบยาเลยมาโมยมีติงโลโคปียาเราแม่นี่ร่มเย่เราบูบูซ่าเราดีโลดีโลดีโลเราเด็ดดีโลดีโลเชื่อได้ด้วยจ้ามีติงว่าสสสีเนี่ยถ้วยบิดอธนาชลเนี่ยธนาชลเนี่ยมาตัวธนาชลมาตัวนี่เราแม่โมธนาชลก็ดูดีแล้วกูเสกับพยอบบิดกูนี่ตั้งรูปบิดบูซ่าลงสีมาเป็นเด็กสีเราบูมีติงเลยมาโมกูลาบิโรโอ้ไอยิ่งพยอบเราบ้านไอยิ่งตันเป็นเลยมาโมพยอบเอ๊ะตู้เอ๊ะเราพยอบเชื่อโลสิเดี๋ยวถ้าตัวอะไรมันจะได้ซอสีถ้วยไรบ้างเนาะนะพี่ดอกทานาเจ้าเดี๋ยวมาตอนนี้บุษเชลแล้วมันมุกเยาทำแบบมิติงแล้วมันมุกเยาทำแบบเนาะพี่ดอกมิติงอ่ะทานาเจ้าเดี๋ยวมายาวได้ใช่ไหมบุษเชลลงอ่ะตัวมูเดี๋ยวนี้มูพี่ดอกตัวดรอตัวเจ้ามิติงลูกมูไอ้ยังไอ้ยังทำไมสักการมูละได้ใช่ไหมดรอตัวได้ใช่ไหมทักทายเลยแต่ยาเป็นเส้นแม่ละถ้าขาดตะลีแล้วอแม่ไปยังปามแม่อแม่ไปยังปามแม่ตัวมิติงหัวเชิงเจ้าเดี๋ยวเนาะเอากูสุยเนี่ยมิติงลูกบัลเล่โอฐานะจะมาตอนนี้พี่น้องอ่ะนี่ดูแม่ตอบพี่น้องแม่มีออนไลน์แม่พี่น้องตัวเปล่าตัวเชนชาดาบ้านเราตู้เย็นสกาวเลยอ่ะไอ้ยังกูเจ้าเสียก่อนนะบ้านเราบูซาลงอ่ะโหลูเชนชาดีลูเชนชาบ้านเราน้องสาวเราโอ้มูเลใส่กูพี่น้องโอ้ฐานะเชื่อว่าดูดีบูเชื่อดีมั่งมัวพงเสียดาบ้านเราบูเชื่อว่าบ้านตู้บูซาลงอ่ะมั่งมัวจะได้ใช่ไหมมั่งจะได้บูเชื่อเย่บูซาลงอ่ะกูฐานะจะมาลาพี่น้องพี่น้องแม่ลาพี่น้องพี่น้าเลยมีติงด้วยดีฐานะจะมาจะลานี่ได้เลยเอ๊ะที่บ้านบูเชื่อเปล่าที่เย็นเราน้องสาวดาวบุษราลงอ่ะตุลาเลยลาไปแม่เลยตุนยาเป็นเด็กนี่ก็กองลาบ่เนาะนี่ก็กองลานี่ก็กองมาลาลูซินเลยตุนยาเลยสิ่งที่เศร้าทำมาบ่ตู่ไอ้จ้าตุว่าก็กองลาพี่รู้ก็กองลาได้ใช่ไหมพีดีเอฟเลยดีกูเนาะพีดีเอฟเลยดีกูตู่มาบุเปียร์ได้สกัดอยู่อารมณ์มิติเปียร์ได้สกัดเนาะมิติสิมาเป็นมาบุจ้าลาละบ้าตู่เบ้พีดีเอฟเลยดีกูตู่เปียร์ขอมาบ่เนาะพีดีเอฟเลยยับตรงเสร็จจ้ะตู่ยันเอามาเปียร์มาเปลี่ยนมาไล่ตัวเชนอบุลิมเปลี่ยนนี่เชนอบุมาเปลี่ยนนี่เชนอมาเปลี่ยนนี่ได้ใช่ไหมไอ้ที่ฐานะช่องเนี่ยมาพีดีเอ็ดคลิปดีอาร์ลงฐานะช่องเนี่ยมาเล่มาโทรไล่เด็ดฐานะช่องเนี่ยนี่แม่โบซ่าลงเนี่ยมันนี่เราบ่เนาะไอ้ที่เล่มาโทรไล่เด็ดนอกไปมามีเต็นโดยาเด็ดดีเล่นเนี่ยซิเลก้ามีเต็นโดอัลลูซินเลยทับแป้งไปเด็ดเล่นเนี่ยบ่เนาะพีดีเอ็ดเนี่ยมีเต็นโดกูทับแป้งไปเด็ดเล่นเนี่ยดีบ้าโบซ่าลงกูทับแป้งไปเด็ดเล่นเนี่ยมั่วบุแต่แม่โบซ่าลงก็ไอ้ที่เล่นเนี่ยซิเลกูอักก็น้องอยู่ตัวไล่เด็ดเนาะอกก็ลงอยู่ตัวเลยเดี๋ยวมั่งมูใส่จริงดีจัดตำหนักอ่ะเนาะลูจีเด็ดผีเส้นลูซี่ยี่มีเต็นรูปแบบมาโอ้จินน่าอ่องโอ้ตุ้มยาเด็ดรอดมาถ้วยอ่ะพ่อเนาะปีดูลูทุกท่าแบบไปเด้อพ่อเสียมาแบบนี้ยังไม่ดีเขาล่ะกูมาท่าแบบยังบุกตัวอยู่ลูซี่กูว่ามาเตียอาจารย์เพ่โอ้มาเตียลูอยู่เดี๋ยวมีผีตัวเดี๋ยวมั่งมูไม่ใจบุไอ้เนาะอุ้มมามั่งว่าอาโบซ่าลงท่าแบบไปเด้อเล่นเนี่ยส่วนมีเต็นเลยอยู่ตัวลูไม่ยากบุเขาล่ะโบซ่าลงท่าแบบไปเด้อเนี่ยโบซ่าลงเต็งท่ามีเต็นอยู่ตัวลูไม่ยากบุมีเต็นอ่ะถ้วยตัวลูสิอะกูมีเต็นโดยาเด้อเล่นเนี่ยกาตีดูเรื่อยตัวท่าแบบไปเด้อเล่นเนี่ยโบซ่าลงท่าแบบไปเด้อเล่นเนี่ยมาเขาเดาโบซ่าลงอันนี้เนี่ยเตรียมเราอยู่ตัวเด้อคลีสันเลยมั่งมูใส่ทีเนาะคลีสันเลยตัวใส่โซ่พี่ดอกโอ้ตัวอันไหนจริงจริงนะบ่ไอ้ตัวมีบ่เนาะลูจีเด็ดเพี้ยเส้นเลยส่วนมั่งว่าลูจีโอ้เจ้าสูสิ่งที่เจ้าดีบ่เนาะบ่เจ้าเนี่ยแม่เลยพี่ดีเล่นเนี่ยเส้นเล็กกูเนาะเปลี่ยนอยู่ไปบ่เนาะดีมิติมดูยาหลาได้เล่นเนี่ยเส้นเล็กอะบ่ซ่าลองกูปีดูเรียมาทับบ้านไปยาบุเนาะมิติมดูพี่เดียกูปีดูเรียทับบ้านไปเดียด้วยจ้าเนาะฐานะเจ้าเนาะบ่ซ่าลองเนี่ยสกับเปลี่ยนไปบ่ไอ้ดีเล่นเนี่ยเส้นเล็กกูมิติมดูกูเปลี่ยนไปบ่เนาะพี่น้องมิติมเนี่ยอูตีดูอพยพดีพี่เดียด้วยอะเนาะตัวเรียอาณาสิงกูมาใจโลดีกินยินดีเนี่ยมาตัวลาบิโรเอาไปรู้แบบไหนลาบิโรเป็นยาดิเต็งเลยเนาะซิดไต้กวยไปรู้ไต้ยามเลยอาณาสิงห์ไปรู้ไต้ยามเลยตุเรียตินามิลาเต้จ้าเลยกูยจงหลับที่ตีดำเขาบุญนะบุษราลงเนาะกินยี่ปีเนี่ยมาเต้เราได้ฟรีเดียร์ดิอาลงอ่ะเบตุเมสุบ้านเนาะ
အာနာမည်ကြီးတဲ့ပုံကိုယ်တွေလားနာမည်သိတဲ့ PDF တွေလားဟိုဘက်ဘက်ကမဆို CDN တွေလားနင်ငါတို့ရဲ့တိုင်းသားတွေရဲ့ဂျုံလားဖြစ်တာမဟုတ်ငါတို့ရဲ့တိုင်းသားလက်နက်ကန်တွေရဲ့ဂျုံလားဖြစ်တာမဟုတ်ဘူးအာနာစင်ကိုတိုက်ရှင်လို့ငါတို့ရဲ့နယ်မြေကိုသူတို့လာပြီးတော့ခိုးလုံတာနော်ခိုးလုံတဲ့ချိန်မှာလည်းအလကားလာပြီးတော့ခိုးလုံတာမဟုတ်ဘူးအသက်နဲ့လဲတယ်အချိန်ခံနဲ့လဲတယ်အရာရာအလုံးကိုသူတို့ဆုံးလို့တယ်နော်ကရင်ပြည်နယ်မှာလာနေတဲ့ PDF တွေအလုံးကလာထိုင်လိုက်တောက်လိုက်စားလိုက်အိတ်လိုက်အဲ့လိုမျိုးမဟုတ်ဘူးနော်သူတို့လည်းစူးစမ်းတယ်သူတို့ကိုညီနိုင်တဲ့နင်းလိုက်နဲ့သူတို့ထောက်ဖို့အတွက်သူတို့တော်လန်ရဲ့အတွက်နော်သူတို့ရဲ့ PDF တွေအတွက်စစ်တမ်းထည့်ဖို့အတွက်ငယ်ဒီနနတိသူတို့စာပေးတယ်ဘယ်သူမှလာပြီးတော့အလကားမလာနိုင်ဘူးဘယ်သူမှလည်းအာတခါတလေပေါ့နော်မမပြောလိုက်လို့ဆင်းတချို့တိုင်းသားလက်နဲ့ကန်တွေက PDF တွေကသူတို့တပည့်လာဖြစ်တယ်တပည့်ပဲလာဖြစ်တာနော်ညီတို့ကြုံလာဖြစ်ပေးတာမဟုတ်ဘူးနော်ဒီတော့ကျွန်တော်ဖြစ်ပေးတာမဟုတ်ဘူး။နောက်ပြီးတော့ဒီ PDF တွေလည်းဒီတို့နဲ့လာနေတာလည်းဒီတို့လက်စာပေးတာမဟုတ်ဘူး။တီတူတွေလည်းသူတို့လက်စာပေးတာမဟုတ်ဘူး။ငါတို့တွေကအားလုံးကနော်အာနာစင်ကိုမတိုက်လို့အာနာစင်ကိုတိုက်ထောက်တာထောက်ဖို့လားတိုင်တာလည်းနဲ့ကန်လား PDF တွေလားဘသူမဆိုနော်အာနာစင်မတိုက်လို့ငါတို့တွေကလာပြီးတော့တိုက်ထောက်တာဘသူကြုံမှလည်းကြည့်ရမမို့လဲဘသူကြုံမှဖြစ်ရဘူး။မမို့ဒီတော်လိုင်းကိုလောက်တာလည်းဘသူမှမမို့ကိုလက်စာမပေးဘူး။နော်အဲ့တော့မမို့ကိုလာပြီးတော့ဟိုကြုံကြုံကြုံလို့မျိုးလာပြီးတော့မစဲနဲ့ဟိုလာပြီးတော့စဲလာပြီးတော့အာနာတောင်းလာပြီးတော့မမို့ကိုဟိုစကားကြီးကြီးကျယ်ကျယ်နဲ့လာပြီးတော့ပြောအဲ့ဒါတခါတလေဘိုဆာလုံးမဲမှာသူစီးတယ်နော်သူရဲ့တပည့်တို့ကိုသူပြန်လို့အနိုင်ကျင့်တာသူကဟိုပရင်လိုလိုဘာလိုလိုတခါတလေသူအပြင်ထွက်တာသူရဲ့တပည့်တွေကသူ့ကိုထီးတွေပင်ဆောင်ရတယ်အဲ့ဒါမသိတော့ဘူးနော်မဟုတ်ဘူးနော်ခေါင်းဆောင်ပီတာလို့ဆင်းဒီလိုမျိုးမလောက်ရဘူးနော်ခေါင်းဆောင်ပီတာလို့ဆင်းဒီမျိုးမလောက်ဒီမျိုးလောက်လို့ဆင်းအာနာဆင်းဆိုင်တယ်နော်ဒီမျိုးလောက်လို့ဆင်းအာနာဆင်းဆိုင်တယ်အဲ့ကြောင့်နော်ဟိုယောသားယောသားပါနော်ဟိုကိုယ့်ရဲ့ဂျီနယ်မှာတက်လာတဲ့တိုင်းရင်းသားတွေလဲ PDF တွေလားဘယ်သူမဆိုကိုယ့်ရဲ့တမသားသမီးလိုမျိုးကိုသဘောထားပါကိုယ့်ရဲ့မိသားစုသမီးသဘောထားပါကိုယ့်ရဲ့ကြုံသမီးသဘောမထားနဲ့သူတို့ကပမာပြစ်လို့သူတို့တွေက PDF ပြစ်လို့ငါတို့စီမလာနေတာငါတို့ရဲ့ကြုံငါတို့ရဲ့အကျွေးစားရမယ့်ကောင်တွေအဲ့လိုမျိုးပေါ်ပြီးတော့မမြင်နဲ့နော်နင်းနေနေဒီကရင်မီနယ်ကိုသူများလာပြီးတော့အလကားလာနေခြင်းနဲ့ပျော်ပါခြင်းနဲ့မဟုတ်ဘူးနော်မအေလို့မြောက်လိုက်အရန်ကိုရောက်มาတဲ့အတွက်ကြောင့်နော်ဟိုပြောလိုက်လို့ရှိရင်အခုဒီကရင်မီနယ်မှာပြေးလာတဲ့ PDF တွေအားလုံးကနော်ပြေးလာတဲ့ PDF တွေအားလုံးပျော်လို့ပြေးလာတာမဟုတ်ဘူးသူတို့လည်းတကူကောင်းဆန်ပြေးလို့ရှိရင်အာနာစင်ပြေးလို့ရှိရင်ဘောမနေဖြစ်စီလို့ရှိရင်သူတို့ပြေးလာဆရာလည်းမလို့ဘူးသူတို့အေးအေးဆေးနေလို့ရတယ်ဘာဖြစ်လို့သူတို့ဒီမဟုတ်နဲ့သူတို့နေရာဒီတာမဟုတ်တဲ့သူတို့ရဲ့ပြည်နယ်သူတို့လာပြီးတော့အမောင်းခံတယ်သူတို့လာပြီးတော့အပင်မန်းခံတယ်သူတို့လာပြီးတော့အချင်းခါဆုံးလို့တယ်အသက်တွေဆုံးလို့တယ်ဒီကင်မီနာပြောလို့ရှိရင်တိုက်ပွဲတဲ့တိုက်ပွဲအများအပြားဖြစ်တဲ့နေဖြစ်တဲ့အချိန်မှာစက်ဆုံးတာဘာလို့လဲ PDF တွေအများအပြားပဲကရင်စစ်သားတွေစက်ဆုံးလာဒါပေမဲ့ PDF တော့မများဘူးအဲဆောင် PDF တွေအများအပြားပဲအဲဆောင် PDF တွေကိုနော်ကိုယ့်ရဲ့သားသမီးလိုမျိုးကိုယ့်ရဲ့ကရင်ချင်းချင်းလိုမျိုးဆက်ဆံပေးပါနော်သွေးမကွဲပမာပြစ်လို့ဒီလိုနေရမယ်ဒီလိုထိုင်ရမယ်ပမာပြစ်လို့ငါဒီလိုမျိုးအနိုင်ကျင့်မယ်ဆိုတာဒီမျိုးလောက်မလုံးနဲ့နော်မမို့တို့လည်းမကြိုက်ဘူးအမလို့မကြိုက်ဘူးငါတို့လိုချင်တာဒီမိုကရေစီလေတက်တူညအခွင့်ရေးစားလူမျိုးဘာသာမခွဲခြားပြနဲ့အစုံမရောက်ပြနဲ့နော်အာဏာတွေမတုံ့ပြန်နဲ့အဲကြောင့်ဖြစ်နေလို့ဆင်းရင်နော်ဘူဆာလုံးနော်ဘူဆာလုံးမိသင်တို့ရဲ့လက်နဲ့စစ်လက်ကိုပြန်ပေးပါနော်မိုးကဘူဆာလုံးကိုကူညီတာလဲလက်နဲ့ပေါင်းများအများစွာပဲနော်စနေပါလိုရတာလဲကူညီနော်နနတိပန်းငွေ3သိန်းလိုချင်တဲ့3သိန်းပို့ပေးတယ်နော်9သိန်းလိုချင်တဲ့9သိန်းပို့ပေးတယ်ပြောလိုက်လို့ဆင်းရုပ်တိနနတိဘူဆာလုံးလိုအပ်တဲ့အချိန်မှာနော်ဖြစ်နေလို့ဆင်းရင်ဒီပြဿနာဒီတစ်သေးလာအောင်ဒီတစ်ဒီတမကြီးအောင်နော်ဘုဆာလုံးကျေးဇူးပြုရဲ့နော်မိသင်တို့ရဲ့လက်နဲ့စစ်လက်ကိုပြန်ပြီးပို့ပေးပါနော်မိုးကတော့ပြည်သူတယောက်အနေနဲ့မိုးအမှန်တရားစိုက်တယ်မိုးအာနာစင်မစိုက်ဘူးအဲကြောင့်မိုးဘူ၆ကိုပြောထားတယ်ဘူ၆ရေနော်ဥပမာကိုကမိသင်ကဒီမျိုးလိုင်းလွင်လိုက်လို့ဒီမျိုးအမှန်တရားဖော်လိုက်လို့နော်ဘုဆာလုံးဘက်က तू ကယူမယ် तू ကဒေါသထွက်မယ် तू ကဟိုအာနာစင်ထက်ယူလာမယ် तू များကိုလက်ပြတ်တတ်မယ်ဆိုရင်တော့အဲ့ဒီမျိုးဖြစ်မယ်ဆိုရင်ကိုကထင်လို့မရတော့ဘူးဆိုရင်ဘုဆာလုံးသွားမဲ့လမ်းကိုဘု၆ပေးသွားလိုက်ပါသူပဲနေရာကိုပြန်နေချင်တာလေမရောက်လိုက်စီမှာသူသွားနေချင်မလား BGS စီမှာသူသွားနေချင်လားသူ DKDA ကိုပြန်ဖြစ်ချင်လားလှုပ်လိုက်ပါဘို့ချုပ်နော်ကိုကထိုင်းလို့မရလို့ဆင်းရင်ဒီလူတရားအတွက်နဲ့ကိုရဲ့ပေါ်သူလေးအာမင်နာမယ်လေပြက်မယ်တိတ်ခါကြမယ်မမို့တို့ထောက်ဖို့လေကူညီတာလေနာမယ်ပြက်တယ်နော်ဖြစ်နေလို့ဆင်းရင်ဘိုဆာလုံးဒီအာကောင်းဆောင်ပီတာဖြစ်ရှင်လို့ဆင်းရင်ကောသူလေးအာမင်ကိုရဲ့ပြည်သူလူထုကိုအားကိုလို့ရအောင်ကိုကြောင့်ပြည်သူလူထုတွေအာစိတ်မစင်ရရအောင်ကိုကြောင့်ပြည်သူလူထုတွေဒုက္ခမျိုးစနဲ့လွတ်မြောက်အောင်နော်ဘိုဆာလုံးစစ်မဲ့ခေါင်းဆောင်တယောက်လိုမျိုးနေပြပါတခြားခေါင်းဆောင်တွေလိုမျိုးနော်ဖြစ်နေလို့ဆင်းရင်ဘိုဆာလုံးအရက်မိုးဘိုဆာလုံးကိုတခါပြောဘူးတယ်ဖြစ်နေလို့ဆင်းရင်အဲ့ဒီအရက်တွေဗီယာတွေဖျက်လို့ရလားဘိုဆာလုံးပြောတယ်သူဖျက်လို့မရဘူးသူဆွဲပြီးโอเคဘာမှဖြစ်ဘူးဆာလုံးနေဖျက်လို့မရဘူးဆိုရင်ရတယ်ဒါပေမဲ့ဖြစ်နေလို့ဆင်းရင်တောက်တဲ့အချိန်မှာ line ထဲမှာမလွင့်နဲ့ video တွေမတင်နဲ့
เนาะกูเป็นรอบแบบเต้าสิเต้าจริงกูมุ้งได้จริงมากูเต้าได้จริงมากูเปลี่ยวไปได้จริงมาไลฟ์ประมาณรอบมันเต็มที่สิเนี่ยไอ้เราบุษราลงเต้าแบบมาบุเปลี่ยวแต่มาบุจะเนี่ยจะช่วยกินเยื่อโซโดเลยมาบุเปลี่ยวเลยกูเป็นรอบแบบเปลี่ยวจริงมาสิกูเป็นรอบแบบปาร์ตี้ดีรอบมาสิกูเป็นรอบแบบอลูจันรอบมาสิเซ็ตโซมีเดียประมาณรอบมันเต็มที่บุตุ้มยาตีได้จริงมาแต่กูเด็กที่ได้จริงมาอะกูกินเยื่อโบที่อันนี้เนี่ยน้องเราก็ตุ้มเลี้ยมีเด็กที่ได้บุษราลงอะบุษราลงที่มีที่ได้จริงมามาโมร่าเซล่าเซเดเนี่ยน่าปูเดก็ตุเลอามีใจมาสิตาเนี่ยอพยพใจมามัวทับไปเลยกูทับไปเลยสิตาเดียวกันสิช่วงมีเดียวมาเปลี่ยนตัวยาเดฮะบียาแทนเต้าเดกว่าแต่เช่นเลยพูดเดกว่ามามัวใจละมามัวถามใจมามัวเชฟบุญมามัวถามใจบุญเนาะยูยูตาปงเดชุยเนาะยูยูตาปงเดชุยมามัวเชฟไปเลยบุษราลงยูยูตาปงเดชุยนั่นแหละตัวเย่เต้าเนี่ยตัวเย่มูเนี่ยวิดีโอเดชุยมามัวถามใจบุญเอ็ดมามัวถือเก็บไปเปลี่ยนเนาะอ่ะแต่เราไม่มัวบุษราลงเปลี่ยนอะไรอุ้มมาบุษราลงกูกูลองอ่ะเทนลงมีอะไรบุตัวเย่ใส่ยาอยู่ลูกที่ยังใส่ยาเลยที่ดูชิลล์สิ่งใจมีกูเด็กก้าวไปชิลล์สิ่งอาณาสิ่งใส่ดามาชิลล์สิ่งเป็นรอบเป็นยูบาสิเป็นรอบเป็นมุ่งบาสิเนาะตัวยังตัวเป็นมาลงว่ามาเปลี่ยนบุเนาะตัวยังพีดีเอฟดิตัวยังที่ดูดิใส่สิ่งอะไรตัวลงว่าตัวลงว่ามันเลวบุนับแล้วตัวเลวท่าได้อำมาดิตัวเปลี่ยนตัวเชนชอบท่าได้อำมาดิตัวเปลี่ยนต้องมาเต้นเลยเนาะก้อนสองเดียวปิดตาลูกสิ่งลูกเดียวปิดตาลูกสิ่งอำมาดิยาคนเด็กเล็กคนนี้ลูกยาโคยยังดียังพาร์ตไปงานไปมาชิลล์สิ่งตัวเปลี่ยนแล้วต้องมาอย่างไงมันหมดรถเท่าพวกแบบที่มันหมดรถปีเดียวที่ปีเดียวเดียวที่ตุเปียนเราต้องมาอย่างไรน้องพี่เราฐานะเจ้าก็ตุเลี้ยงมีบุสิบุสิเจ้าเลยตุเปียนเราต้องมาอย่างไรแต่แม่บุษราลงการน้องดาวไม่ยากบุเซฟีโดมูยูไม่เซฟีโดโอ้กูไม่สิ่งไม่เมื่อสิ่งยากเลยบุษราลงตัวสิ่งนี้ยากตัวลุยยากแต่แม่หมดรถเท่าแบบนี้หมดสิ่งหมดสิ่งมันลาได้เท่าแบบนี้หมดเท่าแบบผู้เดียวบุษราลงยังเล่นเนี่ยดิอารมณ์กูหมดเปลี่ยนเต็มไหมเนาะหมดเท่าแบบนี้เล่นเนี่ยแต่มาแบบพวกมันสูสิมาได้แล้วสิโอมูมูยูยูมาม่ายายพี่เมื่อสุ่ยปีดูอพอลูบ้าว่าเมื่อสุ่ยโมลองว่าไอ้ดิเล่นไอ้กูตุ้งเนี่ยมาอาบูโมย่าเอาเปลี่ยนไปไหมเบนเนี่ยมาสุดตั้งมาคนเนี่ยโมเปลี่ยนไปเนี่ยโมซานลงได้ตีเนาะโมเป็นรอบแรกตาเลยสุดาโมซานลงยาได้เล่นไอ้ตัวชั่วมาตั้งมาคนมาโมเปลี่ยนตอนได้เล่นไอ้ดิบ้าเนาะโมซานลงอ่ะไอ้ดิเสียมาโมซานลงโบปิดตาพี่เดียโมซานลงเพื่อตัวนามสิบูโมซานลงสิตายเดียโมซานลงสกับย่อระโอ้ดิโมกรีซีสกับเนาะพี่น้องสุดใส่ดาสิเดียโมซานลงโมซานลงลุงยูบ้าทำควายซาบูอ่ะเมื่อสุดสุดาตัวชั่วลุงยาเนาะอเมซูซุยซูจิซูจิโดดรอกเนดออันซอซูจิโดดรอกเนดาเมบอซาลงอะอเมซูซุยอเมซูเบตูเลอเมซูตาเบเอจองอะเยนวาบอซาลงอะดิญูโมโรไซดาเนตูตูเบเอจองบอซาลงบาดิโลอะเลสราโมเวเปเดโมทาปันเปเดอะกูบอซาลงอะไซดาเปียงเลบิซุยอานาซินไซดาจิเมซุยมูยูเมปีรองบะเลปีตูเยกองซองปีตอลันยีกองซองมพิชิโดบุซุยยาเดบาปิบอซาลงเนาะโมโรเปโมโรเปทาเดเลเนโมทาปันเปเดเลเนริอาลองโกโมโกเปียเปบาเนาะปีตูอะตเวไปเปเรตีดูเย่บอตีดูก็ตุเลต้ามาตอเด็กกูโมเปียนรอดเท่าแม่ไปไหมโมเปียนรอดกูนี่ไหมโมเปียนรอดไปกันไหมเอ็ดอะไรเนาะเอ็ดอะไรเบ็ดดูมาสู้โมก็ลองเปียเลยเนาะไอ้ยีน้องบูดาบองสิควยงายาลูดาบูดาบองมาดามาบูตู้เทกาลูจีเรนซีเรียตู้เปียลูกันลูตู้ลูยาเลยเอ็ดดิเชมาเลยเนาะจอยแล้วสิกูยังเอาเฉลี่ยเอ็ดดิกำมาการ์ดกำส่งเลี้ยสกาวกูน้าทองลูสิตู้รอดเปียลูกมีกูอัลลอยมาตู้รอดสิมาเปียตาลูสิกูเลยใจลูไม่ยาบูเอ็ดอะไรดูอัลลูเลยกูอัลใจฉันลูสิกูใจลูยาละเบ้มีอะไรนะมามีอะไรเท่าได้ไหมงั้นรู้งั้นรู้สักคิวไม่ใช่บูเอ็ดมีอะไรเด็กแต่เปียได้สกาวเลยงั้นรู้เปียไม่รู้คิวใช่ไหมสิดีตรงไหนยังไปร้องเอาไม่มาเลยฮะงั้นรู้แต่ได้ตีนได้หรือยังอัลลากาเบ้เชิงกูนะบ่ตีตัวได้หรือยังอัลลากาเบ้ชิดตัวละบ่เอ็ดอะไรเปียตาได้หรือยังกูลองเปียเลยเบ้โบกูจะข้ามมาทับแป้งผู้เดียวรู้เดียวมาตู้ดามาห้องแม่น่ะเราลุ้นสิงากรุงพบยาเลยเอ็ดดิสตางาจะข้ามมาทับแป้งผู้ดามแม่ตู้มาห้องแม่น่ะเราลุ้นสิงงาโซเลยเนาะมามูเปียเลยมามูรับดีดูแบบมาแบบอแมนดีแบบมาแบบมามูเป้ากูมาสวยบูดูมีอะไรมาสวยบูแบบดูมาสู้กางหน้าเราลุ้นสิงกางเดี๋ยวมามูเปียมากางลุ้นสิงมากางมามูเปียไหมแต่แม่กูมามูช่วยได้อำมากะโบซาลองตู้เฮียเต้าด่าเมียลงเดย์นับเดียวสตีดูแลมาซีดอบูโอ้ตัดดีเดียวมาซีดอบูเปียเลยลุ้นสิงไอ้ยีน้องเนี่ยมันดูดอกบุญเนาะตู้ตาตะแกไอ้ยีน้องก็ไม่สวยมีแต่ยาตู้ตีแขนลุยามะอะกูตู้ตะแกแกกูซูดาบิตะแกกูตะตอกูซูดาบิตู้เยเนี่ยทำไมปูซูลาเนี่ยมะโมตู้อ่ะสอดจิ้นนี่ได้สิมาตะกาตะเลกูอ่ะไอ้ยีมะโมเลยลูเตียวกูมะโมตั้วพี่รอปิ๊อบิกะดิเปบิสวยมะโมเมียๆมาปิ๊อบิลูซูราอติเตียซิรุสิงญาญๆแลตั้วปิ๊อเสียมลูกูเยตางกูตีรุสิงตูญาเมียๆตั้วปิ๊อเสียมลูตูญาเมียๆแลกะดิเปเสียมลูกูตางกูตีรุสิงနော်ကိုလူတယောက်ကအတိတ်တရားစီလို့စင်မြတ်ပြလူတယောက်ကအတိတ်တရားမစီတော့ဘူးအမအမမခွဲခြားချင်တော့ဘူးလူရောက်မှလူမျိုးနေမှလို့စင်နေဘလောက်ပဲပြပြနေလေကောင်ကပြောလိုက်သူကစောက်ခင်မဆိုင်တော့ဘူးအဲ့တော့အခုနော်မမို့စုတောင်းတယ်နော်ဟိုအာလူကြီးတွေပေါ့နော်ဘိုးဆောင်လုံးကိုနော်စီနေတဲ့အချိန်မှာနော်ကိုပြောမယ်နော်တိတ်ချဲနော်ဘိုးဆောင်လုံးတိန်ထားတဲ့လက်နဲ့စစ်လက်ကသူ့ရဲ့လက်နဲ့လောမှာမဟုတ်တဲ့အတွက်ကြောင့်နော်သူပယ်လို့မရဘူးသူယူသွားလို့လည်းမရဘူးဖြစ်နေလို့စင်ပြန်ပေးပါနော်နောက်ပြီးတော့ဘိုးဆောင်လုံးက
เนาะตรงไหนเนี่ยโบตรงไหนเนี่ยกางสองอันนี้เนาะโบซาลงเว็บพิมพ์ไม่สวยมาโมดัวดีเล่นเนี่ยกูมาเต็มบุเนาะมาโมทำไมไปเล่นเนี่ยเดี๋ยวมาโมมาเต็มบุเนาะโบซาลงสิตสิตได้ไหมกางเนี่ยกอตุเล่กางสองเดียวเซฟรับพิมพ์ไม่สวยโบซาลงมากางเนี่ยอันนี้เว็บพิมพ์ดูมากางพิมพ์ดูมาใจเนี่ยอันยาเด็กกูโบซาลงซอยยาไหมโบซาลงเปลี่ยนยาไหมเจมรับเปลี่ยนยาไหมเนาะจังเลยยาไหมเปลี่ยนเลยยาไหมโมดีแกเปลี่ยนเนาะดีเนื้ออุดตร
อุ้มมาโบเอสเซวาละเนาะถ่ายพี่รอไอ้ยาต้าพี่รอไลฟ์เลยนะวิดีโอได้มาเต็มเนี่ยเพลได้มาเต็มเนี่ยซีช่วงเนี้ยเป็นตัวเนี่ยกระบาดด้วยตัวอย่างเราลงมาเต็มบุบีรู้เนาะเราลงมาเต็มบุเราลงสิตูเล่นนามเปียเมตูเอากระพี่เดียร์เล่นนามเปียเมตูโอท้าวเป็นเนี่ยตีดูนุทูท้าวเป็นนามเปียเมตูยาพ่อสีกอตูเล่นนามเปียเมอ่ากูบาต้าจริงเลยต้ามาต้าลุยอะไรแต่ช่วงกอตูเล่นสตาร์ดิแต่ช่วงเคยอยู่สตาร์ดิจิตัวสกัดเจอได้ใช่ไหมตัวเอเซมาส่วนนี้สปไลปูดคอดအချိုရေပူတော့ပဲစီတယ်အရက်ပူဆိုတာတို့မထားဘူးနော်စီချုံမိတော့မှာတို့ပေးတဲ့မယ်ဆိုအရက်ပူဆိုတာတို့လုံးဝမပေးနိုင်ဘူးဒါမဲ့ဘိုဆာလုံးလုံးလာပေါ့ရော့သွားတယ်ဘိုဆာလုံးတခါတလေအင်းငါစစ်တိုက်တယ်ကွာငါအမှန်တရားပဲမှာငါရတီဒီကွာငါရက်တော့လဲဘာပြောလို့လဲဒါမဲ့ဘာမှပြစ်ဘူးဆိုတော့ဒါမဲ့ထိခိုက်တယ်နော်မလုတ်သိဘူးအဲ့ဒါလူငယ်တွေအတွက်လည်းမကောင်းဘူးနော်လူငယ်အတွက်မကောင်းဘူးအဲ့ဒီလူငယ်က PDF ပဲဖြစ်ရိုးရိုးတမ်းတမ်းလူပဲဖြစ်နိုင်ငံသားမှဆိုရင်လေစက္ကားရဲ့မောင်နှမနေအရက်တော့မဆင်အဲ့ဒီစက္ကားထဲကလောက်နေပြရတယ်ကိုသူတို့လက်ဆက်လောက်ရတယ်မပေးပေါ်ဘူးအခုပေါ်စားလုံးကပေးပေါ်တယ်ဟိုတန်းပစင်ပဲဟို 3D လိုမျိုးပေးပေါ်တယ်မမလို့မြင်တာမမလို့စိတ်မကောင်းဘူးနော်နောက်ပြီးတော့မမပြန်စားတဲ့တချို့မိသိပြောတဲ့စကားတွေတချို့မှာဗလဲအဘိုးစဘိုးစားလုံးကအရက်မူတဲ့အချိန်မှာအ PDF main လေးကိုပေးကြတယ်အဲ့ဒါတော့မိသိပြောလာတဲ့စကားမှတော့ဒါပေမဲ့ကိုကတော့မျက်မြင်သက်သေနဲ့ကိုမတွေ့ရဘူးဒါပေမဲ့မိသိပြောတဲ့စကားအဲ့ဒါတော့မမို့သိပြီးတော့အာရုံမထားဘူးဒါပေမဲ့မမို့ယုံကြည်မမို့တွေ့တဲ့အတိုင်းမမို့ပြောတာเนาะမိသိပါပဲပြောတခြားစကားတွေอ่ะမမို့သာဘောဆာလုံးပဲမှာမမို့မကြားရဘူးမျက်မြင်သက်သေလည်းမရှိဘူးသက်သေထောက်ထားမရှိဘူးဆိုရင်မိသိလည်းသူဒေါ်တာတဲ့တည်းမှာ तू အမန်တကအမန်စကားပြောတယ် तू လည်း तू ဘာသာနဲ့ तू တရားဘာလဲဘယ်လိုပြောလဲ तू လည်း तू စွတ်တောင်းတာပဲလေ तू လိန်လို့ဆိုရင် तू တေးပါစေပါနဲ့အဲ့ဒါပေါ့เนาะဒါပေမဲ့မအဲ့တော့မိသိသိတဲ့အရာမိသိပြောလို့ရတယ်ဒါပေမဲ့မမကတော့မတွေ့ရလို့ဆိုရင်မမမပြောဘူးပေါ့နော်မမတွေ့တဲ့အဲဘိုးဆောင်ရဲ့အချင်းဇာလိုက်တာအဲ့ဒါတွေပဲမမကတွေ့တဲ့အတိုင်းမမပြောပြတာမမဘာတွေမကြိုက်တာလဲဘိုးဆောင်ရဲ့လောက်ရသူရဲ့စိတ်ဓာတ်အရင်တော့မမဘယ်လိုမျိုးကြိုက်လဲဆိုတာမမအဲ့လိုမျိုးပြတယ်အခုဒီလိုမျိုးလောက်တာတော့မမမကြိုက်ပေါ့နော်အာအခုတိုက်ပွဲတွေဖြစ်နေတာလဲဒီ ठी ကပလကဘိုးဆောင်ကသူပြောမယ်နော်မမတို့ထပ်ပါပြတဲ့ဒီညုတ်ဒီနနတီးရပေါ့နော်ဘိုးဆောင်ကအရက်တောက်တယ်ဘီယာတောက်တယ်နော်စစ်ဆုံးရပါသမားတင်တယ်ဒါပေမဲ့အဲ့ဒီနဲ့ညောက်တင်နဲ့နတ်တီတွေက तू ပြေးလို့လားစီးတယ်လား तू တုံးတယ်လား तू ဘာတွေလုပ်လဲပြေးတယ်ပြီတော့ဘိုးဆာလုံးက तू ကဥဆောင်တယ်အဲ့ဒီတိုက်ပွဲကဥဆောင်ဒါပေမဲ့ဥဆောင်တာတော့ तू ဘောနော်ဒါပေမဲ့ပြေးတာတော့ PDF တွေအာအများကြီးပဲအဖွဲတွေအဲ့ဒါမှမဟုတ်တော့ညောက်တင်နဲ့နတ်တီတွေပို့လိုက်ပြီဆိုရင်အဖွဲတွေအများကြီးရဲ့သူတို့ပြန်ဝင်တော့ဝေရတယ်နော်တချို့မှလည်း KND ပါမယ် KND ကိုပါမယ် PDF တွေပါမယ်အဲ့ဒီနဲ့နတ်တီအလုံး6လောက်ကိုတစ်ဖွဲ့ဆိုရင်10လောက်ဆိုရင်သူတို့ပြန်ရမယ် तू ကတော့မူးရင်မူးမှာပေါ့နော်အဲ့ဒါလိုမျိုးအာအဲ့တော့โอเคเนาะဖြစ်နေတာတော့လောလောဆယ်မိုးလည်းမကြိုက်ဘူးเนาะဘိုဆာလုံးလက်နဲ့ကိုစစ်လက်ပြန်ယူသွားတာခလေးနဲ့ဆန်တယ်မမိုးမြင်တယ်ဗောเนาะခလေးနဲ့ဆန်တယ်ကို့ဟာလည်းမဟုတ်ပဲねဟိုသူများရဲ့ဟိုသူများရဲ့အာကစားဆရာကိုလိုချင်တယ်လေအဲ့လိုမျိုးလေငငယ်တော့ဆိုရင်ကိုကဲကစားဆရာမဟုတ်ဘူးဒါပေမဲ့ကိုရဲ့ငယ်ချင်းကကစားဆရာစစ်လို့ကိုလည်းလူယူတယ်အဲ့လိုမျိုးလေအာခလေးဆန်တယ်เนาะဖြစ်နေလို့ဆိုရင်ဘိုဆာလုံးပြန်တော့ပေးလိုက်ပါเนาะမိသိန်းကိုပြန်တော့ပေးလိုက်ပါကို့ပြည်သူတွေလည်းအာဘိုဆာလုံးဒီမျိုးလောလောဆယ်ရင်အဲ့လိုမိမိတင်တော့အလူစင်တွေပဲပြင်မိတင်မိတင်ကိုထောက်ခံတဲ့ဒီမိတင်တို့ PDF ကိုထောက်ခံတဲ့အလူစင်တွေပြည်သူတွေလည်း happy မှာမဟုတ်ဘူးဘူဆာလုံးเนาะအဲ့တော့ပြန်တော့ပေးပါဘူဆာလုံးကိုသူများမပေးရဘူးเนาะ okay အာမဟုတ်ပစ္စည်းကကိုဟာမဟုတ်လို့ဆိုရင်ကိုမယူသိမ့်ဘူးပေါ့เนาะသူများကိုပြန်တော့ပေးလိုက်ပါအာဂျန်နဲ့မမို့တို့ရဲ့ထောက်ပံ့ပေးတဲ့လက်နဲ့ခင်ရည်ဒီစလိုက်ပါဗျာဘူဆာလုံးကဒီကော်တူလေးအာမေမှာကောက်ကောက်မှုဆက်ပြီးတော့နေမယ်အာအရင်တော့ဘိုဆာလုံးလိုမျိုးပြန်ပြီးတော့ဖြစ်မယ်ဆိုရင်မမို့တော့လက်နဲ့မသိမ်းဘူးဒါပေမဲ့ဘိုဆာလုံးကကိုတူလေးအာမေဘိုမဖြစ်ရှင်တော့ဘူစစ်လည်းမတိုက်ရှင်တော့ဘူဒီလိုမျိုးပဲယူယူမူမူမယ်မိုက်မယ်ဆိုရင်တော့ရတယ်ဘိုဆာလုံးဘက်မှာသွားချင်တယ်သွားလို့ရတယ်ဒါပေမဲ့မိုးတို့ထောက်ပတ်ပေးတဲ့လက်နဲ့တွေကမိုးအကောင်လုံးပြန်သိမ်းမယ်โอเคเนาะတခြားထောက်ဖို့တွေအာထောက်ပတ်တဲ့လက်နဲ့တွေကတော့မသိဘူးသူတို့ပြန်လို့ချင်တာတော့မမို့မသိဘူးဒါပေမဲ့မမို့ရပြည်သူရဲ့ပက်ဆန်တကြတပြားတထောင်အားလုံးကတော်လန်ရေးအလုပ်ပဲလုပ်ပေးရမယ်เนาะမြန်မာပြည်ကြီးငိမ့်တဲ့ရဖို့အတွက်လုပ်ပေးရမယ်အာနာစင်ကိုတိုက်ဖို့ပြစ်ပေးရမယ်အဲ့ဒီလက်နဲ့တွေကเนาะ
ตั้วပြီးတော့ရောင်စားလို့လည်းမရဘူးဘယ်နေရာမှလည်းယူသွားလို့မရဘူးမမို့ပြောထားတဲ့အတိုင်းပဲနော်အဲကြောင့်အဲ့ဒီမျိုးအဲ့ဒီအတိုင်းပဲမမို့ပြောမယ်မမို့လည်းပြောလို့မတတ်ဘူးအဲ့လားပဲနော်တခြားမိသင်ပြောတဲ့စကားတွေကအများကြီးပဲမမို့အဲ့ဒီမိသင်ပြောတဲ့စကားတွေကမှန်လားမမှန်လားဆိုတာမမို့ပြောမပြောဘူးပဲဆိုတော့မမို့မတွေ့ရဘူးလေမိသင်ဆိုသူတွေ့ရတယ်သူပြောတယ်အဲ့ဒါ तू ကိုသူ့ရဲ့စကားယုံရင်လည်းယုံလို့ရတယ်ကိုမယုံလည်းဘာဖြစ်ဘူးဟုတ်လားဒါပေမဲ့မမို့ပြောတဲ့အပိုင်းထဲမှာတော့မမို့တွေ့တဲ့လောက်ဘိုကဘိုဆောက်လုံးကသူဘာတွေဖြစ်လဲသူလိုမျိုးလူမျိုးလဲသူဘယ်လိုမျိုးပြောင်းလဲလဲဆိုတာမမကပြောပြလိုက်တာပါနောက်ပြီးတော့မမို့ဘာတွေလိုချင်တာလဲဆိုတာဘိုဆောက်လုံးကမိသင်ပြောတဲ့လူမျိုးတရားပစင်ဖြစ်မဲ့ဆိုရင်မမို့အကောင်လုံးလက်နဲ့ပြန်တန်းရတာပေါ့နော်အန်တရကြီးတယ်လေမမို့အကောင်လုံးလက်နဲ့ပြန်တန်းရမယ်တကယ်သူရဲကောင်ပြည်သူသူရဲကောင်ဖြစ်တဲ့ပြည်သူတော်လိုင်းရေးသမားတွေကိုပဲပေးကြမယ်နော်အာအဲ့လိုမျိုးပဲဒါပေမဲ့မိသင်ပြောတဲ့မျိုးဘိုဆောက်လုံးမဖြစ်ရဘူးသူတော်ကောင်ပြန်ဖြစ်မယ်အရက်တွေဆီရှယ်မီဒီယာပေါ်မှာ live မလွှဲတော့ဘူးအရက်တွေမတောက်တော့ဘူးအဲ့တို့မျိုးအရင်တော့လိုမျိုးမမူတော့ဘူးမမိုက်တော့ဘူးမရိုက်တော့ဘူးဆိုရင်တော့မမို့တော့မသိမ်းဘူးနော်အာကကောက်မှုပြန်နေမယ်ဆိုရင်ကကောက်မှုပဲအဲ့ဒီလက်နဲ့ကဘိုဆောက်လုံးရဲ့လက်ထဲမှာအားမယ်နော်စစ်တိုင်းအလောလောပြည်သူကကွယ်အာနာစင်ကိုတိုက်ဒါပေမဲ့ဘိုဆောက်လုံးကအရင်တော့လိုမျိုးပြန်မဖြစ်ဖြစ်ချင်တော့ဘူးပြောင်းလဲတယ်လူစိုးလူမိုက်ဖြစ်လာမယ်ဆိုရင်တော့မိုးတို့လည်းပြည်သူရဲ့လက်နဲ့ကိုလုံးဝမအားထားဘူးပေးကန်လို့လည်းမရဲဘူးမမိုးတို့အကောင်လုံးပြန်ယူမယ်အဘိုးချောက်ကိုတောင်းပေးထားတဲ့အတိုင်းပဲနော်အခုမိုးဘိုးချောက်ကိုတောင်းပေးထားတာနော်မိုးဆက်လုံးနော်အာမိုးဆက်လုံးတစ်ဖွဲ့ပဲမဟုတ်ဘူးဂျန်နဲ့တချို့ကော်သူလေးဖွဲ့လဲအာတစ်စာဖောက်လာပဲဖြစ်ဖောက်ပြန်လာပဲဖြစ်ဟိုမူးယူမူးယူပြီးတော့မိုက်ရန်ပြီးတော့ဟိုဗာလဲဟိုအာစီမီစီကမလဲနာဘူးဆိုရင်ပေါ့နော်အဲ့ဒီလက်နဲ့ကိုလည်းမိုးချောက်ကတော့တန်တော့တန်လို့ရတယ်အင်းမင်းနေမှာတမကူမလည်းမမို့ပြောထားတယ်ပဲတချို့ဖွဲ့မှာမမို့တန်ရတယ်ပဲမမမို့အချင်းနေစောက်ကြည့်တာအာမမို့အချင်းနေစောက်ကြည့်တာโอเคเนาะညတို့မမို့တွေ့တာအေးဒီမမို့ကရင်မတရသူရဲ့သူရဲ့ပြည့်စည်တဲ့သူဘီလိုမျိုးစီမံခန့်ကွက်လဲအာကလေးမတသေးလေးတရလူခံတဲ့ပတ်စံလေးအများကြီးပဲသူဘယ်မှာလိုက်ပို့လိုက်ဆောက်ပို့လိုက်ဆောက်လို့လိုက်ဆောက်ပြုတ်အဲ့ဒါမဟုတ်ဘူးနော်မမို့ရဲ့အနောက်မှာလူကြီးတွေရှိတယ်။နော်မမို့ပြောထားပြီးနော်မမို့ပြောထားကြပြီးမမို့ရဲ့အနောက်မှာကရင်ပြည်နယ်မှာဆိုရင်ဘိုးချောက်နယ်သားများရှိတယ်။နော်ကရင်ပမာဘက်မှာဆိုရင်နော် PDF ဘက်မှာဆိုတော့နေဆုံ PDF ဘက်မှာဆိုရင်ဦးကျော်သူရှိတယ်။နော်မမို့ရဲ့ဦးကျော်သူလည်းသူကအရင်တော့NUG ရဲ့ဘန်နာရေးမှူးအကြီးတယောက်နော်အခုပပိလို့ဦးကျော်သူကမမို့ရဲ့ PDF ကိုပြန်လာပြီးတော့စစ်စစ်တာတယ်မမို့က PDF ကိုမမို့ PDF ကိုထောက်ပံ့ပေးတဲ့အချိန်မှာတစ်ဖွဲ့နှစ်ဖွဲ့မဟုတ်လေအဲကြောင့်ဦးကျော်သူလည်းအဲ့ဒီဘန်နာရေးမှူးနေရာမှာသူကဖြောက်သူ့ကိုသူဖြောက်ချပြီးတော့မမို့ကိုသူကလည်းကူညီတာဒီ PDF ကိုထိထိရောက်နေသူကစစ်စစ်ချင်းနဲ့အတုတွေမထိအောင်မမို့ရဲ့အလူငွေတွေကပြည်သူရဲ့အလူငွေတွေကအလိမ်မခံရအောင်ဦးကျော်သူကဒီတောင်ငွေကိုသူပြပြဝါနဲ့သူကယူလိုက်တာနော်ပြပြဝါနဲ့ယူလိုက်တယ်အဲကြောင့်အာဘဲမမောဒီကင်းနေမှာဘဲကင်းစစ်တာမဆိုဘဲတမမဆိုမမောထောက်ပတ်ပြတော့မယ်ဆိုရင်မမောထောက်ပတ်ချင်လို့မြေမမောထောက်ပတ်တာမဟုတ်ဘူးနော်ဘိုးချောင်းနဲ့တမ်းရဲ့တပည့်ဆိုရင်ဘလောက်ပဲနာမယ်ကြီးပါစေအာဘလောက်ပဲစစ်တိုက်ပါစေဒါမဲ့ဘိုးချောင်းနဲ့ညာကမမောမမေးခင်အာမမောမမေးခင်မမောစီဆိုအပ်စားမပေးဘူးမထောက်ပတ်ဘူးဘိုးချောင်းကိုအရင်မေးတယ်အာတကယ်ယုံလို့ရလားတကယ်ယုံလို့မရလားတကယ်စစ်တိုက်လားမတိုက်လားသူတော်ကောင်းလားလူဆိုးလားဘိုးချောင်းအရင်မေးတယ်နော်မမောရဲ့ဘိုးချောင်းနဲ့တမ်းညာဆိုရင်အရန်ကိုယိုးသားတယ်အရန်လည်းဖြူစင်းတယ်နော်စတတ်တဲ့လူကနော်ပညာရှိတယ်ဘိုးချောင်းနဲ့တမ်းများဆိုရင်လေသူများသူ့ကိုတိုက်ခိုက်တာအများပြားပဲပြီလို့ဒီ NCA တစ္ဆာဖောက်ခင်ယူခွေးတွေနိုင်ငံသားမှာရောထိုင်းနိုင်ငံမှာရောနောက်ပြီးတော့ BGF ဘက်မှာရော BGF နဲ့တစ္ဆာဖောက်ခင်ယူတွေကအခုဟိုဖင်တပေါက်တယ်ပဲပြီလို့နော်ဖင်တပေါက်တယ်ပဲအခု NCA ထောက်ဖို့တွေလဲဘိုးချောင်းကိုပြန်လာပြီးတော့တိုက်ခိုက်တယ်အများပြားပဲဘိုးချောင်းတပ်ပုံအမျိုးမျိုးယူမိုးရဲတပ်ပုံမျိုးမျိုးယူနော်အမျိုးမျိုးပြန်လို့တော့ဖာတယ်မပုံလားဘာပုံလားဖာကောင်းလားအမျိုးမျိုးပြန်ပြတော့လို့နော်အရင်တော့ဆိုရင် MSU နဲ့ NUG ကိုသူတို့တိုက်ခိုက်တယ်အခုဆိုရင် MSU နဲ့ NUG ကိုသူတို့ကမလို့တော့ဘူးကော်တူလေးအာမင်ကဟိုပြတ်တာတယ်အခုအရင်လည်းပြတ်တာတယ်စစ်တိုက်တဲ့နာမည်ကျော်လာပြီဆိုရင်ကော်တူလေးအာမင်သူတို့လာပြီးတော့တိုက်ခိုက်တယ်မကဘူးတမလေးဆိုရင်ခဏကော်တူလေးအာမင်ကိုအာမဟုတ်မမှန်တာတွေစုဆွဲတယ်မဟုတ်မမှန်တာတွေလက်ဆောက်ပြတယ်နာမည်ဖျက်ဆီးတယ်အရသားကိုတပြဆေးရောက်ကော်တူလေးအာမင်ကတတယ်တဲ့အခုမနေ့တော့ကတနေ့တည်းတိုင်းအမလေးနော်တဝယ်မြို့ဘက်မှာစစ်ခွေးတွေကအရသားတွေကိုပြစ်တာတယ်အများကြီးပဲနောက်ပြီးတော့ PDF တွေကိုကိုရောက်ပြစ်တာလိုက်တယ်အာအဲ့ဒီပြစ်တာလိုက်တဲ့နောက်ပိုင်းမှာကော်တူလေးအာမင်ကပြစ်တာတယ်လို့သူတို့ရောက်มาပြီးတော့ပြောနေတယ်လိန်ညာနေတယ်နော်ရောက်มาပြီးတော့ပြောနေတယ်လိန်ညာနေတယ်အဲ့ဒါစစ်ခွေးရဲ့ NCA တွေရဲ့စစ်ခွေးနဲ့ NCA ပူပေါင်းပြီးတော့လက်ချက်အခုဒီ NCA လဲဘိုးဆေအဘိုးဘိုးဘိုးအကူရလာပြတိုက်လာတိုက်တယ်နောက်ပြီးတော့သူတို့တွေကလေစစ်ခွေးဒီဇိုင်းနေနဲ့တပ်ပြီးတော့ဘိုးအကူရလာပြီးတော့တိုက်တယ်အခုစစ်ခွေးအင်ဂျင်နဲ့ဝုတ်အဟိုမနစ်တနေတာဆိုရင်စစ်ခွေးအင်ဂျင်ဝုတ်တဲ့ NCA နဲ့စစ်ခွေးအင်ဂျင်ကိုမပြောင်းရတဲ့ NCA ခွေးတွေကလူတွေမားပြီးတော့ပြစ်ကြတယ်ပြီးတော့ပြစ်ကြတယ်သေကြတယ်အများကြီးပဲ
เนาะไอ้ห่าโกตรุเสตินไอ้ดิพวยเสตินดิดิพวยกอตุเลดิพวยเสตินดิกอตุเลดิตรุอ่ะเปียจ่าเลยอ่าไอ้ห่ามะห่อมะมันดาดิลောက်ได้หลูดิเนาะอมโยพอติสสะพอได้หลูดิปี้ดูพอติสสะพอได้หลูดิอ่ะဒီလိုမျိုးပဲလာဝတ်လေလို့သူများခေါ်တယ်ဟိုတခါတော့လာတိုက်တယ်เนาะစစ်ခွေးကသူတို့ကူညီမယ်လို့ပဲအာကောကောသူလေးအမေစစ်တဲ့နေရာမှာဘုံကျဲမလို့နောက်ဆိုတော့အဲ့ဒီဘုံကျဲမဲ့နေရာမှာမရောက်ပဲနဲ့အဲ့ဒီအလက်တက်အဲ့ဒီအလက်စီခွေးလာပြတဲ့နေရာမှာထိသွားတယ်ပေလာများကြီးပဲအသက်တွေညင်သွားတာပဲအဲ့ဒါပြည်သူရဲ့စိန်စာပြည်သူရဲ့စိန်စာပြည်သူရဲ့ဆုတောင်းလာအရန်ကိုဆုတယ်ပြည်သူရဲ့စိန်စာဆုတယ်ပြောရမယ်เนาะအဲ့ဒါမိနစ်တစ်နှစ်လေးအဲ့ဒီမျိုးဖြစ်တယ်သူတို့လူချင်းချင်းနဲ့တန်တော့ပြည့်ကြတယ်မားတယ်လေလူမားတယ်လူမားတယ်ဟာเนาะနောက်ပြီးတော့နောက်တစ်ခုဒီဘိုးဆောင်တော့ကစားတော့မပြောလို့ပြပြနော်ငါတို့ဆောက်ရမှာပေါ့နော်ဟိုတစ်ထက်ကလူကြီးကြီးဘယ်လိုမျိုးစီစင်မလဲအာအကောင်ဆုံးဖြစ်ပါစေလို့မဟုတ်စွတောင်းနေနော်နောက်ပြီးတော့မမို့တို့ရဲ့ဘိုးဆောင်လုံးအရင်တော့ဘိုးဆောင်လုံးလဲပြန်လာဖြစ်ပေးပါနော်အခုအာဒီအရက်တွေကမကောင်းဘူးဘိုးဆောင်လုံးကိုသာတကယ်သူရဲကောင်းကောင်းဆောင်ဖြစ်မယ်PDF ကောင်းဆောင်ဖြစ်မယ်ကိုရပြည်သူလူထု94တန်းကိုကိုကာကွယ်မယ်ဒီမိုကရေစီရတဲ့အထိကိုတိုက်ပေးမယ်ဒီအာဏာရှင်အမြင့်ပြောက်တဲ့အထိကိုတိုက်ပေးမယ်ဆိုရင်ကိုလဲနိုင်ရမယ်နော်ဘုဆလုံးနော်ဘယ်လိုဆိုတော့အရက်တောက်ဆိုတာအရက်နဲ့ကိုရပြည်သူရဲ့အသက်ပေါင်းများစွာကိုဘာကိုရွေးမလဲဟုတ်လားအာကိုကြိုက်တဲ့အရာတော်လန်ရေးစစ်မယ်လို့ဆိုရင်ကိုရဝါဒနာကိုကြိုက်တဲ့အရာကိုရမိသားစုအစစအရလုံးကိုနဲ့ဆိုင်တဲ့အရာတွေအလုံးကိုဆုံးလို့နိုင်ရမယ်ဘုဆလုံးနော်ကိုဆုံးလို့နိုင်ရမယ်အခုဘုဆလုံးကမိုးကြီးလဲပုံဆိုင်မှာဘုဆလုံးဖီရဲကိုဘုဆလုံးဆုံးလို့နိုင်တယ်တီးသူလူတို့အနာကဘုဆလုံးဆုံးလို့နိုင်တယ်မဲ့ဒီအရင်နဲ့ဒီပီယာကိုဘုဆလုံးဆုံးလို့မနိုင်ဘူးဒီအပျော်ပါတွေကိုဘုဆလုံးဆုံးလို့မနိုင်ဘူးဘုဆလုံးကတကယ်တော်လန်ရေးစစ်မယ်လို့ဆိုရင်ဆုံးလို့မကောင်းတဲ့အရာတွေကိုဆုံးလို့လိုက်ပါဒီအရက်တွေဒီအပျော်ပါတွေကိုဆုံးလို့လိုက်ပါဒီတော်လန်ရေးကိုပဲအာရုံစိုက်ပြလို့မရဘူးလားဘုဆလုံးဟမ်ဥပမာကိုကကျွဲပြီးဆွဲပြီးမတောက်လို့စီမနိုင်ဘူးဆိုရင်ဘာဖြစ်ဘူးတဖြည်းဖြည်းနဲ့ဆော့เนาะဖြည်းဖြည်းလေးနဲ့ဆော့ဖြည်းဖြည်းလေးနဲ့ပြင်တနည်းနည်းဆော့လိုက်အဟိုပို့ပြီးတော့များလာတော့အခုပို့ဆောင်တော့ပို့ပြီးတော့နေ့တိုင်းပဲများလာတယ်တလဆိုရင်ဘီယာပို့4000ကျော်ပြီမှာပက်ဆက်သွားစားမလဲဘီယာပို့4000ကျော်ပြည်သူလူထုရဲ့ပက်ဆက်ပို့ဆောင်လုံးလာစားမစီဘူးเนาะပို့ဆောင်လုံးလာစားမစီဘူးเนาะဒါပေမဲ့အဲ့ဒီဘီယာပို့တွေလည်းပြည်သူလူထုရဲ့ပက်ဆက်တွေပဲပြည်သူလူထုရဲ့ပက်ဆက်ဘယ်သူကဒီဘီယာပို့ထောက်ပံ့ပေးချင်တာလဲပို့ဆောင်လုံးဟုတ်လားပို့ဆောင်လုံးသာပြလို့မရဘူးဆက်ပြီးတော့တောက်မယ်ဆိုရင်ပြည်သူလူထုလည်းဘုဆောက်လုံးကိုလောကမထောက်ပံ့ပေးတော့ဘူးထောက်ပံ့လို့ဆိုရင်ဒီဘီယာပြတ်ပဲဖြစ်သွားမယ်เนาะဘုဆောက်လုံးကမပြောင်းလဲလို့ဆိုရင်စောက်ကြည့်လိုက်ဘုဆောက်လုံးထောက်ပံ့ငွေဒီရိတ်ခါအတွက်စာနာရိတ်ခါအတွက်ဘုဆောက်လုံးလောကမရတော့ဘူးเนาะမပြောင်းတဲ့ဘီယာအတွက်တွေဆက်လက်အတွက်တွေရိတ်ခါအတွက်မစားတော့ပြည်သူတွေကလည်းဘလောက်ပြတာလဲဆိုတာအဲ့ဒီဖွဲ့စီကမကောင်းတော့ဘူးဒီလူကမကောင်းတော့ဘူးဆိုရင်လောကမထောက်ပံ့တော့ဘူးအစားအစာအတွက်တော့မပြောနဲ့ကြီးစံလက်နဲ့အတွက်မပြောနဲ့အစားအစာအတွက်တော့မသူတို့မထောက်ပံ့ပေးတော့ဘူးအဲကြောင့်ဘုဆောင်တော့တေးစာစဉ်းစားနော်ပြည်သူကိုအထင်မသေးပါနဲ့ပြည်သူကိုချစ်ပါပြည်သူတွေကကိုယ့်ရဲ့ကျေးဇူးစင်မိုးလည်းပြောလိုက်လို့စင်ဘုဆောင်တော့ရဲ့ကျေးဇူးစင်ပဲဘုဆောင်တော့ခဏခဏဘုဆောင်တော့ခဏခဏပြောတယ်ဟုတ်လားမိုးလည်းဘုဆောင်တော့ပြောတယ်မိုးလည်းအာဘုဆောင်တော့လည်းမိုးတို့ရဲ့ကျေးဇူးစင်ဗျလက်နဲ့ကန်ပြီးတော့အာနာစင်ကိုတိုက်တယ်နော်ကိုကန်မကောင်းလို့စင်ကိုအသက်တွေဆုံးလို့ရတယ်မိုးတို့ရဲ့ကျေးဇူးစင်နော်အဲကြောင့်ကိုယ့်ရဲ့ကျေးဇူးစင်ကိုပြန်ပြီးတော့မစော်ကားပါနဲ့เนาะပြည်သူထောက်ပံ့ပေးလိုက်တဲ့ငွေတွေလည်းဟိုအမိုက်တွေချီးတုံးတွေဖြစ်သွားအောင်လည်းမလုပ်နဲ့เนาะအကျိုးတွေဖြစ်လာအောင်ဒီမိုကရေစီမမြန်ရအောင်ဒီတော်လှန်ရေးမမြန်အောင်မြအောင်စစ်ခွေးတွေလူရောက်မှကောင်းတယ်အားလုံးကစုံအောင်လုပ်ပေးပါအခုမှမိုးကြတာတကူကတော့ဟောက်မဟုတ်လားမသိဘူးเนาะဒါပေမဲ့မမိုးကတော့မိတင်ရဲ့ပစပ်ပေါ့တယ်မမိုးကြတယ်မိုးဆောင်လုံးကအာ BGA နဲ့တငယ်ချင်းဖြစ်တယ်စစ်ခွေးတွေနဲ့တငယ်ချင်းဖြစ်တယ်နောက်ပြတော့ BGA ကို BGA နဲ့စစ်ခွေးကိုတွေ့တာလည်းမိုးဆောင်လုံးမပြည့်စုံဘူးဟုတ်လို့လားအဲ့ဒါမမိုးတခါမကြဘူးဘူးเนาะမမိုးအရင်တော့ကြာလို့ဆိုရင်ဘုဆောက်လုံးနဲ့မမိုးပြက်တနာဖြစ်ပြီတကယ်ပဲအခုပဲမမိုးစက်တင်မိတင်တော့တင်းတင်းမယ်မမိုးရဲ့စက်တာသူတို့သိတယ်လေဥမာလူတယောက်ကသူရဲကောင်းတယောက်ကမမိုးကထောက်ပံ့ပေးလိုက်တဲ့လက်နဲ့တွေအများကြီးရတယ်ကြီးစံတွေရတယ်နောက်ဆုံးတော့ရသူကိုတွေ့တယ်ရသူမပြည့်ဘူးဆိုရင်မိတင်ကမမိုးလာပြောလို့ဆိုရင်မိမိုးနဲ့ဘုဆောက်လုံးနဲ့ရံဖြစ်မှာပဲအဲ့တော့မိတင်ကမပြောလို့လားမပြောအခုပဲညတော့ပဲသူကိုယ်လုံးပြောတော့ကိုနားထောင်တဲ့အချိန်မှာဟာတကယ်ဟောလို့ဆိုရင်လုံးဝဆက်ထောက်ပံ့လို့မရတော့ဘူးဒီလိုမျိုးဆိုရင်လုံးဝဆက်ထောက်ပံ့လို့မရဘူးအန်တီရလည်းကြီးတာပေါ့နော်အာဟုတ်တယ်ဘယ်သူမှစိတ်မကောင်းဘူးသူတို့ဘယ်သူမှစိတ်မကောင်းဘူးမိတင်ပြောတာဆိုအဲ့ဒီတနေ့ကမိတင်လိုက်ပေါ်မှာမတက်ခင်မိတင်ကအဲ့ဒီနေရာမှာမပြောင်းခင်မိတင်ကမမို့ပြောထားပြီနော်ပြောပြီမမို့အရင်မမို့အရင်သိတာပေါ့နော်မမို့အရင်သိတယ်အာဘယ်လိုပဲလဲမိတင်ကသူကပြဿနာတွေရှိလာလို့ဆိုရင်မမို့နဲ့မိတင်နဲ့တိကြတာဟို2020တောင်းပြီးတော့ဟိုးသူတို့ဆက်စားချင်းအာ PDF တွေဖြစ်တော့ငါဒီကော်တူလေးအမေမှာသူတို့ဖျက်ရတယ်မမို့တို့ကထောက်ပံ့ပေးတာဟို
PDF တွေဘောင်းမီအောက်ခံလို့လားဟိုမိန်ကလေးတွေအဲအောက်ခံအဲ့ဆောင်မမိုးတော့အကောင်လုံးထောက်ပတ်ပေးတယ်ဦးကျော်သူနေမမိုးကအဆက်အဲ့ဒီအချိန်မှာလဲဦးကျော်သူနေမမိုးနဲ့အဆက်တွယ်စီးပြီအာတူတူထောက်ပတ်ပေးတယ်ကုညီပြတဲ့အစစအရာပဲအဲ့ဒီအချိန်မှာလဲဒေါ်ချိုလဲအမိတင်တို့ကိုကုညီတယ်သူတို့သူလဲဟိုအာ PDF လိုအပ်တဲ့ပစ္စည်းတွေဒေါ်ချိုလဲတလာထဲမှာသွားပြီးတော့သွားပြီးတော့ဝယ်ပေးတယ်အဲ့ဒီအချိန်မှာဒေါ်ချိုရောမမိုးရောဟိုကိုကတူတူပဲနေသေးတယ်အဲ့ဒီအချိန်မှာအာဒါပေမဲ့ဒေါ်ချိုနဲ့မမိုးကရန်ဖြစ်တာဘာဖြစ်လို့ကွဲသွားတာလဲဆိုတာဒီလက်နဲ့အသွဲနဲ့လက်နဲ့အကြောင်းနဲ့လက်နဲ့အကြောင်းနဲ့ဟိုဒေါ်ချို PDF ဖွဲ့တစ်ဖွဲ့ကလက်နဲ့လိုချင်တယ်ဟုတ်လားလက်နဲ့လိုချင်တော့ဒေါ်ချို ਨੇ သူ့ရဲ့ခထားမမိုးစီမှာကုညီလာတောင်းတယ်တောင်းတယ်မမိုးထောက်ပတ်ပေးတဲ့လက်နဲ့ကအဲ့ဒီ PDF တွေရတဲ့အချိန်မှာမမိုးကသူတို့လာတောင်းတဲ့တိုင်မမိုးကပေးလိုက်တယ်ဒီရတဲ့အချိန်မှာအဲ့ဒီ PDF ရဲ့ကောင်းဆောင်ကလက်နဲ့ကိုပြန်ပြန်ရောင်းစားလိုက်တယ်ရောင်းစားလိုက်တဲ့အချိန်မှာမမိုးကပြည်သူဘက်မှာအမြင်နဲ့ပဲရတည်တယ်လေမမိုးကပုတ်ကူမဆွဲဘူးလေမမိုးပြောထားပြီးရောင်းစားလိုက်တဲ့အချိန်မှာဒေါ်ချိုကသူကသူ့ရဲ့ပစာပေါက်ထဲမှာပြည်သူအမှန်တရားမှန်တရားပြည်သူရဲ့ပိုက်ဆံပြည်သူရဲ့လက်နဲ့အလိန်ခံတဲ့အချိန်မှာအယောင်စားခံတဲ့အချိန်မှာဒေါ်ချိုကပြန်ပြီးတော့ကာကွယ်လိုက်အဲ့ဒီပြဿနာကိုဖုံးကွယ်လိုက်တယ်အဲ့ဒီမျိုးအဲ့တော့သူဖုံးကွယ်လိုက်တဲ့အချိန်မှာမမွားဟာနေရတော်လာရေပေါ်တစ္ဆာမစီဘူးငါပေါ်လည်းတစ္ဆာမစီဘူးနေပြည်သူရဲ့ပိုက်ဆံကသူများယောင်စားလိုက်ပြီးသူများလိန်စားလိုက်ပြီးတယ်နေပြန်ပြီးတော့ဖုံးကွယ်တယ်အဲ့ဒီလူလိန်ညာကိုနေပြန်ပြီးတော့ကာကွယ်လို့ဆိုရင်နေပြည်သူဘက်မှာမရတည်ရဘူးနေပြည်သူကိုချစ်တာမဟုတ်ဘူးအဲ့ဒီအချိန်ကစားရည်မမွားသူ့ကိုသူနဲ့လိုင်းခွဲလိုက်တာအဲ့ဒီဒေါ်ချိုနဲ့လိုင်းခွဲလိုက်တာအခုထိသူနဲ့စကားပြောဘူးအဲ့တော့သူမမွားနဲ့လန်ခွဲတဲ့အချိန်မှာသူ့ရဲ့ရည်တည်ချက်ကလုံးဝမပြတ်တာတော့ဘူး။သူ့မမုံနဲ့လန်ခွဲလိုက်တဲ့အချိန်မှာ BGF ကိုလည်းသူဆဲလို့မရတော့ဘူး။မဟုတ်မှန်တဲ့တွေလောက်တဲ့ NC ဖိုးကြီးတွေဘာမှမလုပ်တဲ့ဘာမှစိတ်မတက်တဲ့ NC ဖိုးကြီးတွေသူဆဲလို့မရတော့ဘူး။သူ့အကောင်လုံးပြန်ပြီးတော့တောင်းမယ်လေ။နောက်ပြီးတော့သူပြောတယ်သူ့အကောင်လုံးပြန်ပြီးတော့တောင်းမယ်တဲ့အချိန်မှာသူဆဲရတာမမုံကသူ့ကိုတလားတောင်ထောက်ပတ်လို့ဒီမကောင်းတဲ့လူတွေကိုမမုံသူ့ကိုပေးဆဲလို့သူဆဲရတာလေ။အရင်ကမမုံကသူ့ကိုကောင်းယူတယ်လေးစားတယ်သူ့ကိုချစ်တယ်။သူအမှန်မမုံစက်ထည်သူအမှန်တရားကိုစိုက်လို့မမုံလိုမျိုးသူအမှန်တရားစိုက်လို့ဒီလူရမှာကိုသူဆဲလို့ရတာသူဖော်ထုတ်လို့ရတာနောက်ဆုံးတော့မမုံပြန်ပြီးတဲ့နောက်ပိုင်းမှာသူပက်ဆန်ရလို့မမိုးစီမှာသူထောက်ပံ့ငွေပံ့ငွေတောင်ရလို့တော့ချူကတော့တလတတမမိုးစီမှာရလို့အဲ့ဒီလူရောက်မှာကိုသူဆဲပေးတယ်သူဆဲချင်တာမဟုတ်ဘူးမမိုးစီမှာပက်ဆန်ရလို့သူဆဲပေးတာအဲ့တော့အခုမမိုးနဲ့လမ်းခွဲတဲ့အချိန်မှာသူဒီ NCA ကိုထောက်ခံတယ် DK ယူဘက်ကစစ်သားတွေကိုသူထောက်ခံတယ်နော်ကောင်သူလေးအာမေကိုသူပြန်တော့စော်ကားတယ်သူစုသူဝေဖန်တယ်ဘိုအက်စေဝါတော့မှကောင်ကလေးတိုက်ပွဲကိုတိုက်တာပါဖြစ်လို့တိုင်လို့မရတာလဲဘယ်နေရာမှာပဲတိုက်ဘယ်နေရာမှာလဲဘိုအက်စေဝါကတိုင်လို့မရဘူးဒါပေမဲ့ဘိုအက်စေဝါနော်တိုင်လို့မရပါနဲ့စစ်ခွေးတွေတေးတာအများကြီးပဲနော်ရန်သူရဲ့စခန်းသူတို့မီးစုတယ်တိုင်အဲ့ဒီနေရာမှာတိုင်လို့မရလဲရန်သူရဲ့စခန်းကိုသူတို့မီးစုတယ်သူတို့ပြစ်တာတယ်ရန်သူတွေအများကြီးပဲတေးတယ်နောက်တော့အဲ့ဒီအချိန်မှာဘော့ဒေါ်ချိုကအဲ့ဒီဘော့ဒေါ်ဘော့အက်စေဝါကိုအထင်မသေးခင်ဒီလိုမျိုးမပြောခင်ဘာဖြစ်လို့သူအဲ့ဒီလိုမျိုးစကားပြောမဲ့အစားဘာဖြစ်လို့စစ်မတိုက်တဲ့ KNU တွေစစ်ပြပြတာမတိုက်တဲ့ကော့ကိုက်တောင်ပိုင်းကစစ်တောင်းတွေတချို့မှာသူဘာဖြစ်လို့မပြောတာလဲအာနီတို့ကဘောအစီဝါကိုကူညီလို့စင်ဘောအစီဝါနဲ့ပူပန်တာပြပြတာစစ်တိုက်လို့စင်နော်ဘယ်နေရာမှာဆိုငါတို့ကလုံးတိုင်လို့ရပြီတိုင်းနာတဲ့လက်နဲ့ကင်ကင်းပြီးတဲ့မှာစစ်မျက်နှာဖွင့်လို့စင်မအင်လို့တာခုကလုံးပေပြီတရားမကြတော့ဘူးဒါဒါပေမဲ့ဘာဖြစ်လို့ငါတို့တိုင်လို့မရတာလဲဘာဖြစ်လို့ဘယ်နေရာမှာငါတို့တိုင်လို့မရတာလဲဘာဖြစ်လို့ဘယ်နေရာမှာငါတို့လွတ်လွတ်လပ်လပ်စစ်တိုက်လို့မရတာလဲဒီအာနာစင်ဒီစစ်ဒီ NCA စစ်ဘွားရေးသမားတွေစစ်မတိုက်တဲ့ကောင်တွေငြိမ်းချမ်းရေးသမားတွေနောက်ပြီးတော့ပစ်စာဖောက် BGF တွေစီနေလို့အမှန်တကယ်ဆိုရင်ဒီလူရောက်မှဒီမပြတ်တဲ့ကောင်ကြီးကငါတို့အမှန်တရားတွေခဏခဏပေါ်ထွက်ရမှာခဏခဏသူတို့ဆဲရမှာဒါမဲ့ဒီဒေါ်ချိုရဲ့လောက်ရကပြောင်းပြန်ဖြစ်သွားတယ်အလောက်မပြတ်တဲ့လူကိုသူပြန်ပြောက်ထောက်ခံတယ်သူပြန်တော့ကာကွယ်တယ်တကယ်လောက်တဲ့လူကိုသူပြန်တော့ဝေဖန်တယ်ငါကြောင့်တိုင်းသားလက်နဲ့ကံပြီး PDF တွေအများပြားသေးတယ်ငါကြောင့်စစ်ပေးဆောင်ဖြစ်လာတယ်ငါကြောင့်မြန်မာနိုင်ငံဖျက်ဆီးတယ်အဲ့ဒါသူတို့မျိုးပြောင်းပြန်ပြောက်ပြန်မြင်တယ်သူဘောမဆိုင်တာလိုမျိုးဖြစ်သွားတယ်သူအမှန်တရားတော့ချက်ဝင်တဲ့2021တော့မဟုတ်တော့ဘူး။သူ့အကောင်လုံးသူ့ရဲ့စကားတွေရောကိုတန့်စီဦးရောကြောက်တန့်စီဦးလည်းတူတူပဲ။နော် NCA KU ဆိုရင်သူတို့လောမတိလို့မရတော့ဘူး။ဘာဖြစ်လို့လဲသိလား။အဲ့ဒီ NCA ဖိုးကြီးကသူတို့ကိုစီယုံလိုက်ကုန်ပြီ။အဲ့ဒီ Dog Clue ကဘာတူလဲသိလား။ Dog Clue လူမှုကွန်ရက်ဖွဲ့အဲ့ဒီထောက်ပို့တွေကသူတို့က NCA ကိုသူတို့ထောက်ခံတာတမဟာကွန် NCA ကိုသူတို့ထောက်ခံတာ။ဒီ Dog Clue ကအစုံရောက်တယ်။သူတို့တွေကကရင်နိုင်ငံယူမယ်။အဲ့ဒီကရင်နိုင်ငံယူမဲ့အတွက်ကြောင့်မမိုးနဲ့သူတို့ညံဖြစ်တာကြီးကြီးကျယ်ကျယ်နဲ့2021မှာမမိုးဆိုတဲ့ထောက်ပို့ကပထမဦးဆုံးမမိုးလူခံတာဘသူ့ကိုလူခံဖြစ်တယ်လေဒီ dog လူဖွဲ့မမိုးလူခံပေးတာနောက်ဆုံးတော့သူတို့ရဲ့စိတ်ဓာတ်ကိုတိလိုက်တဲ့အချိန်မှာပြဿနာတွေတက်တဲ့အချိန်မှာပဲသူတို့ line သူတို့နဲ့ line ခွေလိုက်တယ်နော်ဒီ dog လူပြောတာလေစစ်ပေးဆောင်ကူညီနဲ့စစ်ပေးဆောင်နဲ့နတ်ကခါပါပဲပြီလို့စစ်ပေးဆောင်ကူညီနဲ့ခါပါပဲဒီ dog လူတွေကသူတို့စီးပွားရေးတစ်ခုရှိတယ်မမိုးမပြောဘူးနော်သူတို့စီးပွားရေးလောက်တာဒီຫນွေဦးတော်လိုင်းထဲမှာသူတို့စီးပွားရေးလောက်တာစစ်ပေးဆောင်ကူညီတာခါပါပဲမျက်နှာဖုံးပဲပြီလို့အဲ့ဒီစစ်ပေးဆောင်မျက်နှာဖုံးပဲမျက်နှာဖုံးပဲတကယ်ကိုမျက်နှာဖုံးပဲနော်စစ်ပေးဆောင်လောက်တာမျက်နှာဖုံးလောက်တာခါပါလောက်တာအမှန်တကယ်ဆိုရင်သူတို့စီးပွားရေးလောက်တာပြီလို့သူတို့စီးပွားရေးလောက်တာဒီ dog လူကငါအကလုံးသိတယ်နော်ငါအကလုံးသိတယ်
နော်သူတို့တွေကအစုံရောက်အစုံရောက်လူမျိုးခွဲခြားဘာသာခွဲခြားစကားတခုလဲသူတို့ပြောတယ်တနည်းဆိုင်ရင် DKNU က PDF ကိုပြန်ပြီးတော့ပစ်သားမှာဆိုတော့သူတို့ draw group ကလူတွေပဲအစုံရောက်တယ်ပြီးတော့သူတို့တွေအစုံရောက်တယ်ဆိုတာပမာဆိုရင်သူတို့မခွဲခြားတော့ဘူးအကောင်လားအစိုးလားလူရဲမှာသူတို့မခွဲခြားတော့ဘူးပမာဆိုရင်သူတို့အကောင်လုံးယုံမယ်ဒီလူတွေကအရင်တော့ကဆိုရင်ဒီ2021မှာ dog group လေးပါဝင်တဲ့လူတွေအများကြီးပဲနောက်ဆိုတော့သူတို့အဆုံရောက်တယ်လူမျိုးခွဲခြားဘာသာခွဲခြားတယ်ဖြစ်တဲ့နောက်ပိုင်းမှာမမောအမန်တရားဖော်ထားတဲ့မှာသူတို့ရဲ့ dog group ကအခုလူတွေတိုက်ပြီးတော့မရှိတော့ဘူးနော်မမောသူတို့ကိုထောက်ခံတော့တမမောသူတို့အတွက်ကိုအလူခံပေးတော့ဆိုရင်အိုးတမမောကိုသူတို့လက်နဲ့တွေဝယ်ပေးတာအများကြီးပဲသူတို့ပစ္စည်းစီကြီးတွေသူတို့ဝယ်တာအများကြီးပဲမမောသူတို့အလူခံပေးတော့မမောအဲ့ဒီနောက်မှာထွက်လာတဲ့အချိန်မှာလက်နဲ့တွေကူညီတာဘာတွေကူညီတာစီတော့စီမှာပါဒါမဲ့မမောပြတ်တယ်လေသူတို့စီဝါရီလောက်တယ်သူတို့စီဝါရီလောက်တယ်နော်ဘာစီဝါရီလို့ဆိုတာမမောဒီမှာမပြောသေးဘူးနော်ဒါမဲ့မမိုးကိုအဲ့ဒါ dog group ရအဖွဲ့စီရလေမမိုးဝေဖန်တယ်မမိုးဆဲဆိုတယ်အဲ့ဒီ group ထဲမှာသူတို့ရအတန်ကိုတများမမိုးစီမှာခဏခဏပို့လာပေးတယ်မမိုးကသူတို့ရဂျေဆုစင်တော့ပြောမယ်စင်တော့သူတို့ဂျေဆုစင်ကဂျေဆုစင်တကားမရှိပဲတခွမမရှိဘူးနော်မမိုးဂျေဆုတဲ့စကားတခွမမရှိပဲနဲ့မမိုးကိုပြန်တော့စော်ကားတယ်မမိုးရဲ့ပုံကိုအမျိုးမျိုးလောက်ပြီးတော့တင်တယ်အာအဲ့ဒီ dog group ဖွဲ့တယ်အញ្ញံကိုညစ်ပရောက်မှာလေအဲ့တော့သူတို့ရဲ့ပုံကိုယူပြီးတော့မမိုးကလေစပါနဲ့တိုးရောက်မှာတယ်လေအောက်တန်းကြတယ်လေနော်အဲ့ဒီလိုမျိုးငတုံးတုံးလဲတုံးတယ်အစုံလဲရောက်တယ်အမြင်လဲကျင်းတယ်လူမျိုးခွဲခြားဘာသာခွဲခြားတယ်အာနောက်ပြီးတော့ငါအင်္ဂလိပ်နဲ့ငါကရင်မပြစ်ပြီးတော့ငါအင်္ဂလိပ်နဲ့ရတာဟိုသူတို့ငါ့ကိုဆဲတာအမျိုးမျိုးပဲအမျိုးမျိုးပဲနော်အခုအောက်တုတွေနှုတ်တွဲနှုတ်တွဲရတဲ့ဟိုတခါတလေမမပေါင်နဲ့ဟိုအင်္ဂလိပ်လီဂျီဂျီစောက်တဲ့ကရင်မမမိုးအဲ့ဒါလေဒေါ့ကလူကအဖွဲ့သားတွေတက်တက်ပဲသူတို့အောက်တုတွေတိမ်ပြီးလောက်ပြီးတော့အာမမိုးပေါင်နဲ့သူတို့တော့တယ်အဲ့ဒေါ့ကလူအောက်ချီကအဲ့ဒီ dog group အတွင်းရောမမောကလီးတော်အထင်မကြီးဘူးဒီနေ့အစည်းအဝေးပွဲမှာသွားတဲ့ dog group အတွင်းရောနော်ဘာမှစောက်တော့မကြဘူးကြီးတော့စောက်တော့မကြဘူးဘာဖြစ်လို့ဒီလားသူ dog group တွင်းရောဖြစ်တာအကြီးကဲဖြစ်တာသူရဲ့အောက်ခြေက dog group အဖွဲသားသေးလေးတွေလေသူများတွေကိုခွေးလိုမျိုးလိုက်ကြိုက်တယ်သူများတွေကိုခွေးလိုမျိုးလိုက်ပြီးတော့ဝေဖန်တယ်တက်ရစ်တယ်ဆွဆွဲတယ်သူများတွေရဲ့ပုံတွေကိုအမန်တရားသမားတွေရဲ့ပုံလက်မျိုးသုံးချောင်းအာနာစင်ကိုတော်လာတဲ့လူတွေရဲ့ပုံကိုပြန်ပြီးတော့တင်တယ်သူတို့ရဲ့ဖဲထဲမှာသူများဝေဖန်တယ်သူများအနေနဲ့အဲ့ဒီကောင်းဆောင်တွေကဘာမှတားလို့မရဘူးသူရအဖွက်နာမယ် dog glue လို့ကိုអော်လိုက်တဲ့အချိန်မှာអော်လိုက်တဲ့အချိန်မှာမမိုးကိုလာပြီးဖုံဆက်တယ်ဟေးမမိုးပြောတယ်ငါမអော်ခင်တို့ရဲ့ dog glue အဖွက်စီတို့ကငါမဆဲခင်ဘာဖြစ်လို့နေရဲ့တပဲ့ကိုနေမထိုင်တာလဲနေရအဖွက်စီကိုနေထိုင်ရမယ်လေနေသားအဖွက်အစီကြီးစားကောင်းဆောင်ဖြစ်လို့စင်နေရအဖွက်သားတွေကစီးပြင်းစီကဲမပြတ်အောင်ဟိုလူဒီလူလိုက်ပြီးမဆုဆဲမဆဲဆိုအောင်နေထိုင်ရမယ်လေဟုတ်လားမမိုးဆိုတဲ့ကောင်မမမိုးကိုလာပြီးမလာမထီးလို့စင်လာပြီးတော့မဆဲလို့စင်မမိုးမဆဲဘူးလာဖီလို့စင်နော်မမိုးဆဲအောင်ဆဲတယ်မမိုးကိုသူတို့လာဖီတယ်မမိုးကလက်ညိုးတောင်းချတယ်သူတို့လိုချင်တာမမိုးကသူတို့လိုမျိုးအစွန်ရမသူတို့မမိုးချစ်တယ်မမိုးကလက်လေးချောင်းထောက်ပြီးတော့သူတို့လိုမျိုးအစွန်ရမပမာကိုမောင်းမမမိုးသူတို့မမိုးကခင်ရင်စိတ်မဲလို့သူတို့ပြောတယ်အဲ့ဒါသူတို့ရဲ့အကြိုက်နော်အဲ့ဒါအဲ့ဒီဒီခွေးမတော်ကျွားမမိုးနဲ့လမ်းခွေးတာနောက်ပဲမှာမမိုးနဲ့ပြဿနာတဲတဲ့ချင်မှာသူလူမရှိဘူးလေအဲ့ဒါသူ့လူကိုသူလိုက်စားတယ်မမိုးနဲ့တိုက်ခိုက်ပူတဲ့လူတွေမမိုးနဲ့ရန်ဖြစ်ဖူးတဲ့ဒီရန်သူတွေကိုသူပြန်တော့ပူပန်းတယ်အဲ့ဒီစစ်ခွေးနိုင်ဆိုတဲ့ကောင်ကစစ်ကိုနိုင်နော်စစ်ကိုနိုင်က NCA ရဲ့ခွေးဟို2021ကနေအမေစုသားသမီးအမန်တရားသမားလက်ညိုတောင်းချအာနာစင်ကိုတော်လာတဲ့အမန်တရားသမားတွေကိုဒီစစ်ခွေးနိုင်ကအကောက်တူတွေဖွင့်ပြီးတော့ဒီလူတွေရဲ့မျက်နာပိုချနေတဲ့မျက်နာအမေစုမျက်နာဟိုကောင်းတဲ့လူတွေရဲ့မျက်နာကိုတင်ပြီးတော့အမျိုးမျိုးဆဲဆိုတယ်အမျိုးမျိုးတင်တယ်အမျိုးမျိုးဝေဖန်တယ်ပြန်ပြီးတော့ချဲကြတယ်အဲ့ဒီ dog group ဖွဲ့ကနေလက်တွေကြတယ်နောက်ဆုံးတော့ဒီ dog show အမေစုသမီးအဖွဲ့ကနော်ဒီစစ်ခွေးနိုင်နဲ့ပြန်ပြီးတော့ပေါင်းတယ်ဒီစစ်ခွေးနိုင်အမေစုပေါ်ဘယ်လောက်ရောက်မှာလဲအမေစုပေါ်ကိုဒါနဲ့ထိုးတယ်ဆန်နိုင်ငံသားမှာစန္ဒပြပြတော့အမေစုပေါ်ယူပြီးတော့ခြေထောက်နဲ့နေတယ်အဲ့ဒီခွေးကောင်နဲ့ဒီဒေါ်ချိုတို့အဖွဲ့ဒီကိနဒီဖွဲ့ကပြန်တော့လက်တွဲတယ်ဒီ dog group ဖွဲ့ကပြန်တော့လက်တွဲတယ်အရင်တော့ကဒေါ်ချိုကိနဒီဖွဲ့ကလေ dog group ဖွဲ့နဲ့သူတို့မတက်ကြဘူးဒီစစ်ခွေးနဲ့သူတို့တက်တော့ခဏခဏညာဖြစ်တယ်ဒီဒေါ်ချိုကမမုန်နဲ့ပြဿနာတက်မှဒီခွေးတွေလည်းပြန်တော့ပေါင်းတယ်သူသားတကယ်တော်လိုက်စစ်မယ်လို့စင်သူမမုန်နဲ့ဘလောက်ပဲပြဿနာစစ်စစ်ဒီလူရောက်မှလည်းသူပေါင်းလို့မသိဘူးသူတိတ်ခါစားမယ်ဟုတ်လားသူဒီလူရဲ့မိုင်းပေါင်းသူသူပေါင်းမယ်ဆိုရင်လည်းအော်မမိုးမဟုတ်ရင်လည်းတခြားအမန်တရားစိုက်တဲ့လူတွေသူသွားပေါင်းတဲ့အခုဒီ dog glue နဲ့ဒီစစ်ခွေးနိုင်နဲ့ဒီစစ်ကိုနိုင်နဲ့ဒီ NC ခွေးနဲ့သူပြန်တော့ပေါင်းလိုက်ရလေဟိုမမိုးကယုံကိုယုံသွားတယ်အဲတော့သူ့ကို NC ခွေးမကြီး NC ခွေးမကြီးလို့သူ့ကိုခေါ်တယ်တကယ်ပဲအခုဆိုရင် तू line နဲ့ဆက်မှနေသွားနာထောင်လိုက် NC ကိုသူထိလို့မရဘူးစစ်မတိုက်တဲ့ခင်ယူကိုသူထိလို့မရဘူးကော်သူလေးအမေဆိုရင် तू ခဏခဏပြောတယ်ဒီတော့ကော်သူလေးအမေကဘာလဲဘာမဆိုကော်သူလေးအမေလာလူကော်သူလေးအမေကော်သူလေးအမေကစစ်တိုက်တယ်လေကြည့်လိုက်လေ2021ညတမှာဘာတူဝင်လဲကော်သူလေးအမေဘွဲစေဝါပွင့်တဲ့ဘယ်နေရာမဆိုဘယ်နေရာမှ तू တိုက်တူတိုက်လို့မရလဲ तू နေရာတိုင်းမှာ तू တိုက်တယ် तू စောတယ်လက်တစ်ဖက်တော့ကုံသွားတယ်ကြောက်တော့တော့မှအခုဆေးရောင်မှရှိတယ်ထားလို့မရသေးဘူးအဲ့ဒါဘသူတပတ်တွေလဲဘိုးချောင်းနဲ့လည်းများတပတ်တွေဘိုးချောင်းနဲ့လည်းများတပတ်တွေတပတ်တွေစစ်တိုက်တာဟာ NCA လက်အောက်ကနေတဲ့ဒီ KNLA တွေဒ
ဒီဘာလဲဒီ KNO တွေကတပြသားစစ်တိုက်တာ 100% နေတွေ့ဘူးလို့လားတွေ့ဘူးဘူးဘုံချောင်းနေတိုင်းများလဲအောက်မှာနေတဲ့ရဲဘော်တွေတက်ပဲစစ်တိုက်တာကိုအများပြပဲတခြားနေရာမှာဆိုရင်ဘုံချောင်းနေတိုင်းများလဲ NCA တပတ်ဖြစ်ဘူးတယ်လေသူဖြစ်လို့ပေါ့သူစစ်တိုက်လို့ပေါ့ဒီခွေးတွေကမတိုက်လို့သူ့ကိုဖျောက်ချလိုက်တာနေရ 4G တွေကအမှန်တရားတိုက်လို့ဆိုရင်တကယ်အာဏာရှင်ကိုတိုက်မယ်ဆိုရင်ညီတို့ပြောတဲ့ညီတို့ 4G တွေကဒီမိုကရေစီနိုင်ငံလို့ချင်လို့ဆိုရင်ဘုံချောင်းနေတိုင်းများသူတို့ဖျောက်ချဆံမလို့ဘူးစစ်ခွေးတော်ကပြည်သူလူထုကိုအသိအသိနဲ့တတ်တာအစ်စ်ခွေးကိုသူတို့နားလဲပေးတယ်ဘုံချောင်းနေတိုင်းများရဲ့တပည့်ကစစ်ခွေးကို24ရောက်ကိုဆင်းလိုက်လို့သူတို့နားလဲမပေးတာအဲ့ဒါဘာသဘောလဲသူတို့ရဲ့စစ်ခွေးခွေးတွေဖြစ်လို့ပေါ့စစ်ခွေးခွေးတွေဖြစ်လို့ပေါ့အမှန်နဲ့စစ်ပြည်သူတို့မှမပြောမယ်နော်မြန်မာပြည်ကြီးထဲမှာအာဏာရှင်ကိုတိုက်ထောက်တဲ့သူရဲကောင်တွေကနေလွယ်လွယ်လေးနဲ့စားလို့မရဘူးနော်အာဏာရှင်ကိုတိုက်မယ်တတိစီနဲ့တိုက်မယ်အသက်နဲ့လဲမယ်ဆိုတာနေလွယ်လွယ်လေးနဲ့စားလို့မရဘူးဒီ NCA 4G ကသူတို့ဘလောက်ကန်ကောင်းပြီလဲဘုံချောင်းနေတိုင်းများကိုသူတို့ရတာကြော်တိုးတိုးတကယ်တိုက်နေတဲ့ရဲဘော်တွေအများအပြားအမှန်တကယ်စင်တူရဲဘော်တွေကိုသူတို့ထောက်ပံ့ပေးရမယ်သူတို့အားပေးရမယ်သူတို့အကြီးကဲတွေတင်ပေးရမယ်ဒီ NCA ခေါင်းဆောင်တွေကဒီ KU ခေါင်းဆောင်တွေကအခုမဟုတ်ဘူးစစ်တပ်တဲ့လူတွေအားလုံးကိုသူတို့ဖျောက်ချတယ်ဘိုးချောင်းနဲ့တမ်းများတရားတော်မှမကတော့တချို့ KU ဘော်ကမှစစ်တိုက်လို့ရှိရင်သူတို့ရဲ့စကားနားမထောင်လို့ရှိရင်သူတို့ချက်ချင်းဖျောက်ချတယ်တောင်းပေါ့ထိုင်းနိုင်ငံမှာချက်ချင်းသွားရတယ်မသွားလို့ရှိရင်သူတို့ပြန်ပြီးတော့တတ်တယ်သူတို့ချိန်ဆောက်တယ်တမအကူမှစစ်တိုက်တဲ့ KU အောက်ခြေတွေအများကြီးပဲဒါပေမဲ့သူတို့ချိန်ဆောက်ထားတယ်တိုက်လို့ရှိရင်သူတို့ချိန်ဆောက်တာမိသားစုတွေပါသူတို့ချိန်ဆောက်တယ်အဲ့လောက်တော့မှဒီလားသူတို့စီးပွားရေးကိုမထိခိုက်အောင်ဒီအဖို့ကြီးတွေကတကယ်ဒီမိုကရေစီနိုင်ငံလိုချင်လို့ဆိုရင်ပြည်သူတွေကိုတကယ်ကူညီချင်လို့ဆိုရင်စစ်တပ်တဲ့လူပဲသူတို့အားပေးရမယ်သူတို့တင်ထားရမယ်အခုစစ်တပ်တဲ့လူတွေအားလုံးသူတို့တကယ်ဖျောက်ချတယ်ကွာအဲ့ဒါဘာသဘောလဲအဲ့ဆောင်အဲ့ဒီခွေးတော်ချုံတို့ဒီတန်းဆုံကူတို့ကဘလောက်တောင်းလဲဆိုတာစစ်မတတ်တဲ့အဖို့ကြီးတွေကိုသူတို့ကဆက်ပြီးတော့ထောက်ခံတယ်လူရောက်မှအာနာစင်ဆိုတာနေထောက်ခံလို့ဆိုရင်သူတို့အားကြီးတယ်သူတို့အသက်ဆင်တယ်ပြီတို့အဲ့ဆောင်သူတို့အသက်မဆင်အောင်နေထောက်မခံနဲ့နော်အမှန်တရားကိုဖော်ပြသူတို့ရောက်မှတဲ့အတိုင်းဖော်ပြရမယ်။ Okay မမောကလူ900ဒေါ်လာတွေ့ပြီဆိုတော့ဒီ NCA အကြောင်းကိုမမောကခဏရလိုက်မယ်။အခုအရေးကြီးတကူနော်ရွာသားနော်ဩကဒီညံကလေးဘက်မှာနော်တမဟာတိညံကလေးတန်လွင်မြင့်နောက်ဘက်မှာညံကလေးအဲ့ဒီရွာတရာရှိတဲ့ကော့ရင်ရွာကော့ရင်ရွာကတို့မမောရွာသူရွာသားတွေကသူတို့ခံတာနှစ်နှစ်သုံးနှစ်စီပဲအာနာစင်မသိခင်ဒီကော့ရင်ရွာကရွာလူကြီးအောက်ချောက်ရေမူနောက်ပြီးတော့ဗာလဲအာလူပြိုကြီးနောက်ပြီးတော့အာရွာကဖုံးကြီးကြီးစားပေါ့နော်ရွာကဖုံးကြီးရဒီကော့ရင်ရွာကလူတွေကိုတလားဆိုရင်အလူငွေ၄ခါ၅ခါကောက်တယ်ပြီတို့အလူငွေနော်အလူငွေဘာသာရေးကိစ္စဘာသာရေးနဲ့ပတ်သက်တဲ့အလူငွေတွေကိုတလား၄ခါ၅ခါကောက်တယ်ပြီတို့ကောက်လို့သိရအများဆုံးဆိုရင်ပေါ့နော်အသိန်းနဲ့အာအလဲအလတ်ဆိုရင်တော့9,000အစင်းရသားဆိုရင်အနည်းဆုံးဆိုရင်1,000 3,000တို့ကောက်တယ်ကောက်တဲ့အချိန်မှာတလား၄ခါ၅ခါဖြစ်တဲ့အတွက်ကြောင့်ပြည်သူတွေကမနိုင်တော့ဘူးပြောမနိုင်တဲ့အချိန်မှာသူများတွေကညီတို့ကောက်တာမများများလုံးဝကြည့်တယ်ငါတို့မနိုင်တော့ဘူးအာညီတို့အဲ့ငါမနိုင်တော့ဒီညီတို့စောက်တယ်ဘာဖြစ်လို့ဒီအလူငယ်နဲ့ဘာနဲ့တို့စကားများတာလဲဘာလဲငါတို့နေရာမှာညီတို့လောက်မလို့လားအဲ့လိုမျိုးတွေသူများပြောတော့ချိန်ဆောက်တယ်အာနောက်ပြီးအဲ့ဒီကော့ညင်ရွာကဖုံးကြီးလဲပြီးတော့ငွေအတိုးချတယ်တိုက်ပောင်ရွာတိုက်ပောင်ရွာကဖုံးကြီးတယ်လို့မျိုးပဲနော်ရန်ပုံငွေသူတို့တောက်တယ်နော်တလားဆိုရင်၄ခါ၅ခါမြန်မာငွေတအိမ်ဆိုရင်အနည်းဆုံး1,000 3,000နဲ့9,000တချို့အိမ်မှာအသိန်းနဲ့သူတို့ကောက်တယ်နော်အဲ့ဒါရန်ပုံငွေသူတို့ကောက်ရတဲ့အချိန်မှာအလူတန်းသူတို့လောက်တဲ့အချိန်မှာနည်းနည်းပဲကောက်နေပြီတို့ကျန်တာတော့ရန်ပုံငွေအဲ့ဒီရန်ပုံငွေကသူတို့ဒီလိုမျိုးအတိုးချတယ်ဆိုတော့ရွာသားတွေကပက်ဆက်မရှိတဲ့အချိန်မှာလာချေရှင်လို့ဆိုရင်လေသူတို့ပေးချေတယ်ဒါပေမဲ့အတိုးနဲ့သူတို့ပြန်လို့ချေတယ်အရသားတို့ရဲ့ပက်ဆက်ကိုရပြီးတော့တနည်းကျရင်ရွာသားတွေကပက်ဆက်မရှိလို့ဆိုရင်သူတို့စီမှာလာချေလို့ဆိုရင်ဖုံးကြီးနဲ့ရွာလူကြီးတွေကအတုံးနဲ့တင်တော့ချပေးတယ်။အဲ့ဒါကော့ရင်ရွာနော်တမဟာတိနော်မြန်ကလေးဘက်ကနော်မြန်ကလေးဘက်ကတန်လွင်မြင့်နောက်မှာအဲ့ကော့ရင်ရွာဆိုသိမလားကိုကိရင်မျိုးဘယ်လိုခေါ်လဲမသိဘူးပမာလူမျိုးမမှုသိတယ်။ကိရင်မျိုးမမှုမေ့သွားပြီ။ဘာလဲသူတို့ပို့လာပေးတယ်။နော်အဲ့ဒီအောက်ချွေးမူတပ်ပုံလေးအဲ့ဒီဖုံးကြီးတပ်ပုံလေးသူများအကောင်လုံးပို့လာပေးတယ်။ရွာသူရွာသားတွေလုံးဝခံလို့မနိုင်တော့ဘူးသူတို့။နောက်ပြီးတော့နော်ဒီတမတေးဒီကော့ရင်ရွာဒီတို့ဒီမြိုင်ကလေးပဲကမိတာပေါက်တယ်စီးတယ်မီးဆိုရင်အာနာသိန်းကလေးကအစမီးသေးတယ်ဒီတို့ညဘက်မှာလည်းမလာဘူးနေ့ဘက်မှာလည်းမလာဘူးဒါပေမဲ့သူတို့လှတိုင်းပဲကောက်တယ်သူတို့လှတိုင်းပဲကောက်တယ်ဒီမီးကမီးမလာဘူးပုံမှန်အတိုင်းကောက်တယ်ဒီအကောက်ခွန်ဒီတလ၄ခါ၅ခါကောက်တဲ့အကောက်ခွန်ဒီအလူတန်းကောက်ခွန်ဒီလဲမီးအောင်လည်းအာနာမသိန်းတော့လည်းကောက်တယ်ဒါမဲ့မြောင်းလိုက်အာနာတိုင်တဲ့အချိန်မှာပြည်သူလူထုတွေကစီးပွားရေးမကောင်းတော့ဘူးပက်ဆက်တွေလည်းတန်ဖိုးမရှိတော့ဘူးအဆင်မပြေတော့ဘူးလေဟုတ်လားအဆင်မပြေတော့ဘူးဒါပေမဲ့ဒီအလူတန်တို့လုံးဝမစော့ဘူးပြီတို့ပုံမှန်အတိုင်းဒီထက်ဆိုးတယ်ဒီထက်ဆိုးတယ်ဒီထက်ဆိုးတာတော့
me online sit ta thauk khan pwe tharou twa de phong ji rue yo ywa lu ji rue yo de auk ba le auk katha tharou pra ba le auk chao ye mu de yo lu pyo ji de yo twa de naw pi daw a lu khan ya de pet san ngwe de ko chan nya ta kha ta le tharou ta la sui tong khan le kha tharou ka de haw la ho lu di lu tharou la lou me lou me sma thauk ta kha ta le yan bo ngwe chan de chein ma tharou pyan mi daw aung pwe sa de aung pwe so da party pwe pyan mi daw lou de naw lou de chein ma site ta hin dilo site rui so yin 3 paung 4 paung do pyan lo we de we de chein ma nya nya bae ma party rui lou de bga ta ma ti bga ne pu paung mi daw taung ni sa de sa ni sa de tharou pyaw de saka ta khon a ma wo pyan lo pyaw me naw အဲ့ဒီကောက်ရင်ရွာကဖုံကြီးနဲ့အောက်ကထားတွေအတွင်းရင်မှုတွေနော်ရွာလူကြီးတွေလူပြိုကြီးတွေပေါ့နော်အဲ့ဒီရွာကောင်းဆောင်တရားငါတို့ပြောမယ်တို့ပြောတဲ့စကားတခုနေတို့ကထဲလို့မနိုင်လို့ဆင်းငါတို့နေရမှာလားနေမလားဆိုတာနေတို့ရဲ့နေရလဲနေတို့နေစရာမလိုဘူးအဲ့ဒီလိုမျိုးနေရသွားနေတဲ့လူတွေကမစီလို့ဆင်းမင်းတို့လိုမျိုးလူတွေမစီလို့ဆင်းနေပို့ပြီးတော့ကောင်းမှာပို့ပြီးတော့အဆင်ပြေမှာနော်အရွာသူရတတ်တွေလဲပို့ပြီးတော့အဆင်ပြေမှာအခုမင်းတို့စီလို့သူများတွေကခွေးတွေဖြစ်ကုန်ပြီမင်းတို့တွေကဟာအလူတန်လို့လောရလို့စီမင်းတို့ပျော်ပြီအရသားတွေကပြည်ရွာသားတွေကလူလို့နိုင်လားမနိုင်လားခွေးပြစ်မလားတံတောင်းစားပြစ်မလားအကျွေးတက်မလားပြစ်စားစီလားမစီလားမင်းတို့စောက်ပြစ်မဆိုင်ဘူးဘာသာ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 အတွက်လည်းပဲလူမျိုးအတွက်တိုင်းပြည်အတွက်ဒေါ်လာရေးအတွက်မင်းတို့မစင်စားပေးဘူးအနာကအတွက်မင်းတို့မစင်စားပေးဘူးအဲ့ဒီဘာသာဘာသာဘာသာအတွက်လည်းမင်းတို့စင်စားတယ်အဲ့ဒီဘာသာအတွက်လည်းမင်းတို့စင်စားတယ်ဟာဘာသာတစ်ခုလောက်တာနဲ့နေရမျိုးတွေနေရပြည်မျိုးတွေနေရပြည်သူတွေဘယ်လိုမျိုးနေမလဲဟာမအေလို့ကိုနေတိုင်းမထောက်ဘူးမြန်မာပြည်မှာမအေလို့ကြောင့်သူတွေသူများတွေဘယ်လောက်ဒုက္ခရောက်ပြီလဲစီးပွားရေးဘယ်လောက်စီးပွားရေးဆိုရင်မပြောနဲ့တော့ဘယ်လောက်ဖျက်ဆီးပြီလဲတမနိုင်ငံလုံးဖျက်ဆီးနေတာဟာမြားတယ်တော့အခုခင်မလေးပြီတော့သူများတွေကတော်လာရေးဘက်မှာသူများတွေလာလူခန်းတယ်စစ်ပေးစာဘက်မှာသူများလာလူခန်းတယ်နိုင်ငံရေးအတွက်တော်လာရေးအတွက်သူများလာလူခန်းတယ်ဒီမအလားကိုထောက်ခံတဲ့ခွေးမျိုးတွေကဒီအောက်ချောက်ရင်မှုတွေဒီရွာလူကြီးတွေဒီဖုံကြီးမပတ်သားတွေကသူတို့တိုးစားပြီးတော့လူခံတယ်ရွာသားတွေကအယတာတွေကဒီတော်လန်ရင်မှမမပါဝင်အောင်မထောက်ပံ့အောင်အဲ့ဒီငွေတွေကိုအဲ့ဒီဘာသာရေးနဲ့သူတို့ပေးကွန်ဘာသာရေးကိုတောင်းချတယ်ပြီးတော့ဘာသာရေးကိုတောင်းချတယ်ဘာသာရေးကိုဗန်ပြတယ်အမေရိကန်ဆိုရင်ရလာတဲ့ဘာသာငွေဆိုရင်နည်းနည်းပါးစင်နေလူလို့ရပြီဒါမဲ့ရပြီးတော့အဲ့ဒီငွေတွေကိုပြန်ပြီးတော့စီးပွားရေးလုပ်တယ်ပြန်ပြီးတော့အတိုးချတယ်ဖုံကြီးရောရွာလူကြီးရောတူတူပဲဖင်တပေါက်တယ်ပဲအဲ့တော့ရွာသူရသားတွေအများပြားမှမပြောတဲ့မိုးရေတဲ့နေမအားလဲငါနေရအချိန်မရှိဘူးငါတို့နားလဲတယ်ဒါမဲ့ငါတို့တွေကမရတော့ဘူးငါတို့ပေးလို့မနိုင်တော့ဘူးတချို့ရွာသားတွေကပြောသူတို့ရဲ့သားသမီးတွေကပေါ့နော်အိမ်တော်တွေကြကုန်ပြီအဖေမရရွာထဲမှာပဲစမ်းတယ်စမ်းမရလဲမကောင်းဘူးလစာလဲမရှိဘူးအိမ်တော်ကြတဲ့သားသမီးတွေကအဖေမေကိုဘယ်တော့ပေးလို့ရမလဲဟုတ်လားဟိုအပြိုတော့ဆိုရင်တော့လစာရလို့ဆိုရင်အများကြီးကိုပေးလို့ရမှာပါဒါပေမဲ့ကိုရဲ့မိသားစုစီးပြီဆိုရင်ကိုရဲ့ဖေမယားကိုအရင်လိုမျိုးအများကြီးများကြီးကိုပေးလို့မရတော့ဘူးမရလို့ဆိုရင်အဲ့ဒီကျမ်းမာရေးမကောင်းအဲ့ဒီကျမ်းမာရေးမကောင်းတဲ့အတော်တွေကူးလေးတဲ့တော့မှသူတို့တကောက်တယ်ပြီတော့အဲ့ဒီအလူတန်းတလတ်ဆိုရင်၄ခါပုံမှန်ပဲစီးပွားရေးမရှိလဲကောက်တာပဲတားသမီးထိုင်းနိုင်ငံမှာမရှိလဲကောက်တာပဲအဲ့ဒီလိုမျိုးကိုအနိုင်ကျင့်တာနောက်ပြီးတော့အဲ့ဒီစစ်သားညလေးလားနေ့တော်ညလေးလားညလေးလားညနေလားမသိဘူးဒီကော့ရင်ညာနဲ့နင်းနီလေးပဲစစ်သားတွေကရွာထဲမှာဝင်လာလို့ဆင်းနေအိုးစစ်ခွေသူတို့ကြိုးဆိုတယ်သူတို့ကကောက်မှုပေးစားတယ်ကျွေးတယ်အိုးပင်ရင်လိုမျိုးပဲဒီတို့ပင်ရင်လိုမျိုးသူတို့ကျွေးတယ်အဲ့ဒီစစ်သားတွေရွာထဲမှာလာတဲ့အချိန်မှာလဲရွာသူရွာသားတွေရဲ့ငွေကိုလဲပြန်ပြီးတော့ကောက်တယ်အဲ့ဒီစစ်သားကိုကျွေးဖို့အဲ့ဒီစစ်သားကရွာထဲမှာဥမာစခန်းပေးစားခိုင်းတယ်ဒီတို့စခန်းပေးစားတဲ့အချိန်မှာဝါးတွေတိတ်တယ်လိုအပ်တယ်ဟုတ်လားဝါးတွေတိတ်တယ်လိုအပ်တဲ့အချိန်မှာအဲ့ဒီဝါသခင်တဲ့တကယ်ရချင်မှာသူတို့ဝါတွေပဲခောက်တယ်ခောက်တဲ့အချိန်မှာစစ်ကွေးတွေကသူတို့ရဲ့ရွာလူကြီးကိုပက်ဆံပေးတာပေါ့နော်ဝါအတွက်အဲ့လားလားပေါ့နော်အဲ့ဒီရွာလူကြီးလဲစစ်ကွေးပဲကပေးလာတဲ့ပက်ဆံရတဲ့အချိန်မှာဝါသခင်တွေခြံသခင်တွေကိုသူပြန်မပေးဘူးအဲ့ဒီပက်ဆံတွေကိုသူတို့အကုန်လုံးပြန်တော့တုံးတယ်အဲ့ဒါရောက်မှတယ်အာနာစင်ကြတယ်သူတို့အာနာစင်အရန်ကြတယ်အရန်လည်းရောက်မှတယ်အဲ့ဒီမြန်ကလေးကော့ရင်ရွာကရွာလူကြီးအုတ်ချုပ်ရေးမှုရွာလူကြီးတွေလူပြိုကြီးတွေအဲ့ဒီဖုံကြီးတွေတော်တော်ကိုရောက်မှတယ်အရန်လည်းအောက်တန်ကြတယ်သူတို့နော်တလားဆိုရင်၄ခါ၅ခါနေပဲမှာပြဿနာတော့စားမလဲဒီလိုနေပဲမှာတော့စားပြဿနာတော့စားမလဲတလားအနည်းဆုံးပတ်ငွေစားငွေ1000ကျ3000 3000ကျအနည်းဆုံး၄ခါ၅ခါသူတို့တောင်းတယ်အာလမ်းပြင်မယ်ဟေးသူတို့တောင်းတယ်ပထမတော့ကအဒီသူတို့လမ်းပြင်မယ်အဲ့ဒီကောညညမှာလမ်းပြင်တဲ့အချိန်မှာရွာသားတွေကစေတနာပဲတဲ့โอเคရွာသားတွေကကူညီပေးတဲ့တချို့မှာတော့9000လို့3000တော့ပေါ့နော်နောက်ဆိုတော့မရဘူးတဲ့မရတော့ဘူးတဲ့လမ်းပြင်မယ်ဆိုတာတိတ်အိမ်တလုံးဆိုရင်9000ပေးရမယ်တဲ့အာနာစင်တိုင်းနဲ့နောက်ပိုင်းမှာ9000တောင်းတယ်တဲ့လမ်းပြင်မယ်အဲ့ဒီကော့ညင်ရွာလမ်းပြင်မယ်ဆိုရင်လေ9000တယောက်ကြောင်ငွေ9000ပြတော့တောင်းတယ်သူတို့တောင်းတဲ့
ချိန်မှာမမပြောမယ်နော်ကော့ရင်ရွာမှာလားဘယ်နေရာမစိုးအလူအတန်းကိုတောင်းတဲ့အချိန်ပဲဖြစ်နော်အလူတန်းပဲဆက်တောင်းတဲ့အချိန်ပဲဖြစ်လမ်းအတွက်ပြင်မဲ့ပက်ဆန်တွေပဲဖြစ်တို့တရာပစင်ရလို့ဆိုရင်တို့ရဲ့ဘက်အိတ်ထဲမှာတို့ရဲ့စီးပွားရေးအတွက်80ပစင်စီးတယ်30ပစင်တို့လူပြတယ်30ပစင်တို့စောက်ပြတယ်လမ်းကိုကျန်တဲ့80ပစင်ကတို့ရဲ့စီးပွားရေးသက်ရန်ပုံငွေပြန်လုပ်တယ်အတိုးချတဲ့စီးပွားရေးပြန်လုပ်တယ်မကဘူးစားစင်မျိုးစားတဲ့ပါတီတွေလုပ်တယ်ပြည်သူတွေကပြန်ပြီးတော့ဆင်းရဲတယ်အဲကြောင့်မေးတို့လို့เนาะမအလာမပဒဖုန်ကြီးတွေမေးတို့လို့မအလာခွေเนาะအုတ်ချုပ်ရေးမှုတွေရွာလူကြီးတွေစီလို့ဆိုရင်လည်းအလကားပဲပြည်သူတွေဒုက္ခပေးတာပဲမေးတို့မမြန်သေးလိုက်လို့ဆိုရင်ကောင်းတယ်မဟုတ်လို့ဆိုရင်လည်းမေးတို့မလုံနဲ့တော့မေးတို့ရဆန်လိုက်ပါเนาะမေးတို့ဆက်ပြီးတော့ဖင်ရမယ်ဆိုရင်အဲ့ဒီရွာနာမယ်ကနာမည်ပေါ်လာပြီဆိုတော့အဲ့ဒီအောက်ကထားတွေအဲ့ဒီအောက်ချုပ်ရေးမှုတွေရွာလူကြီးတွေတတိနေနေတော့เนาะတီသူကိုဒုက္ခပေးတဲ့လူကငါတို့ကြကြကြီးမထားဘူးငါတို့ကြကြကြီးမထားဘူးတို့ပြောထားပြီးတီသူကိုဒုက္ခပေးတဲ့အဲ့ဒီရွာလူကြီးတွေရွာကောင်းဆောင်တွေငါတို့ကြကြကြီးမထားဘူးเนาะမင်းတို့တတော်ကိုဒုက္ခပေးပြီမင်းတို့ပစာပွားကြတော့ဖရားတရားဖရားတရားအလူအတန်းအတွက်เนาะအလူအတန်းအတွက်အလူအတန်းမင်းတို့လောက်ချင်တယ်ကွာဒါပေမဲ့ဘာဖြစ်လို့ကိုယ့်ရဲ့ရွာသူရွာသားတွေအတွက်ကိုယ့်ရဲ့ပြည်သူတွေအတွက်ကိုပြန်လာမစင်စားပေးတာလေသူတို့တော့ခိုင်းရမလားသူတို့ပက်ဆန်စီးမလားသူတို့အတွက်ဘာဆိုနေမင်းတို့လောက်ပေးလေအလူတန်းမင်းတို့သွားလူလားသူတို့အတွက်ဘာဆိုစီးလို့လဲဟမ်မအေးလို့ ड़ी အဲ့ဒါမလာခွေး ड़ी ဘယ်ရွာမစိုးသူတို့ပုံတွေသူများပို့လာတယ်ဖုန်ကြီးပုံရောရွာလူကြီးပုံရောအောက်ချုပ်ရေးမှုပုံရောအကောင်လုံးပဲနော်မအဲ့ဒီရွာသားလူတွေမမပြောထားမယ်နော်သူတို့ဆက်ပြီးတော့ဖင်ရမယ်နေတို့ကိုပို့ပြီးတော့ချိန်ချောက်မယ်သူတို့အဲ့ဒီလောက်ရက်ကိုသူတို့တလား၄ခါ၅ခါဒီအလူတန်းအတွက်သူတို့ဆက်ပြီးတော့ကောက်မယ်ဆိုရင်လေပြောလာခဲ့ဒီခွေးတွေကကြာကြာနေလို့ဆိုရင်ပြည်သူတွေဒုက္ခရောက်တယ်ပြည်သူကိုအနိုင်ကျင့်တယ်เนาะပြည်သူတွေအယံကိုစိတ်ဆင်းရဲတယ်သူတို့ကြောင့်ပြည်သူတွေအယံကိုကန့်ဆိုးတာပေါ့เนาะအဲကြောင့်ပြည်သူကိုထိတဲ့လူတွေပြည်သူမျက်ရည်ကျအောင်ပြည်သူဒုက္ခရောက်လို့တဲ့ခွေးကောင်တွေအလုံးအကလုံးစော်မယ်အကလုံးဆင်းမယ်ဒီ2023ဒီ2023မှာအကလုံးစော်မယ်မအေလို့မရလဲစစ်ခွေးတွေမကောက်เนาะမအေလို့မရလဲစစ်ခွေးရဲ့တောက်တိုင်เนาะဖုံးကြီးရဲ့တုဖုံးကြီးဖုန်ကြီးတုတ်လိကတောင်းအတုတွေအကောင်လုံးစော်မယ်ထောင်ထဲမှာချမယ်နော်ထောင်ထဲမှာချမယ်အဲ့ဒါမှမဟုတ်ကဖုန်ကြီးတုတ်တွေကိုဆဲတဲ့အချိန်မှာဆိုတဲ့အချိန်မှာအဲ့ဒီခွေးဒူလီယာမှမဟုတ်ပြောတယ်နော်အာနေတော့ရတယ်တောင်းလာရင်လှုပ်ရှင်လှုပ်တဲ့နိုင်ငံရေးလှုပ်ရှင်လှုပ်တဲ့တဲ့တူမျိုးပေါ့နော်ဒါပေမဲ့ဖုန်ကြီးတုကိုမဆဲနဲ့တဲ့ငါပြောမယ်ရောက်မှာတဲ့ဖုန်ကြီးတုတ်မအေလုံးနဲ့ဖင်လို့ဖင်ခဲတဲ့ဖုန်ကြီးဆိုရင်ငါဆဲကိုဆဲမှာနေမကျင်တော့လို့ဆိုရင်ဒီလဲသေးလိုက်ခွေးဒူလီနေမကျင်တော့လို့ဆိုရင်အဲ့ဒီဖုန်ကြီးရဲ့လီကိုနေမလာဆောက်လိုက်ကြားလားโอเคเนาะเนาะငါဆဲတဲ့ဖုံးကြီးတွေလေးစစ်တပ်နဲ့ဖင်ခံတဲ့ဖုံးကြီးစီးပွားရေးကိုပြောင်းလဲတဲ့ဖုံးကြီးလောင်းကစားတဲ့ဖုံးကြီးအရက်ကိုတောက်တဲ့ဖုံးကြီးเนาะနောက်ပြီးတော့လက်နဲ့ကန်တဲ့ဖုံးကြီးလက်နဲ့ကိုအားကိုတဲ့ဖုံးကြီးဟာဖုံးကြီးစစ်မယ်လို့စင်ပဲမှာပဲတော့တော့လက်နဲ့ကန်တဲ့လူကသူ့နောက်လိုက်ဆိုင်အောင်မလုပ်ဘူးထွေးဖို့နဲ့တရားเนาะငါဆဲတဲ့အဲ့ဒီစာချားလေးပြည်သူကိုလိမ့်နေကွာဖျားဖူးသွားမယ်ကွာနောက်ဆိုတော့နေပါခွေးမြောင်းလိုက်စစ်တပ်ထောက်ခံပွဲသူသွားတယ်ဒီလားနေဖူးစာချားလီကတောင်းကနေသိလားအာမကဘူးနော်သူ့အနောက်ကိုလိုက်တဲ့လူတွေအားလုံးကလက်နဲ့စီးတယ်ခွေးဒူးလေးဟလိုက်ဖီးဒူးလေးတလိုက်ချောက်ဒူးလေးပိုက်တာဒူးလေးနတိယအာနောက်ပြီးတော့နော်နောက်ပြီးတော့တယောက်နောက်တယောက်ကင်မလာကင်မလာကောင်အနုပညာစပလလို့အနုပညာလီလို့ပေါ့နော်ဒီကောင်နော်ဒီကောင်ဒါနီဒီဒါနီကမကောင်းတဲ့လူစိုးလူမိုက်မကောင်းတဲ့လူလိမ်လူညာမကောင်းတဲ့ဖားတစ်ပိုင်းငါးတစ်ပိုင်းတစ္ဆာဖောက်မအေလို့လောက်ကောင်တွေတောင်းလိုက်ကိုတစ္ဆာဖောက်တဲ့လူတွေမကောင်းတာလောက်တဲ့လူတွေကိုအဲ့ဒီခွေးဒါနေရစပီအောက်တွေခဏခဏလောက်ပေးတယ်။အာ NC ရဲ့ခွေးတွေဖွေးမှုစာတော်ချိုးတွေဒီလူလိမ်မစန္ဒာဥတွေကိုသူစပီအောက်လောက်ပေးတယ်။နေအမှုပညာရှိဖြစ်နေအမှုပညာရှိဖြစ်တဲ့နေလီကိုစောက်တာလားနေစပောက်စောက်တာလားငါမသိဘူးနော်။ထွီးထွီးဒါနေနော်။နော်နေစောက်ဆက်တရားမသိဘူးလား။နေအမှုပညာရှိဖြစ်တဲ့နေကင်မလာသမားဖြစ်တဲ့နေထောက်ခံတဲ့လူတွေကမကောင်းတဲ့လူတွေတက်တယ်။နော်မြန်မာပြည်ကြီးထဲမှာလေကိုယ့်ရဲ့မျိုးဆက်တစ်တွက်ကောင်းစားစေချင်လို့စင်နေကပြောထားမယ်နော်။ညီတို့ထောက်ခံရမှာအမှန်တရားလောက်တဲ့လူကိုညှို့ထောက်ခံရမယ်နော်။လူလိမ်လူညာလူရောက်မှာကလိန်ကကြေးအာနာစင်လူသက်သမားတစ္ဆာဖောက်လောက်ကောင်ညီတို့ပြန်ပြီးထောက်ခံလို့စင်ဒီကောင်တွေကဖွာလာမယ်။ဖွာလာလို့စင်ညီတို့မျိုးဆက်တစ်တွက်နဲ့လောကမကောင်းဘူးနော်။ငါတို့လိုချင်တဲ့ငိမ့်ဆိုင်ရလဲမရဘူး။အဲ့တော့ဒီငိမ့်ဆိုင်ချင်းညံ့ရဖို့ဒီတော်လိုင်းရဲ့အမြန်အောင်မြင်ဖို့မကောင်းတဲ့လူတွေကိုမင်းတို့စန့်ကျင်ရမယ်မင်းတို့တော်လိုင်းရမယ်မင်းတို့သူတို့အကြောင်းဖော်ထုတ်ရမယ်မင်းတို့ပြောရမယ်အမှန်တရားနော်ပြန်ပြီးတော့အာပေထောက်ခံတာမဟုတ်ဘူးထွေးဒူလေးနဲ့ထွေးတမ်းမျိုးထွေးတော်ချို့တို့နော်အခုစစ်မတက်တဲ့ KNU တွေကိုမြို့ပြန်တော့အာပေးတယ်ကွာဟုတ်လားငါပြောတာစစ်မတက်တဲ့ KNU ကိုမြို့ပြန်တော့အာပေးတယ်နော်စစ်တက်တဲ့ပေါ်သူလေးစစ်သားက
ကိုနွားလို့မျိုးပြန်မျိုးခေါ်တယ်အမန်တရားကိုစိုက်မိတတ်တဲ့ပြည်သူတွေကိုခွေးလို့မျိုးပြန်မျိုးခေါ်တယ်အဲ့ဒီစီမစီကမ်စီတဲ့အဲ့ဒီခွေးမတော်ချို့ကိုအဲ့ဒီထွေးဒူလွယ်နဲ့အဲ့ဒီထွေးဒါနီကပြန်ပြောထောက်ခံတာပေါ့နော်နောက်တော့ပြည်သူလူထုရဲ့ပိတ်ဆံအမျိုးရဲ့ပိတ်ဆံအယောက်80တော်ကိုလိန်စားတဲ့စန္ဒာဦးက3နှစ်ကြာကြာအတွင်းထဲမှာ3နှစ်အတွင်းထဲမှာသူပြန်မပေးဘူးလားမမွားအမန်တရားဖော်ထုတ်လိုက်မှဒီပိတ်ဆံအသိန်း40ဘတ်ငွေသိန်း40ကိုသူပြန်ပေးတယ်နော်မမွားရဲ့ပြည်မျိုးအဲ့ဒီအယောက်80ကြာဥမာအဲ့ဒီအချိန်မှာမမို့ကိုတို့လာပြတ်မဆက်တယ်လို့ဆိုရင်ဒေါ်ချိုကိုတို့ဆက်တယ်ကြည့်လိုက်ဒေါ်ချိုရင်းစန္ဒာဦးကငါတို့ရဲ့ပိတ်ဆံကိုဘတ်ငွေသိန်း40ပေးရမယ်နှုတ်တော်မကြီးအဲ့ဒီဒေါ်ချိုကမင်းတို့ကိုလီးတောင်မခီးဆိုင်ဘူးဒီအဖွားကြီးကလေပြည်သူမျက်နှာမထောက်ဘူးပြည်သူမချစ်ဘူးဒီအဖွားကြီးချစ်တာလေပောက်ကိုတွေအဖွဲအစည်းတွေအခုသူကိုထောက်ခံတဲ့လူတွေကဒီတော်ချိုကိုထောက်ခံတဲ့လူတွေကလေထွေးတူလေးမချစ်သူထွေးတို့အာထွေးမွန်နောက်ကြောင့်ဘာဘာတို့မချစ်သူထွေးတို့အာသူကိုထောက်ခံတဲ့လူတွေက NC ခွေးတွေဒီစစ်ခွေးနိုင်တို့တော်ချိုကိုအခုထောက်ခံပြီဘာဖြစ်လို့သူကအခု NC ခွေးမကြီးကြီးစားဖြစ်သွားပြီတကယ်ပဲနော်အဲ့ဒီကောင်နော်ဒီကောင်နော်ဒီထွေးသားနေရစန္ဒာဦးကလေပြီတို့ကရင်မျိုးတွေရဲ့ပိတ်ဆံအယောက်80ကျော်3နှစ်အတွင်းထဲမှာသူမပေးဘူးလေသူကအိမ်ကြီးကြီးကားကြီးကြီးစီးပွားရေးကြီးကြီးတနည်းနည်းပတ်စံဝင်တာအများကြီးပဲပြောသူမပေးဘူးအဲ့ဒီကရင်မျိုးတွေကအဲ့ဒီ3နှစ်အတွင်းထဲမှာအကျွေးတွေပြန်ပြတ်တက်တာချေးထားတဲ့ပတ်စံတွေအကျွေးတွေပြန်ပြတ်တက်တာဒုက္ခရောက်တာမျက်ရည်ကျတာသူ့ကိုလတိုင်းလာတောင်းတာသူတစ်ခါမှမပေးဘူးအဲ့ဒီခွေးကောင်ကအဲ့ဒီစန္ဒာဦးရဲ့အကြောင်းကိုသိသိရင်နဲ့စန္ဒာဦးကိုစပီးအောင်လုပ်ပေးတယ်အာဒီနေ့လည်းနေနဲ့အဲ့ဒီခွေးတော်ချို့သွားတဲ့စီဝေပွဲဆွေးနေပွဲကဒီခွေးကောင်သွားပြီးတော့သွားတယ်ဒီခွေးကောင်သွားတယ်နော်ဒီထွေးသားနေရသွားတယ်အဲ့တော့ဒီလိုမျိုးရောက်လာတဲ့အမှုပညာရှင်အစ်တရားမရှိတဲ့အမှုပညာရှင်ဖားတစ်ပိုင်းငါးတစ်ပိုင်းမာလာလီမောင်ချစ်သူလီကိုစောက်တဲ့ဒီအမှုပညာရှင်တွေကမကောင်းတဲ့လူကိုသူတို့အားပေးတယ်ဒီတော်ချို့နဲ့စစ်မတိုက်တဲ့စစ်သားတွေကိုသူအားပေးတယ်သူကာကွယ်ပေးတယ်နော်ဒီနွေဦးတော်လာရပြီတို့တကယ်တိုက်နေတဲ့လူတကယ်အမှန်တရားပြမှာပြပြသားတိုက်တဲ့လူကိုအားပေးရမှာကိုထောက်ခံရမှာကိုထောက်ပံ့ပေးရမှာအခုတို့ရောမဟုတ်ဘူးထွေးတူလေးလည်းတူတူပဲထွေးသားနေလည်းတူတူပဲထွေးနောက်ဆုံးပတ်အားလည်းတူတူပဲထွေးမွေးစားတော်ချူလည်းတူတူပဲနော်အဲ့ဒီတန့်စုံဦးလည်းတူတူပဲဒေါကလူစီမပြောနဲ့ဒေါကလူတွေကအစွန်ရောက်တစ်ဖက်ပိုက်မအားလားပြောလိုက်လို့စင်မအားလားလီတဲ့အောက်တန်းကြတယ်အဲ့ဒီဘွဲကယုံတယ်ငားလေငားရဲ့ပြည်သူရဲ့ပက်ဆံငားရဲ့ပလိတားရဲ့ပက်ဆံကလည်းမပြောတယ်အဲ့ဒီအချိန်မှာတို့ကိုအလူခံပေးတာဘာငွေ6တိုင်း9တိုင်းရတာလေမမွေရဲ့ပလိတားတွေရဲ့ပက်ဆံအများကြီးရပါတယ်မမွေဆယ်လီလီမမွေဟာသားလို့နေတယ်သူများမို့သိတာအများကြီးပဲလာပြီးတော့လူကြတာလာပြီးတော့လူကြတာနောက်ဆုံးတော့ဟိုမသိဘူးငါသာသိလို့ရှိရင်ဒီခွေးတွေရဖွဲရအစွန်ရောက်တယ်လူမျိုးဘာသာခွဲခြားတယ်အမေစုတွေမျိုးစော်ကားမယ်ဟာဒီမိုကရေစီလိုချင်တဲ့လူလက်ညှိုးတောင်းချသမားတွေလူမျိုးစော်ကားမယ်ဆိုရင်လီးတော့ငါသွားပြီးတော့မထောက်ခံဘူးငါသွားပြီးတော့လူမခံပေးဘူးတကယ်ပဲငါသွားပြီးတော့လူမခံပေးဘူးအဲ့ဒါငါပက်ဆံလည်းမျောတယ်ပက်ဆံလည်းမျောတယ်အာနော်ထွေးဒူးလေးကိုပြောမယ်နော်ထွေးဒူးလေးလဲထွေးဒူးလေးနှစ်ကြောင့်မိန်ကလေးတွေဘလောက်ဖြက်စီပြီလဲနေလေအခုလေနေရလေဆေချုံးမိတဲ့ကောင်မှခွေးလိုမျိုးနေဟောင်လို့မရဘူးအနောက်မှာဆိုရင်လေနေချီတုံချခွေချီတုံချခွေနော်နေဟိုလူကိုဖုံးဆဲလိုက်နေချင်းချောက်လိုက်နေသူများနဲ့ချင်းတွေးလိုက်မိန်ကလေးဆိုရင်ညီအများကြီးဖြက်စီတယ်နေကြောင့်မိန်ကလေးတွေကုံမှုစိတာနေကြောင့်မိန်ကလေးတွေဘွားဖြက်စီတာအများကြီးပဲခွေးတောင်းစားနော်နေရကိုရေးကိုတာငါစော်ကားတော့မဟုတ်နော်နေမကောင်းတာလောက်တာအများကြီးပဲအခုငါပေါ်ပြတာနည်းနည်းလေးပဲအဲ့တော့နေ့စောက်ချစ်ကိုနေရတန်းလိုက်နော်တချို့ main ကလေးတွေကပြောလို့မရဘူးပြီတော့ပစပ်ပြန်ပြီးတော့ပိုက်ခံရတယ်သူချင်းချောက်တယ်သူချင်းချောက်တယ်ဒီခွေးတူလေးကသူတော်ကောင်မဟုတ်ဘူးလူရောက်မှာနော် BTN နဲ့သူဆက်တယ်စီးတယ်တချို့ဆိုးတဲ့အရာတွေကဒီထက်ဆိုးတယ်သူရသူများလာဒီဒူးလေးကခုတမမောသူ့ကိုနေ့တိုင်းပဲဆဲတယ်ဆိုလေသူ့အကြောင်းသိတဲ့လူတွေအများပြားမမောလာပြတ်တင်ပြတယ်သူ့အကြောင်း main ကလေးတွေဖြက်စီခံရတယ်အများကြီးပဲနော်သူကြောင့်တခါတလေသူက online မှာအလုပ်လုပ်တယ်လေ online မှာအလုပ်လုပ်တဲ့အချိန်မှာသူများတွေတစ်စီတွေသွားယူတဲ့အချိန်မှာသူပန်းတိုင်းချင်းလိုမျိုးသူလှုပ်လိုက်တယ် main ရဲ့သူနဲ့သူနဲ့မအဲ့ချင်ဘူးနော်သူပန်းတိုင်းချင်းလိုမျိုးသူလှုပ်လိုက်တယ်နောက်တော့ bike ကြီးလာတဲ့အချိန်မှာသူပက်ဆန်နဲ့ခိုးယော်လိုက်တာအရောက်အများကြီးပဲပက်ဆန်နဲ့သူခိုးယော်လိုက်တာတချို့မှာဆိုရင်သူ့အကြောင်းပြောမယ်ဆိုရင်လေအဲ့ဒီလူတရားပျောက်သွားအောင်သူလှုပ်လို့တတယ်ဒီဒူလေးကဒီကောင်ရဲ့အနောက်မှာဘသူစီလဲဒီကောင်ကဘသူနဲ့ဆက်သွယ်လားဆိုတာဒီခွေးတူလေးကတတော့ကိုမိုက်ရန်နေသလားဟာပြင်ဆေချုံးမိရပေါ်မှာဆိုရင်အမှုပညာရှင်သမားလို့လို့လူကြီးလို့လို့စပ်ပလို့လို့လီးလို့လို့နဲ့စကားတွေပြောမိုက်ခွက်တွေထောင်ပြီးတော့စကားတွေကောင်းနေတယ်ယဉ်ကျေးတယ်နော်အပြင်မှာဆိုရင်သူများသားသမီးကိုဖျက်စီတယ်မနေကြည့်တယ်နော်သူများရဲ့သားသမီးရဲ့ note တွေစပ်ပတွေတောင်းကြည့်တယ်အဆိုတော်ဖြစ်ပြီးအမှုပညာရှင်ဖြစ်ပြီးအဲ့တမျိုးရောက်မှနေတာမိတို့ရဲ့
မော်ချစ်သူခွေးအမှုပညာရှင်တွေကအရောက်တန်ကပြည်သူလူထုရဲ့ပိုက်ဆံတို့လိန်စားညာစားတယ်လိန်စားညာစားချေးစားပြီးတော့နောက်ဆုံးတော့ပြန်မပေးဘူးခွေးထွေးမှုစားတော့ကြောင့်ပါလာတဲ့အဲ့ဒီမျိုးပဲအဲ့ဒီအစိုးတော်မှုစားတော့ကြောင့်ပါလာမျိုးပဲချေးထားတဲ့သူများပိုက်ဆံတပြားမှပြန်မရောသေးဘူးထွေးကြကြော်ကလေးမမိုးရဲ့လယ်ဘင်းကိုလီးချင်တဲ့ကောင်လဲမမိုးချင်းစားတဲ့ကောင်လဲသူများရဲ့ပိုက်ဆံကိုအသိပောင်းများစားလဲမရောဘူးအဲ့ဒီထွေးဒူးလေးလဲဒီလိုမျိုးပဲမိန်ကလေးနဲ့ဆိုရင်သူမိန်ကလေးသူကြောက်မြားသားသမီးတွေဖြတ်စီတာများကြီးတယ်ဒီခွေးကောင်အနုပညာရှင်ဖြစ်ပြီးတော့နော်ဒါမဲ့အားလုံးကပြောတာပါဘူးနော်ငါခေါ်တဲ့နာမည်တွေပဲနောက်တဲ့အဲ့ဒီနှုတ်ခေါ်တဲ့ဆီယာမစန္ဒာဦးလဲတာပဲကြည့်လိုက်တော့နော်သူသာအဲ့ဒီစာချားကိုသူ့ရဲ့ပွဲထဲမှာသူမဖိတ်ခေါ်လို့ဆိုရင်သူရောက်သူလိန်စားညာစားတဲ့သူ့ရဲ့ကိရင်မျိုးတွေရဲ့ပိုက်ဆံ၃နှစ်အတွင်းမှာသူမပေးဘူးနော်အဲ့ဒီအမန်တရားလဲမမို့ပြောထားမယ်နော်ဒီအမန်တရားတွေနှုတ်ပြန်လို့ရလို့ပိုက်ဆံမရိုးသားတဲ့ထောက်ဖို့တွေစီမှာပါတဲ့ဘန်ငါတဲ့ဘန် NC ထောက်ဖို့တွေကိုတော်ပြတော့အကူတောင်းကြည့်နေသူတို့ခေါ်လို့မရဘူးသူတို့အော်လို့မရဘူးသူတို့တောက်တယ်ဒီတန့်စင်ဦးလားတော့ချိုလားသူတို့တွေကလိုင်းပေါ်မှာပဲသူတို့တက်တိစီတယ်နော်အပြင်းမှာဆိုရင်သူတို့ပလိုက်တွေအရန်တောက်တာပြီလို့ဘာဖြစ်လဲဆိုသူတို့ရဲ့ရတိချက်သူတို့ရဲ့လောက်ရကလေတိုက်ပြတော့မဝင်မှန်ဘူးနောက်တော့စန္ဒာဦးကတထေးတယ်ဟုတ်လားစန္ဒာဦးနာမည်ကြီးတယ်ဟုတ်လားစန္ဒာဦးသူရဲ့ယောက်ျားခိုင်းဖြစ်တယ်ဟုတ်လားနေတော့တဆေဝကူညီသားတောင်းလိုက်ဆန္ဒဦးညို့ပြဿနာပေးရမယ်ဒေါ်ချိုညို့ကူညီသားတောင်းလိုက်သူတို့လောဘအော်လို့မရဘူးဒီလူတွေကသူတို့ဒီလူတွေကအမှန်တရားဆိုရင်သူတို့ပြောလို့မရဘူးစစ်မတတ်တဲ့ခင်ယူစစ်တာတော်မှသူတို့ပြောလို့မရဘူးသူတို့ပြောလိုက်သူတို့စကားတခွန်စီတယ်စီအောင်ရမယ်ညီညွတ်ရမယ်အခုချိန်မှာရန်ဖြစ်ရမယ်အချိန်မဟုတ်ဘူးဟာအခုချိန်မှာငါတို့စီလုံးရမယ်အချိန်အခုချိန်မှာငါတို့အာနာစင်ကိုတိုက်ထွက်ရမယ်အချိန်အဲ့ဒါအာနာစင်ခွေး NC ရဲ့စကားခဏခဏပြောတဲ့စကား NC အဖိုးကြီးတွေလည်းဒီလိုမျိုးစကားပဲပြောတယ်ဒေါက်လူဖွဲ့အဖွဲ့အစီတွေဒီမျိုးစကားပြောတယ်အဲ့ဒီဒေါ်ဆိုနဲ့တန့်ဆိုတဲ့ဒီမျိုးစကားပြောတယ်အခုချိန်မှာငါတို့ညီညွတ်ရမယ့်အချိန်ငါတို့စီလိုရမယ့်အချိန်ငါတို့ရဲ့ကိရင်ချင်းချင်းပြန်တော့ကိုက်ရမယ်ရန်ပြရမယ်ဆဲရမယ်တိုက်ရမယ့်အချိန်မဟုတ်ဘူးတဲ့အဲ့ဒါပဲသူတို့ပြောလို့တတ်တယ်ဒါပေမဲ့ရောက်လာတဲ့ကိရင်တွေစိတ်မတိုက်တာသူတို့မပြောဘူးရောက်လာတဲ့ကိရင်တွေကအမျိုးကိုဖြစ်တာတတ်တာသူတို့မပြောဘူးစိတ်မတိုက်စစ်တတိရနေမှာတိုက်ရတဲ့ NC ကိုစီဝိုင်းတမလေးသူတို့မပြောဘူးနောက်ပြီးတော့လက်နဲ့တွေတင်တာတွေရောင်းစားတဲ့PDF တွေเนาะအတုကောင်တွေပေါ့နော်ပြည်သူရဲ့ပြည်စီတွေကိုပြန်တော့ရောင်းစားတဲ့တောင်းလိုက်ရဲ့သမားတွေရပြီးတော့အလုပ်မလုပ်တဲ့လူတွေတို့ဖော်ပြလို့မရဘူးအဲ့ဒီလူတွေကပြည်သူတွေတို့ဘယ်လိုမျိုးအားကိုးမလဲစဉ်းစားကြည့်နော်ပြည်သူတွေကတို့ဘယ်လိုမျိုးအားကိုးမလဲအမှန်တရားမှတို့ဖော်ထုတ်လို့မရတာအမှန်တရားတော့မှတို့ပြပြတာပြောလို့မရတာတို့ဟန်ပြတာပဲတို့ဘန်ပြတာပဲပြောလိုက်လို့စင်ဘန်ပြတာပဲတို့နာမည်ကိုစီအောင်တို့မျက်နှာတွေကြည့်အောင်တို့နေရာတွေရအောင်တို့ကအတော်လိုင်းကြီးဖြစ်တဲ့ထောက်ပြပြမယ်တရားဖြစ်တဲ့အဲ့ဒါပဲအမှန်တကယ်ဆိုရင်လူတရားကအမှန်တရားပြောလို့ဆိုရင်အဲ့ဒီအမှန်တရားဘလောက်ပဲအန္တရာယ်ကြီးပါစေကိုယ့်အသက်နဲ့အန္တရာယ်ကြီးပါစေအမှန်တရားပြောပြီးတော့ကိုသိလိုက်ပါစေကိုရဲရမယ်လေကိုပြတ်သားရမယ်လေအခုမဟုတ်ဘူးဒီတော်ချုံတို့ဒီတန့်စုံတို့ကသိလို့မရဘူးပြေတို့တိုင်းပြည်အတွက်နဲ့လူမျိုးအတွက်သိလို့မရဘူးအမှန်တရားအတွက်တို့သိလို့မရဘူးတို့သိလို့ရဲလို့ဆိုရင်အမှန်တရားဆိုရင်တို့ချပြရအောင်တို့ချပြရမှာတို့ပြတ်သားရမှာသိလားတို့ပြတ်သားရမှာမမိုးဆိုရင်အမှန်တရားနဲ့ဆိုရင်နော်မမိုးသိလို့ရဲတယ်မကျေနပ်လို့ဆိုရင်မမိုးလာစားခဲ့ဩစတေးလျမှာစီးတယ်မမိုးပြင်ထွက်တာမမိုးပြင်ထွက်တယ်မမိုးနဲ့တမ်းပဲပြင်ထွက်တယ်နော်ဒါပေမဲ့မမိုးပြင်ထွက်တဲ့အချိန်မှာမမိုးကပုံနေမတင်ချင်ဘူးဘာဖြစ်လို့ဒီလားအားနာလို့မြန်မာပြည်ရလူတွေဒုက္ခရနေတဲ့အချိန်မှာအားနာလို့အဲကြောင့်ကိုပျော်တဲ့အချိန်မှာကိုတူတူတိုက်နေပြုံမယ်ကိုစားတဲ့အချိန်မှာလည်းကိုတူတူတိုက်နေကိုစားမယ်နော်ပြမယ်ဆိုရင်တော်လိုက်ရေတော်နေနေမှာပတ်သက်မယ်မမိုးကပြမယ်ဒီလားနော်နေတော့ပျော်ရှင်လို့ရှင်တို့အားရပါရတို့ပျော်လို့ရတယ်စေချုံမီတော့မှမလို့စေချုံမီတော့မှမလို့တင်စရာမလိုဘူးငါလည်းငါမိသားစုနဲ့ငါပျော်ပါတယ်ငါပြင်ထွက်တယ်ငါအပြင်မှာသွားပြီးတော့ငါခမင်းတွေကကောင်းမှုစားတယ်။ငါဗီဒီယိုရရလာငါရိုက်တယ်ဒါပေမဲ့ Facebook မှာငါမတင်ဘူး။ပေသွားတဲ့လူတွေဒုက္ခရတဲ့လူတွေ။နောက်မြန်မာပြည်ကြီးတွေမှာအမျိုးမျိုးဒုက္ခရနေရနေတဲ့လူတွေမမှုပေးပြွှဲရှင်ဘူး။အဲ့ဒီအရာတွေကကိုချင်းစာလို့။ကိုချင်းစာလို့။နော်ကိုချင်းစာလို့။ Okay နော်။အဲ့တော့မင်းတို့ကိုမင်းတို့ခွေးအမှုပညာဝေး။အမှုပညာစီလို့မင်းတို့ပြောမယ်ဆိုရင်လေ။အာမင်းတို့မျိုးကိုမင်းတို့ချီလို့ဆင်းရင်မင်းတို့အမျိုးတွေဒုက္ခမျိုးစနဲ့လူမြအောင်เนาะမကောင်းတဲ့လူတွေကိုမင်းတို့ခွဲခြားတပါစေ။ကောင်းတဲ့လူနဲ့မကောင်းတဲ့လူမင်းတို့ခွဲခြားတပါစေ။အမှန်တရားကိုမင်းတို့မများဖော်ထုတ်ကြပါ။အခုလူရောက်မှကိုမင်းတို့ကအားပေးတယ်ထောက်ခံတယ်။သူတော်ကောင်းတွေတော့ပြန်တော့ဝေဖန်တယ်မင်းတို့ဆဲဆူတယ်မင်းတို့မတရားဆွဆွဲတယ်ကွာ။ဟမ်။သူတော်ကောင်းတွေအမှန်အာနာစင်ကိုတကယ်တိုက်ထောက်တဲ့လူတွေအာနာစင်ညံသိဖို့လက်နဲ့ကြည်စံပြီးစာတဲ့လူတွေကိုပြန်တော့ဆဲဆူတယ်ပြန်တော့တိုက်ပြန်တော့အိုးဖောင်းထုတ်တဲ့အမျိုးမျိုးပဲ။စစ်မတတ်တဲ့လူကိုပြန်တော့ကာကွယ်တယ်ကောင်းတယ်လို့မင်းတို့ပြန်ပြောပြောတယ်။ဟမ်စစ်မတတ်တဲ့လူကဒီမိုကရေစီလိုချင်တယ်တဲ့။စစ်တတ်တဲ့ပုံချောင်းနေတာများကကရင်နိုင်ငံလိုချင်တယ်တဲ့။အဲ့ဒါတန့်စုံရဲ့စကားလား။ဟမ်တန့်စုံကတပြည့်တယ်ပုံချောင်းနေတဲ့များနဲ့က
ခင်ယူကောင်းဆောင်တယောက်ကတဲ့ခင်ယူကောင်းဆောင်သူယုံနေတဲ့ဘိုးချနေတဲ့သူမယုံဘူးတဲ့သူကဟိုမော်လေးတယောက်နဲ့သူလောင်းကစားသူကစားတယ်အဲ့ဒီတနေ့ဆိုင်ဘိုးချနေတဲ့များကတဲ့မကောင်းလို့ရှိရင်တဲ့အဲ့ဒီမော်လေးကသူ့ကိုပက်ဆန်ဒိန်ပေးရမယ်တဲ့သူရဲ့ခင်ယူကောင်းဆောင်ကောင်းလို့ရှိရင်သူကအဲ့ဒီမော်လေးကိုပက်ဆန်ဒိန်ပေးမယ်တဲ့သူတို့ကဟိုလောင်းကစားကစားထားတယ်မျိုးသူတို့လောက်ထားတယ်အဲ့ဒီတန်းစကူကပစားကြတော့ကော်သူလေးကော်သူလေးကော်သူလေးဟမ်ကော်သူလေးကော်သူလေးကော်သူလေးအခု NC ခွေးဖြစ်သွားပြီဟမ် NC ခွေးဖြစ်သွားပြီဟာနော်မမပြောမယ်ပြီတို့နော်ဒီတန်းစုံဦးကမကိုတန်းစုံဦးဆိုရင်ထောက်ပံ့ဝင်အများကြီးပဲရတယ်နော်သူပြည့်စည်တွေသွားတောင်းသွားယူတဲ့အချိန်မှာလည်းသူပြဿနာရတယ်ငွေငွေစုံတော့သူရတယ်သူရဘန်ချီတဲ့မှာဆိုရင်တလားတလားဆိုရင်သူပပပံ့ဝင်သိမ်းပါများဆိုသူရတယ်ဒါပေမဲ့တိုက်ပွဲကြီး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 ပွဲတဲ့မှာတော့ဘယ်နေရာမှမစုံတန်းစုံဦးပို့တဲ့အချိန်မှာလေတက်စစ်ကြောင်ဆိုရင်ပောက်ဝင်9000ဟိုစစ်ကြောင်ပောက်ဝင်9000ဒီစစ်ကြောင်ပောက်ဝင်9000ဒါပေမဲ့သူရတာပောက်ဝင်အသိန်းသိန်းနဲ့တော့ဒါပေမဲ့မမို့ပြတ်တွေ့တဲ့အချိန်မှာဘိုးစလုံးစစ်ကြောင်ဆိုရင်9000ဘိုးအဲစီပါစစ်ကြောင်ဆိုရင်9000ဟိုစစ်ကြောင်ဆိုရင်9000အဲ့ဒါပဲသူကလူပေးတယ်အဲ့လိုမျိုးပဲသူလူပေး9000 9000ပါသူရတာပောက်ဝင်အသိန်းပေါင်းများစွာပဲတလားတလားဆိုရင်အတောင်းနဲ့သူရတာမဟုတ်ဘူးအသိန်းသိန်းနဲ့သူရတာအဲ့ဒါသူကပက်ဆန်လိန်စားညာစားတော့မမို့ကပြောရဘူးနော်ဒါပေမဲ့သူကွာလာတာဆဆချင်းကိုတန်းစီကသူလိုက်လိုက်အချိန်မှာသူဆွေကြိုးတွေမရှိဘူးနော်သူလက်စုတွေမရှိဘူးနော်အခုဆိုရင်ဆွေကြိုးကြီးကြီးလက်စုကြီးကြီးတွေရှိလာတယ်သူရဲ့မျက်နှာတွေလည်းလေသူရဲ့မျက်ခေါင်တွေလည်းလေအာသူအလှပတွေသူသွားတယ်မမကYouTube ပေါ်မှာမမတခုတွေ့တယ်အမေလူတယောက်ကကိုတန်းစီနဲ့အရင်တွေ့တယ်ကွာသူမျက်ခေါင်ထပ်ထူတထိုးတယ်ကိုတန်းစီကအလှပတွေလောက်အားသေးတယ်အဲ့လောက်တော့မဒီတော်ချိုလည်းအရက်ကိုငွေသုံးဖြောင်းတာတော်တယ်အဲ့ဒီတော်ချိုလွှင့်လိုက်တဲ့အဖိုးကြီးရဲ့အတန်နော်အဲ့ဒီအတန်သူ့ကိုသွားတောင်းပန်တာဒီသူ့ငွေကိုဒီသူ့ရဲ့ဖွဲ့စည်းငွေကိုအလွဲတောင်းစားတဲ့အာပြတ်တယ်ပတ်တယ်တာနဲ့သွားပြတော့တောင်းနိုင်မှာဘူးအရင်တော့ကတော်ချိုကဒီကော်သူလေးစစ်သမီးလေးအဖွဲ့ကိုခဏခဏညံဖြစ်တယ်ခဏခဏညံတိုက်တယ်ခဏခဏညံဖြစ်ကြတဲ့အတွက်ကြောင့်နာယကကပြဿနာမရှိစေချင်ဘူးသူ့ကိုသွားပြတော့ကောက်ကောက်မစကားပြောလိုက်တာတောင်းပန်လိုက်တာဒီသူရဲ့ဩကထအတန်နဲ့သူငွေရေးကြေးရေးလိန်စားညာစားတဲ့ပိစံပြဿနာမဟုတ်ဘူးနော်သူများတခါမှသူ့ကိုပြန်မတောင်းမရဘူးဒီကိစ္စနဲ့သူများသူ့ကိုမတောင်းမရဘူးအဲ့ဒီအတန်တသက်တခု तू ကပြက်လာ तू ကဟိုလဲပြီးတော့ပြက်လာဩဒီအတန်ကငါ့ကိုဒီကြောင့်နဲ့ပြောပြီးတော့ငါ့လာပြတောင်းမယ်လားနေ့ကိုသူများတောင်းမှန်စရာမလိုဘူးနော်နေ့ရအတန်ပဲနေ့သူများရဲ့ပိစံကိုနေ့ထောက်အဖွဲ့အစည်းရဲ့ပိစံနေ့ဘယ်လိုတောင်းမလဲအဖွဲ့အစည်းပိစံကိုလူငွေနေ့လူငွေခံပြီးတော့နေ့နေရာမှာသူများလာလို့လို့ဆိုရင်နေ့ပေါင်းငွေတလားဆိုရင်တပေါင်းနဲ့9000ပါနေလောက်ပေးမယ်နေစာပေးမယ်နေပက်ဆန်မဟုတ်နေရလားဆာမဟုတ်ပြည်သူရဲ့ပက်ဆန်ကိုအဲ့ဒီလူတယောက်အတွက်နဲ့နေပတ်ငွေ1500နေလူပေးမယ်အဲ့ဒါနေဘလောက်ကိုအလွဲသုံးစားပြီလဲပြည်သူရဲ့ပက်ဆန်နောက်ပြီးတော့နေရကိုပဲအောက်ကထပြောတယ်ဒေါ်ချွာအာနာအကြီးဆုံးပဲဒေါ်ချွာအသုံးဖြုံးတော်တယ်စားလိုက်တောက်လိုက်သုံးလိုက်အဲ့ဒီပက်ဆန်ပြီးတော့အဲ့ဒီစီးရင်ထဲမှာပြန်ပြီးတော့တွဲလိုက်တယ်ထဲလိုက်တယ်အဲ့ဒီကိစ္စဘယ်သူမှနေကိုသွားပြီးတော့မတောင်းမှန်ရဘူးနေညင်းမယ်ဆိုရင်နေ့အတွက်တက်တေထောက်ထားဗီဒီယိုဒုတိယနျူကလ িয়ার အကြီးစီးတယ်ငါတို့ကမပြေချသေးဘူးနော်ဒါပေမဲ့ဒီနေ့နေစီဝေးပွဲသွားတာအဲ့ဒီစီဝေးပွဲကသွေးချင်းမဟာမိတ်ပွဲလာအဲ့ဒီကောင်းဆောင်တရားသူပြောတယ်ဒေါ်ချူရဲ့ပြဿနာဒေါ်ချူဘယ်ဖြေဆင်းရမယ်သူများကသူ့ကိုမဖြေဆင်းချင်ဘူးမဖြေဆင်းပေးဘူးပေါ့လေအဲ့တော့သူများတွေကဒီနေ့အစီဝေးသွားတာဟိုဗလဲအားလုံးစီစီလုံးလုံးနေရအောင်အားလုံးလက်တွေရအောင်အာနာစင်ပဲတိုက်ရမယ်ငါတို့ချစ်ချင်းကြံကြမ်းမယ်အစ်မဘူးဒါပေမဲ့သူရပြဿနာသူရအဖွဲစီရပြဿနာသူဘီလိုမျိုးလိန်စားညာစားသူဘီလိုမျိုးအတုံးချလဲသူဘီလိုမျိုးအလွဲတုံးစားလဲဆိုတာဘသူမှသူ့ကိုဖြည့်ဆင်းပေးလို့မရဘူးဒီနေ့နော်ဒီအစည်းအဝေးထဲမှာနော်ဘသူမှသူ့ကိုဖြည့်ဆင်းပေးလို့မရဘူးဘသူမှလည်းသူ့ကိုကူညီလို့မရဘူးဒီအစည်းအဝေးပွဲကဒါပေမဲ့မမောသူ့ကိုပြန်ပြီးညည်းတယ်ကွာစီလုံးရမယ်သူ့ရပါစားပေါက်စီလုံးရမယ်ဆိုရင်နေစီလုံးရမယ်ဆိုရင်တကယ်တိုက်တဲ့လူနဲ့နေစီလုံးပေါ့ကွာတကယ်ကြက်တာနဲ့လူနဲ့နေစီယုံပေါ့ကွာတော်လိုင်းရစ်ကိုတကယ်ထောက်ပတ်တဲ့လူတွေကနေစီယုံပေါ့ကွာအခုကမင်းတို့ကမဟုတ်ဘူးမင်းရဲ့ပစားပေါက်စီယုံမယ်စီယုံမယ်ဆိုတကယ်တိုက်တဲ့လူကိုမင်းတို့ကမထောက်ခံဘူး။နောက်မတိုက်တဲ့ NC ရဲ့ခွေးတွေကိုမင်းတို့ကထောက်ခံတယ်။တစ္ဆာဖောက်တဲ့ KNU ကိုမင်းတို့ကထောက်ခံတယ်။မင်းတို့ရဲ့ dog လူဖွဲ့တွေမင်းတို့ရဲ့ခွေး KNU လူဖွဲ့တွေမင်းတို့ရဲ့တန်းစုံလူတွေလည်းတူတူပဲ။နော်။ကောင်းစင်ကတော့ KNU ရဲ့အတွက်အလူခံပေးတယ်၊ကူညီတယ်။ဒါမဲ့ပြန်ပြောင်းလိုက်လို့တဲ့ချိန်မှာဘိုချောက်ပြန်ပြောင်းစော်ကားတယ်။ဟာဘိုအက်ကူပြန်ပြောင်းစော်ကားတယ်။တန်းစုံဦးနော်။အာဘိုးသားဒီမျိုးလောက်တာမဟုတ်ဘူးမမှန်ဘူးဘိုးအက်ကူရဒီမျိုးပြစ်တာဒီမျိုးလောက်တာမဟုတ်ဘူးမမှန်ဘူးအဲ့ဒီတမဟာလေးကိစ္စကတန့်စင်ဦးကဘိုးအက်ကူရမကောင်းဘူးသူပြောသေးတယ်နော်ရောက်မှတစ္ဆာဖောက်တဲ့ KNU တွေကိုသူတခွမှမပြောဘူးနော်ဒေါ်ချိုနဲ့တူတူပဲအဲ့တော့ NC ရခွေးလို့သူတို့မခေါ်လို့စေ NC ရလီးလို့ငါခေါ်ရမလားဟုတ်လား NC ရခွေးလို့မင်းတို့မခေါ်လို့စေ NC ရလီးလို့မင်းတို့ခေါ်ရမလား
နော်အဲ့တော့ဒီကောင်တွေကိုမမတို့ကသူတော်ကောင်ဖြစ်လာအောင်အမှန်တရားထဲမှာပြန်မြင်လာအောင်မမတို့ပြောင်းလဲပြလို့မရဘူးမမတို့ကြည့်သလိုမင်းတို့ပဲဆုံးဖြတ်ရမယ်နော်မင်းတို့တကယ်အာနာစင်ကိုတော်လန်ချင်လို့ရှိရင်နော်အာနာစင်ကိုတကယ်တိုက်တဲ့လူအမှန်တရားကိုပြတ်ပြတ်သားထောက်ခံတဲ့လူကိုမင်းတို့ကအားပေးထောက်ခံရမယ်အဲ့ဒီလိုမျိုးဖားတစ်ပိုင်းလီးတစ်ပိုင်းစပါတစ်ပိုင်းလီးတစ်ပိုင်းအဲ့ဒီ NC ခွေးတွေကတို့တော့သွားပြီးတော့မှအားပေးနဲ့တို့သွားပြီးတော့မှအားပေးနဲ့အားပေးလို့ရှိရင်အာနာစင်အသက်စီတယ်လူရောက်မှတစ္ဆာဖောက်ကောင်းနေNC ရဲ့စီးပွားရေးသမားတွေအသက်ဆီးတယ်။သူတို့ကြောင့်ဒီကောင်တွေအသက်ဆီးတယ်။သူတို့ကြောင့်ဒီကောင်တွေအားဆီးတယ်။ငါတို့ဘလောက်ပဲရောက်မှရောက်မှငါတို့ဘလောက်ပဲစစ်မတိုက်ပါစေ။ငါတို့ဘလောက်ပဲတစ္ဆာဖောက်ဒါပေမဲ့ငါတို့ကိုတောင်းပြီးတော့ထောက်ခံတဲ့လူတွေစီးသေးတယ်ဆိုတာသူတို့ကအားဆီးမယ်။အမှန်တကယ်ဆိုရင်မင်းအွန်လိုင်းလိုအာနာစင်လိုမျိုး NC ရဲ့စီးပွားရေးအဖိုးကြီးတွေလိုမျိုးတစ္ဆာဖောက် BGA တွေလိုမျိုးကိုလုံးဝလုံးဝထောက်ပံ့လို့ထောက်ခံလို့မသိဘူး။လုံးဝလည်းအားပေးလို့မသိဘူး။ကိုအားပေးလို့ရှိရင်သူတို့အားဆီးတယ်။နော်သူတို့အသက်ဆီးတယ်အဲ့တော့နေတာအမှန်တရားအမှန်တရားနေအော်တို့မျိုးနေဖြစ်လို့စင်နော်ကောင်းတဲ့လူကိုနေထောက်ခံမကောင်းတဲ့လူကိုနေဖော်ထုတ်နေစန့်ကျင်နေတော်လိုက်တဲ့အဲ့တော့မင်းတို့ရဲ့လောက်ရကမင်းတို့နေ့တံပဲလိုက်လို့နေမင်းတို့ရဲ့စကားလီးတော်ကလီးတော်မှမပြတ်တော့လီးဆိုရင်ပြတ်သားတယ်မင်းတို့ရဲ့စကားလီးတော်မှမပြတ်သားဘူးတန်းစုံရော့တော်ချူပါအဲ့ဒီ dog လို့ပြောမပြောနဲ့တော့အဆောက်ပြက်ကောင်းနေနော်မင်းတို့ပြောတာတော့အိုးခိုးနေဦးတော်လိုက်ရဲ့အဆာအခုတိစစ်ပေးဆောင်ကူညီပေးတယ်ဟုတ်တယ်မင်းတို့ရဲ့စစ်ပေးဆောင်ကူညီပေးတာနာကခါဗမင်းတို့ရဲ့မျက်နှာဖုံးပဲနော်မင်းတို့ရဲ့မျက်နှာဖုံးပဲမင်းတို့ဗစီဘွားကြီးလှုပ်လဲဆိုတာငါသိတယ်ငါရဲ့အလူစင်တော့ငါကလာပြောပြောပြတယ်နော်မင်းတို့ကအမှန်တရားသမားမဟုတ်ဘူးစီဘွားကြီးသမားဒေါကလူတို့အဲကြောင့်တမကွန်ကတို့ထိလို့မရဘူးအဲ့ဒီဒေါကလူတွေတမကွန်ကထိလဲလို့စင်ငါ့အောင်လာဆဲတာငါ့အောင်လာကြိုက်တာအဲ့ဒီဒေါကလူတွေကဒီတမကွန်ပါတယ်လှုပ်လဲပြီလို့စစ်မတိုက်တာပါပြောလိုက်တယ်စီပွားရေးလောက်တာမှမပြောတယ်စီပွားရေးလောက်တာတိတဲ့အတိုင်းပဲလေစီပွားရေးအခုဒီຫນွေဥတော်လိုင်းထဲမှာဒီຫນွေဥတော်လိုင်းမှာစီပွားရေးအများအပြားအယောင်စားအကောင်းဆုံးကိုရောင်းအကောင်းဆုံးပြစ်စီရပါလေအဲ့ဒါပဲအဲ့ဒါပဲနော်တခါတလေသူတို့အမြတွေယူတာလေဟိုဗီဒီယိုတွေကိုလေတနာဆရာကြီးပြီတော့အမြတွေယူတာလေအလက်ရောင်းလိုက်လို့ဆင်းရင်သူတို့တထေးဖြစ်သွားပြီဗီဒီယိုတွေလည်းစစ်ခွေးတိုက်ခြင်းနဲ့ကွာပြီးတော့ရောင်းတာဘလောက်ပဲမများစေကြီးလဲငါဝယ်ရမှာပဲအဲ့လိုမျိုးပုံစံနဲ့ဝယ်လိုက်တဲ့ပက်ဆံတွေက PDF တွေပက်ဆံမလို့ပြည်သူတွေရဲ့ပက်ဆံတွေအဲ့ဒါတို့ကပြည်သူအတွက်လောက်ပြလာမို့တို့ကိုကြိုးအတွက်တို့စီးပွားရေးအတွက်အဲ့ဒီစစ်ပေးဆောင်ဆိုတာမှမဟုတ်ပြတယ်လေတို့ရဲ့မျက်နှာဖုံးနေပဲနတ်ကဒီလားမမို့ဆိုရဲကမနော်ဘာတင်းကိုသိချင်တယ်ဘယ်နေရာကိုသိချင်တယ်ဒီလူဖွဲ့ဘယ်လိုဖြစ်လဲဆိုတာမမို့သွားမေးစရာမလိုဘူးအမှန်တရားသမားတွေကနော်မမကအမှန်တရားပဲမှာပြပြသာရည်တည်တဲ့ကြောင့်လူတွေကအများပြတင်ပို့လာတယ်ပြီလို့အခုပြောလာတဲ့တင်းတွေကနေတင်းဆိုနည်းနည်းပဲအများကြီးပဲတန်နေတယ်အများကြီးပဲတန်နေမမပြောလို့မကောင်းဘူးပြည်သူတွေကမမနဲ့တင်းလာပြီးရင်ဖွင့်တယ်လက်နဲ့ကန်သမားတွေမမလာပြီးရင်ဖွင့်တယ်အများအပြားပဲအဲ့ဒါမမတို့ကပြည်သူတွေအမြင်မှန်အောင်ပြည်သူရဲ့ပိုက်ဆံတရားပစင်ကတကယ်တိုက်နေတဲ့နေရာမှာအာနာစင်ကိုတကယ်တော်လန်တဲ့နေရာမှာပဲပေးရောက်ခြင်းနဲ့စီးပွားရေးသမားစီမှာပေးရောက်ခြင်းဘူးဖားတစ်ပိုင်းငါးတစ်ပိုင်းလီးတစ်ပိုင်းစပတ်တစ်ပိုင်း NC ရေခွေးလို့ပြည်သူခွေးလို့ဖြစ်နေဖြစ်တဲ့ကောင်တွေလည်းမပေးရောက်ခြင်းဘူးနော်2023ရပြီမတုံနေတော့ပြတ်သားပေးကြပါမမတို့ပြည်သူတို့မတုံနေတော့ပြတ်သားပေးကြပါโอเคနော်မကောင်းတာထောက်ခံတဲ့လူတွေကိုမမတွေးလို့ဆိုရင်ဘာသူမဆိုထောက်ဖို့လားဆယ်လီလားဘာသူမဆိုအာနာစင်ကိုထောက်ခံလို့ဆိုရင်မပြတ်သားတဲ့ဒီခွေး NC ရေဒီစစ်ခွေးဒီ BG ရေခွေးတွေကိုထောက်ခံလို့ဆိုရင်ငါအကလုံးစော်မှာငါကတော့ဆော်မှာနော်ပြည်သူတွေတည်နေတဲ့အချိန်မှာသူများတွေတောက်ခိုင်းနေတဲ့အချိန်မှာမင်းတို့တွေပျော်ပါမယ်ပျော်ပါမယ်ဆောက်လောက်မယ်ပျော်ပါမယ်အတုံးချမယ်ဘန်ပြမယ်အဲ့ဒီမျိုးနဲ့လုပ်မယ်ဆိုရင်ငါဆဲကိုဆဲမှာနောက်ပြီးတော့ဘယ်ရွာမဆိုတင်လာလို့ရတယ်ရွာအဲ့ဒီရွာနာမယ်နဲ့အဲ့ဒီရွာအုပ်ချုပ်ရေးမှုနဲ့အဲ့ဒီဖုံးကြီးနဲ့မကောင်းလို့ရှိရင်ကိုယ့်ရဲ့ရွာသူရသားကိုအရန်ကိုအနိုင်ကျင့်တယ်တလအလူငွေ၄ခါ၅ခါကောက်တယ်ကိုမနိုင်တော့ဘူးလဲကိုပေးရမယ်အမြဲတမ်းဖြစ်နေလို့ရှိရင်ပို့လာပေးပါယွာနာမယ်အဲ့ဒီအုတ်ချုပ်ရေမှုတို့တပ်ပုံတို့အဲ့ဒီကောင်တွေကအာလုံးကနေရာလေးစားအာလုံးပို့လာခဲ့เนาะပြည်သူငါတို့တွေအခုထန်းတာပြည်သူတွေဒုက္ခရပြည်သူတွေဒုက္ခမရအောင်ငါတို့တွေအခုညီတာပြည်သူတွေဒီစစ်ဖနာအောက်မှာဒီအာနာစင်ရဲ့လက်အောက်မှာမရအောင်ငါတို့တွေအခုညီတာအဲကြောင့်ပြည်သူတွေစိတ်ဆင်းရဲလို့ရှိရင်ငါတို့ကိုထိတယ်ပြည်သူတွေဒုက္ခလို့ရှိရင်ငါတို့ထိတယ်ပြည်သူကိုသေလို့ရှိရင်ငါတို့သေသူမျိုးငါတို့ခံစားရတယ်အဲကြောင့်เนาะအခုလောက်နေတာပြည်သူတွေအတွက်ပဲပဲပုပ်ကိုအတွက်မှမဟုတ်ဘူး KNU အတွက်လည်းမဟုတ်ဘူးဘလဲဟိုအမေစုအတွက်လည်းမဟုတ်ဘူး NUG အတွက်လည်းမဟုတ်ဘူးကောက်သူရအမေအတွက်တော့ပြည်သူအတွက်ပဲမှမဟုတ်လို့ပေးတယ်အခုစကားပြောတာဒီအမှန်တရားကိုဖော်ပြတာလည်းပြည်သူအတွက်တဲ့ပဲမှမဟုတ်ဖော်ပြတာဘသူအတွက်မှမဟုတ်ပြည်သူအတွက်ပြည်သူအတွက်အမှန်တရားအတွက်เนาะအဲကြောင့်ပြည်သူအတွက်အမှန်တရားအတွက်လောက်ပေးလို့ငါသိနေသိပါစီပါဖြစ်ဘူးโอเคเนาะ
โอเคมาหมอรออแมนเดียတွေပြောလိုက်ကောင်းပြီနောက်ပြီးတော့အညာမြေအတွက်เนาะအညာမြေအတွက်မဟုတ်လူခံပေးနေပါတယ်เนาะမွန်ပြည်နယ်မော်လမြိုင်မြို့ကိုလည်းပြောပေးပါတယ်မွန်ပြည်နယ်မော်လမြိုင်မြို့ဘာပြဿနာတွေရှိလို့လဲပို့လာခဲ့လीเนาะဘာပြဿနာတွေရှိလို့လဲပို့လာခဲ့ topic တွေကိုတဲ့တပန်းစီခွဲပြောရင်ပိုအဆင်ပြေမယ်တဲ့အကြာကြီးနားထောင်ဖို့ကအမြဲတမ်းအတွေ့မလွယ်ဘူးတဲ့မသိဘူးတဲ့ topic topic လည်းနားမလွယ်ဘူးเนาะကိုတသေးစားနားထောင်ချင်လို့စင်ရင်ကိုနားလဲစင်ချင်လို့ကိုမမိုးလိုက်ထွက်တဲ့အချိန်မှာအစနေဆုံးတိနေနားထောင်မှအဲ့ဒါမှနားလဲမယ်เนาะကိုကတပန်းတဝက်မှမိုးပြောတာတဝက်ရောက်ပြီးနေတို့တွေကအခုမှပဲဝင်လာလို့စင်တို့နားမလဲဘူးโอเคเนาะအဲ့ကြောင့်ကိုပြန်ပြီးတော့နားလဲချင်လို့စင်မမိုးလိုက်ထွက်တဲ့အချိန်မှာနောက်တနေ့ပြန်လာပြီးတော့ကြည့်အပြော်ပါတော့မပြောနဲ့တော့မအေးလို့မသိမချင်းအဲ့တော့ဒီမအေလို့မသိမချင်းဒီအပြော်ပါတော့စီမှာပဲမအေလို့ကိုထောက်ခံတဲ့လူတွေကိုချင်းစာတရားမရှိတဲ့လူတွေကလောက်မှာပဲလေအဲ့တော့ဒီကိုချင်းစာတရားမရှိတဲ့ကောင်တွေကအမှုပညာစင်သားပဲကောင်မစုံငါစော်ကူစော်မှာနော်ထောက်ဖို့တွေလည်းရတိချက်မှာပြတ်တာလို့စီရင်ငါစော်ကူစော်မှာထောက်ဖို့လားပရဟိတလားမသိဘူးခိုးရောင်ရောင်ဒီဆက်တော်မကြတဲ့လက်နဲ့ကန်သမားတွေကိုသွားပြီးတော့အားပေးသွားပြီးတော့ထောက်ခံစီမတိုက်တဲ့ရေပေါ်တွေကိုသွားပြီးတော့အားပေးထောက်ခံလို့စီငါဆဲကိုဆဲမှာငါလကားမထားဘူးငါရဲ့ပစားစီနေတည်းရဲ့နော်ငါစော်ကူစော်မှာတမကုံတမကုံအစိမတိုက်ဘူးတမကုံအစိမတိုက်ဘူးဒါမဲ့ဝင်တိုက်မဲ့လူစီလို့စင်ဝင်ဖွင့်မဲ့လူတွေစီလို့စင်ကောင်းလာပေါ့မသိဘူးလေဒီတမကုံကဘယ်သူရဲကောင်အဖွဲ့စီရောက်ဝင်တိုက်မလဲဆိုတာမသိဘူးမမကပြောထားပြီးကင်းရင်မြင်နေမှာဆိုရင်တခြားတိုက်ပွဲတခြားတိုက်ပွဲလို့စင်မမမထောက်ပြတော့ဘူးဒါပေမဲ့เนาะတိုက်တင်တိုက်ထတဲ့တိုက်ပွဲအကျိုးစီးတဲ့တိုက်ပွဲຫນွေဥတော်လိုက်အမြန်အောင်မြင်ဖို့တိုက်မဲ့တိုက်ပွဲတော့မမကူညီမယ်ဒီကိနေနေမှာဒါမဲ့တခြားနေရာမှာဘာအကျိုးမှမသိဘူးလိုက်တိုက်မယ်လိုက်တော့မမမထောက်ပြတော့ဘူးအလကားစီဆိုင်ကုန်တယ်အလကားပြဆိုင်ကုန်တယ်အဲကြောင့်မမကဒီကိရင်ပြည်နယ်အတွက်နော်ဒီကိရင်ပြည်နယ်အတွက်အရေးကြီးတဲ့နေရာအတွက်မမအလူခံထားတယ်မမပြဆိုင်ဆူရမယ်နေဆောင်အတွက်တော့ခုနပတ်တိပေါ့နော်နေဆောင်အတွက်နပတ်တိဒါမဲ့ကိရင်ပြည်နယ်အတွက်အရေးကြီးတဲ့နေရာအတွက်မမပြဆိုင်ဆူရတယ်မမပြောတယ်ကိရင်ပြည်နယ်မှာသူရဲကောင်းတွေအများကြီးပဲရှိတယ်တချို့သူရဲကောင်းတွေကကိုမသိဘူးကိုမတွေ့ဘူးကိုမသိဘူးဒါမဲ့နော်ရဲဘော်တွေကမမပြောထားတယ်ပဲစစ်တိုက်ချင်တဲ့လူတွေကသူတို့အင်အားတွေလောက်လောက်လို့ရှိရင်ကြီးစံလာလက်နဲ့လာရင်လောက်လောက်လို့ရှိရင်သူတို့ပဲနေရာမှာသူတို့ဝင်တိုက်လို့ရတယ်ဒါမဲ့ဝင်တိုက်တဲ့နေရာမှာအချိုးစီးမှာနော်မမကထောက်ပတ်ပေးမယ်အဲ့ဒီဝင်တိုက်တဲ့သူတို့အဲ့ဒီနေရာမှာဝင်တိုက်တယ်အချိုးမရှိဘူးဆိုရင်ရန်သူတွေမရှိဘူးရန်သူစီးပွားရေးမရှိဘူးဆိုရင်မမထောက်ပတ်ဘူးနောက်ပြီးတော့ဟိုအခုမြို့မှာကြေးလိုက်ဖီရီယားစင်တရရဲ့ဒလန်ကြီးစားကိုသူတို့ဆင်းနေတိလားအာဒလန်အကြီးစားကိုဆင်းလို့ဆင်းဟိုပြည်သူလူထုအတွက်အများကြီးပဲအကျိုးရှိတယ်တော်လန်ရဲ့အတွက်အများကြီးပဲဟိုအများရတယ်ဟိုစစ်ခွေးကိုဆော်လဲစစ်ခွေးတသေးလေးမဟုတ်ဘူးစစ်ခွေးကြီးစားဗိုလ်မှူးကြီးဗိုလ်ချုပ်ကြီးအဲ့လိုဆင်းလို့ဆင်းအများကြီးပဲငါတို့အင်အားရတယ်ຫນွေဥတော်လိုင်းနဲ့ပြန်အောင်မြင်မယ်အဲ့ဒါဒီကင်းရင်မြင်တယ်မှာလဲသူတို့တိုက်တဲ့အချိန်မှာသူတို့ဆင်းတဲ့အချိန်မှာမြောက်လိုက်တောက်တန်အကြီးစားတွေသူတို့ဖြိုလို့ဆင်းစုချမယ်ထောက်ပံ့ပြင်မယ်ဒါနဲ့သူတို့မဖြိုဘူးအဲ့ဒါမြေမဲပလက်ချက်ပလက်ချက်နည်းနည်းပါတိုက်လိုက်ဟိုမှာတိုက်လိုက်နည်းနည်းတိုက်လိုက်ဆိုရင်အလကားပြန်ကုန်တယ်မမမလို့ဒီ2023မမမလဲအပြောင်းလဲတခုရှိတယ်နော်အလောက်ကြီးကြီးတွေလောက်လို့ဆင်းရင်ခွေးကထိရောက်လို့ဆင်းရင်အချိုးစီးလို့ဆင်းစူးချမယ်ထောက်ပံ့မယ်ဒါမဲ့အလောက်လောက်တယ်ဘာမှမရှိလာဘူးဘာမှလည်းမရဘူးဆိုရင်ခွေးကြီးကြီးလည်းမသိဘူးဆိုရင်လည်းမထောက်ပံ့ဘူးနော်ဒါမဲ့ပြောထားပြီးပြည်သူလူထုကတော့ကိုယ့်ရဲ့တောင်းကတော့မမမတော့တောင်းဝင်ယူတယ်လေဒီပိတ်ဆံနဲ့မမတောင်းဝင်ယူတယ်ဟောတော့မမဘယ်မှာစီမံခန့်ခွဲရမလဲမမဘယ်လိုမျိုးပို့ရမလဲအာပြည်သူရဲ့ပိတ်ဆံအလကားမဖြစ်သွားအောင်မမတောင်းဝင်ယူတယ်မမရဲ့ပြည်သူရဲ့တောင်းဝါတော့အလုတ်လုတ်ကျမ်းမာရေးခရီးဆိုင်အလုတ်လုတ်ပုံမှန်တန်းလာလူနှစ်ပတ်တစ်ခါလူတဲ့လူစဉ်နှစ်ပတ်တစ်ခါတစ်ပတ်တစ်ခါဆိုရင်တစ်ပတ်တစ်ခါတစ်လတစ်ခါဆိုရင်တစ်လတစ်ခါပုံမှန်တန်းလာလူနော်ဒီထောက်ပံ့ငွေကိစ္စနဲ့ပြည်သူတို့ရဲ့ပိတ်ဆံအတော်လိုက်ရအမြန်အောင်မြင်ဖို့ ਨੇ မြန်မာပြည်ကြီးအမြန်ငြိမ်းချမ်းဖို့အတွက်မမတို့ကဘယ်လိုမျိုးပို့ရမလဲအာအချိုးစီးတဲ့နေရာမှာထိရောက်တဲ့နေရာမှာမမကပေါ့မမောစီမံခန့်ခွဲလိုက်မယ်လောက်ပြလိုက်မယ်တောင်းဝင်ယူမယ်နော်ကိုကတော့ပက်ဆန်စာအလုပ်လုပ်ကိုတောင်းဝင်ယူတာတော့မမောကတော့အဲဘယ်မှာပို့မလဲဘယ်လိုမျိုးလုပ်မလဲဘယ်လိုမျိုးစီမံခန့်ခွဲမလဲဆိုတာဒါမမောကတောင်းဝင်ယူမယ်โอเคနော် How dare you
ပြည်သူပတ်စံနဲ့ကောင်းစားနေတဲ့လူတွေနည်းနည်းဆက်ပြီးပါမမို့ဆက်ပြလိုက်ပြီမမို့ဆက်ပြလိုက်ပြီထောက်ပို့လားတော်လိုင်းရဲ့တူကောင်နေလားဖုံးကြီးတူကောင်လားဖင်ရတဲ့ရွာလူကြီးတွေမအားလားတောက်တိုင်တွေအဲ့ဒီအုတ်ချုပ်ရည်မှုတွေလားနောက်တော့လူပြိုကြီးတွေလားဆဲလိုက်ပြီဆဲလိုက်ပြီအကောင်လုံးပဲဆဲလိုက်ပြီပြည်သူတို့ရဲ့ပတ်စံအစိုက်စိတယ်နော်နေတာကောင်းမဲ့မှနေတော့လို့စင်အကျိုးရှိတယ်မကောင်းမဲ့မှနေပြန်တော့လို့စင်နေပြန်ပြောဝုတ်လဲမှာကြည်သူရဲ့ပက်ဆန်အစိုက်စိတယ်တကယ်ပဲခုမေလိုမရောလဲသူစစ်တတ်တဲ့အချိန်မှာ okay ပြည်သူကို तू ပြန်တတ်တယ်ပြည်သူရဲ့ပက်ဆန် तू ရပြီးတော့ तू လေရင်ပြန်ဝယ်တယ် तू လက်နဲ့ခင်ရဝယ်တယ်ပြည်သူလူထုကို तू ပြန်တတ်တဲ့အချိန်မှာလဲပြည်သူပဲသေးတာမဟုတ်နော်တန်းပြည့်ဖြတ်စီတာမဟုတ်နော် तू ပဲမှာဆိုလဲသေခါနေပြီခုမေလိုမရောလဲခု तू ရဲ့စိတ်အင်အားမရှိတော့ဘူးပြည်တို့နော်သူရဲ့စင်အားမရှိတော့ဘူးသူရဲ့စင်အားမရှိတော့ဘူးဆိုရင်သူရဲ့စစ်ခွေတဲ့ကလုံးတည်ပြီးဆိုရင်သူဘယ်လိုမျိုးဆက်တိုက်မလဲသူလည်းရင်ပြန်10လုံးအလုံးနဲ့ဆက်စည်းလိုက်ပါစေသူကိုတိုက်ပစ်တဲ့လူမရှိတော့ဘူးသူကိုကင်ပေးမဲ့လူမရှိတော့ဘူးသူကိုကောက်ွယ်ပေးမဲ့လူမရှိတော့ဘူးဆိုရင်သူတည်ပြီးသူကြောက်ဆုံးပြီးသူရပူပူတူတူလေးနဲ့နော်သူဘာမှလုံးလို့မရဘူးအဲ့တော့တော်လိုင်းရဲ့ထဲမှာနေတနတ်တွေဘယ်လောက်ပဲမများနေရစစ်သားအင်အားမမြောက်လို့စီရင်ဘသူကနေကိုကင်ပေးမလဲဟုတ်လားဟာအမေအခုကိုရဲ့ပြည်သူကကိုရတတ်မတော်လေးကတနိုင်ငံလုံးစိနေတယ်အတန်းနဲ့စိနေတာအတန်းအတန်းနဲ့စိနေတာဒါပေမဲ့ရောမတော့မအေလိုလာတော့မများဘူးကနော်ဒါပေမဲ့ကိုယ့်ရဲ့တော်လိုင်းရဲ့အသက်နုနုလေးပဲလေဒီ2017မှာပဲလေငါတို့ကစတယ်ဟုတ်လားအေးတော်လိုင်းရဲ့3နှစ်4နှစ်စိလာလို့စင်ဟိုးနဲ့နဲ့တွေအများကြီးပဲစ3စများလာမှာပေါ့မအေလိုကသိကိုသိမှာအဲ့ဒါငါတို့မနိုင်ဘူးလို့အထင်မသေးလိုက်နဲ့အဲ့ကြောင့်ဘောဘဲရွာဘောမဘဲရွာကဘောမတွေတချို့မှာငါတို့အထင်သေးတဲ့လူတွေအခုမှစစ်သူထွေးနော်ကျောင်းပါအမကိုပြောထားတယ်နော်ဒီကရင်ဆိုတော်မဒီနော်ကျောင်းပါပါလေကျောင်းပါပါနာမမို့သူပြရတဲ့နေဆိုတဲ့ကောင်မားတဲ့မင်းအောင်လိုက်နေတိုက်ထုတ်လို့ရတာတဲ့နေတိုက်ထုတ်နေတိုက်ထုတ်လို့ရလေနေတိုက်ထုတ်လို့ရလို့စင်ငါနေ့ကိုအထင်ကြီးမယ်တဲ့သူပြရနေတိုက်ထုတ်လို့ရလို့စင်နေ့ကိုဂုံယူမယ်လေးစားမယ်အဲ့လိုမျိုးပေါ့နော်အခုနေပါတွေလောက်လို့ရတယ်တဲ့ဟမ်လူတွေပို့ပြီးတော့တေးတာပဲလူတွေစစ်ပိဆောက်တွေအလကားစီလာတာပဲဒါပေမဲ့မအေလို့မင်းအောင်လိုက်စစ်ကိုတွေတေးတာငါတို့လောက်တဲ့ဒီတော်လန်ရဘလောက်အောင်မြင်ပြီးလဲဆိုတာ तू မသိဘူးအဲ့တော့သူ့ရဲ့အဘဘက်မှာသူ့ရဲ့ ABCF ဘက်မှာ तू ကအထင်ကြီးတာပေါ့နော်ဒီနောက်ဆုံးပါပါမမတို့ကစူးစမ်းပေးတာသူတို့ရပစာပမာနေလောက်တိုင်းကကျေစွတင်နေတာလေကီမျိုးကိုပြောဆဲတာငါကီမျိုးကိုဆဲတာအဲ့ဒီကီမျိုးတွေကသူတော်ကောင်းလားလူရောက်မလားဟာဖားတစ်ပိုင်းငါတစ်ပိုင်းလားတစ္ဆာဖောက်ကောင်းလားနေကြည့်ရမယ်လေလူတွေတည်တဲ့အချိန်မှာပျော်ပါနေတဲ့ခွေးကောင်းကဆဲတာပါပြောလို့လေဟုတ်လားဟာငါဖုံးကြီးကိုဆဲတာလေအဲ့ဒီဖုံးကြီးကမအားနဲ့ဖင်လို့ဖင်ခံလောက်တာလေငါဆဲတာပေါ့စစ်တပ်ကိုထောက်ခံပြီးတော့စစ်တပ်ထောက်ခံပွဲသွားတဲ့ဖုံးကြီးတွေကဖုံးကြီးဟုတ်လို့လားဟာအပြင်ထွက်ပြီးလက်နဲ့ကန်သမားတွေကအဲ့ဒီဖုန်ကြီးနှောက်လိုက်ရမှာအဲ့ဒါဖုန်ကြီးဟုတ်လို့လားလို့ဖုန်ကြီးစစ်မယ်လို့ဆိုရင်ဘယ်လက်နဲ့ကန်မှသူ့အနောက်လိုက်ဆံမလို့ဘူးအဲ့ဒါဗုဒ္ဓဘာသာသနာချက်စီအောင်တိုက်ခါကြအောင်လုပ်တဲ့ဖုန်ကြီးတူကောင်နေခွေးမရဲ့နော်ငါသာမိတို့လိုမျိုးချီးစားပြီးတော့တောင်းလို့ဆိုရင်မိတို့လိုမျိုးခွေးပြေးလို့ဆိုရင်ငါလည်းလက်နဲ့လုံခံဘူးမိတို့လိုမျိုးဖင်ရပြီးတော့ပျော်ပါမှာတိတ်တော်တွေကမှာဟမ်ပွဲတွေသွားမှာခဏခဏအော်မှာရိုးရအတွက်ရိုးရအတွက်ကင်းရင်ကင်းရင်ကားပြီးကားမြကွာနော်ငါသာမိတို့လိုမျိုးတောင်းပြီးတော့နော်အောက်နောက်မစီလို့စင်တော်လန်ရစ်တွေရဲ့လက်နဲ့မအေလို့တွေမများသေဖို့ငါကြည်စံမစားဘူးကွာညုတ်တီလည်းငါမစားဘူးဒီလားညုတ်တီမစားဘူးအဲ့တော့မိတို့ကပြောမယ်ငါစော်ကားတော့မယ်ဆိုရင်ငါရဲ့စပအမွေးတစ်ချောင်းလုံးတို့လိုက်လို့မိလားမမိလို့စင်ငါလာပြီးတော့မတိုက်ခိုင်းနဲ့မမိလို့စင်ငါလာပြီးတော့မတိုက်ခိုင်းနဲ့ငါရဲ့စပမွေးတို့လိုက်လို့မိလားမမိဘူးလားဆိုတာနေတို့ရဲ့တတိယဘက်ကခြေလိုက်တယ်နေတို့တတိယဘယ်လိုမျိုးတတိပုံစံနဲ့စစ်တာလဲဆိုတာငါ့ကိုလိုင်းပေါ်မှာလိုင်းလွှင့်ပြီးတော့ငါ့ကိုစင်နာနဲ့ပြန်တော့ချိန်ချောက်တယ်ဒီစတုန်းပြန်တော့ချိန်ချောက်တယ်အဲ့ဒါတော့တတိစစ်တယ်ဟာတစ္ဆာဖောက်ခွေး BGF အမျိုးကိုပြန်လာတစ္ဆာတဲ့ BGF တွေအာလက်နဲ့ကန်ပြီးတော့ကရင်ကောင်းဆောင်ဖြစ်ပြီးစီးပွားရေးလုပ်ပြီးတည်သူလူထုတက်ဘာမှမလုပ်ပေးတဲ့ NCA ဖိုးကြီးတွေကိုမင်းတို့ဆဲဖို့ဆိုဖို့မင်းတို့အမေတရားချပြဖို့မင်းတို့တတ်တိမရှိဘူးမအေလို့မရအောင်လိုက်ဆိုရင်မင်းတို့ရဲ့ခွေးပစားပေါက်တွေမှာတစ်ခါမှမပေါ်လာသေးဘူးအဲ့ဒါတွေကြတော့မင်းတို့တတ်တိမရှိဘူးဟိုင်းတော်လန်ရဲ့အတွက်လက်နဲ့တလက်လာပြောက်ကူညီပေးပါငရုတ်ဒီလုံးတစ်ထောင်လာပြောက်ကူညီပေးပါမင်းတို့ရဲ့ပစားပေါက်တွေမှာတစ်ခါမှမထွက်ဘူးမင်းတို့သေမှာတောက်တယ်လေဒါပေမဲ့ငါ့ကိုလည်းပြန်တိုက်ခိုက်တာငါ့ကိုခွေးမလားဖာတယ်မလားငါ့ကိုဘီစစ်တုံးနဲ့တဲတော့ချိန်ချောက်တာလားမင်းတို့တတ်တိရှိတယ်အဲ့ဒါမင်းတို့ရဲ့တတ်တိကငါ့ရဲ့စပတ်အမွေးဒါမှမင်းတို့လိုက်လို့မမီဘူးမင်းတို့ကတကယ်ပြတ်တာလို့စင်တကယ်အမှန်တရားပဲမှာယက်တီလို့စင်တကယ်အမှုပညာစင်ဆစ်ဆစ်ဖြစ်လို့စင်အသိတရားတွေတကယ်စီလို့စင်နော်ပြည်သူသွေးဆစ်ဆစ်ဖြစ်လို့စင်နော်မ
မီတို့နားကိုစော်ကားပို့စရာမပြောနဲ့မတိုက်ခိုက်ပို့စရာမပြောနဲ့မီတို့ကအသိတရားအဆက်တရားစီးလို့စင်မီတို့အသိတရားတွေမစီးလို့ပေါ့ငါ့ကိုပြန်လာတိုက်ခိုက်တာနော်ငါလောက်တယ်ငါလောက်တယ်လို့ပြောတာမီတို့လောက်လို့မရဲဘူးဒါမဲ့အပြင်မှာမီတို့ခိုးလို့မဆိုတော့ခိုးလို့မယ်ဒါမဲ့ငါလောက်တယ်လို့မျိုးငါလောက်တာငါအမျိုးကိုတကယ်ချစ်လို့လေအမျိုးအတွက်နဲ့ငါသေရဲလို့လေငါမိသားစုငါဆုံးလို့တယ်ငါအမျိုးတွေငါဆုံးလို့လေငါရဲ့အချိန်ခါငါဆုံးလို့တယ်ငါရမျက်နာလဲလူတွေတွေ့ရင်တွေ့ပါစေငါအပြင်ထွက်ပြီးတော့ငါကံမကောင်းလို့စေသူတို့ငါ့ကိုတတ်လိုက်ပါစေငါသေလို့ရတယ်အမှန်တရားအတွက်တိုင်းပြည်အတွက်ပြည်သူလူထုအတွက်နော်ငါရတော်လိုက်ရဲ့သမားတွေအမြန်အောင်မြင်ဖို့အတွက်ဒီ6အာနာစီအမြန်ကြက်ဆုံးဖို့အတွက်ငါမျက်နာပြပြီးတော့ဒီ NDA စစ်တဲ့ဒီလက်နဲ့ခံရလို့ငါလူခံပေးတယ်နော်အဲ့တော့ငါစပအမွေးလောက်တော့နေတော့တတိမရှိလို့စင်ငါကိုလာပြီးတော့မစော်ကားနဲ့ငါပြန်စော်ကားလဲလို့စင်တို့နာသေးမယ်နော်နာသေးလားမသေးလားဆိုတော့ဒေါသရမထိုင်လို့မလာတော့ငါနေကိုထွေးမို့လို့ပြောလိုက်တဲ့အချိန်မှာနေရဘီစတိုဟိုချီတုံးဘီစတိုလေးနဲ့တန်ချီတဲ့တဲ့ဘီစတိုနဲ့ငါလာပြတော့ပြောချင်းချောက်တာလေနေမဆက်ဘူးလားဟာမင်းတို့ရတတိယလီးပဲအဲ့ဒီခွေးဒူးလေးတာအဲ့ဒီခွေးကြော်ကြော်ခလေးလားအဲ့ဒီခွေးဒေါ်ချိုလားအဲ့ဒီခွေးနော်ချိုပါပါလားတတိစီတဲ့လူတွေကလေအာနာစင်လူရောက်မှာကိုပြပြသားနဲ့စော်တယ်ဆဲတယ်နော်တတိစီတဲ့လူတွေကလေတော်လာရတဲ့လက်နဲ့ခင်ရတဲ့ပြပြသားနဲ့ထောက်ပံ့ပေးတယ်၊ကူညီပေးတယ်၊អော်ပေးတယ်၊စားပေးတယ်။မင်းတို့တွေကမဟုတ်ဘူး။အတုကောင်တွေ။နော်။မတိုက်တဲ့ကောင်တွေ၊တစ္ဆာဖောက်တဲ့ကောင်တွေမင်းတို့ဆဲလို့မရဘူး။တကယ်တိုက်နေတဲ့ကောက်သူလေးစစ်သားတွေ။တကယ်ပြည်သူလူထုကိုကူညီပေးတဲ့ထောက်ပံ့၊ထောက်ပို့သမားတွေမင်းတို့ပြန်ပြီးတော့စော်ကားတယ်၊ဆွတ်ဆွဲတယ်၊ဆဲဆိုတယ်။အာအမန်တရားသမားကိုထောက်ခံတဲ့ပြည်သူလူထုတွေခွေးလို့မင်းတို့ပြန်ပြီးတော့ခေါ်တယ်။ဟာ။ထွေးတယ်။ဟာ။ထွေးအောင်လို့ဟောတယ်၊ထွေးချက်တရားနာကလို့ဟောတယ်။တလိုက်ချောင်းတယ်၊ပိတ်တာမူပိတ်တာပါတယ်။ငါပြောပြီလေလူတယောက်ကမင်းတို့ကနိုင်တယ်ဆိုရင်လေအမှန်တရားကိုချပြအမှန်တရားကိုစော်အမှန်တရားနေပြောတဲ့အချိန်မှာရိုင်းမလားကြမ်းမလားချုံမလားယဉ်ကျေးမလားနော်နေအမှန်တရားပြောလို့ဆိုရင်100%တန်း%နေနိုင်ဘူးနိုင်မှာဒါပေမဲ့နေပြောတဲ့စကားမပြတ်သားဘူးမမှန်မကန်ဘူးဆိုရင်လေဘလောက်ပဲယဉ်ကျေးတိမ်မွေးပါစေနော်နေလုံးဝမနိုင်ဘူးတည်သူလူထုတွေကလေနိုင်ငံရေးသမားတွေကတချို့မှစာတလုံးကမတတ်ဘူးနော်နိုင်ငံရေးအကြောင်းနေပြောလာလို့ဆိုရင်တို့ခွဲစားလို့တတ်တယ်နေရဘယ်ကောင်မှเนี่ยบะตูเลยเนี่ยอสินตันเนี่ยยัดติเชียเบมายောက်ดีแล้วสรแล้วตรุขวยซาลุตัดเลยไอ้จ้องปี่สุรุตุโกล่ะเปาะอธิมเตเนี่ยเนาะปี่สุรุตุโกล่ะเปาะอธิมเตเนี่ยตะชอปี่สุรุตุเนี่ยมาหมูไม่จ่ายปูพี่รุมาหมูอเซจันรุมาหมูปะซาจันรุตรุมาหมูไม่จ่ายปูだแม้อลูเรลูเรงวยเรลูเรเฉยมามาหมูสิมาตรุล่ะอะเดมาหมูตรุไม่จ่ายปูだแม้มาหมูตรุงวยเรมาหมูสิมาตรุล่ะอะลุสิตรุเป็ดซามาเปาะยาปูเลยอะเลไม่คันยาปูเลยทิทิยောက်เนี่ยปูไปเลยအဲ့တော့နော်တချို့လူတွေကဟိုဗလဲစကားဆိုတဲ့လူတို့တို့ကြိုက်တယ်တို့တော်တော်ထောင်းတယ်ဒါပေမဲ့ပက်ဆန်လူတွေအချိန်မှာမမိုးစီမှာပဲတို့လာပြောအားတယ်မမိုးပက်ဆန်ကြမ်းပေမဲ့ပြည်သူလူတွေပက်ဆန်ကမိုးလုံးဝအလွယ်မတော့စားဘူးနော်တသေးစားနဲ့လောက်ပေးတယ်တသေးစားနဲ့လောက်ပေးတယ်မမိုးပြောတယ်ကရင်ပြည်နယ်မှာလည်းမမိုးထောက်ပံ့ပေးတဲ့လက်နဲ့တွေလည်းနော်တနေ့စားရင်လမ်းမယူဘူးတစ္ဆာဖောက်တယ်ဖောက်ပြန်တယ်စစ်မတိုက်ဘူးဆိုရင်မမိုးလည်းဘိုလ်ချုပ်နေတာများကော်သူလေးစစ်ဦးစစ်ချုပ်မမိုးအားလိုက်ပြီမမိုးခန့်အားလိုက်ပြီသူတို့ကပြန်တော့တင်ပေးရမယ်သူတို့ကပြန်တော့ယူပေးရမှာပေါ့နော်အစစ်တက်တဲ့လူပဲပြန်တော့ပေးရမယ်အဲ့ဒီလိုမျိုးတကယ်ဒီမိုကရေစီနဲ့ညာလေးနဲ့ရချင်လို့စင်လေမြန်မာပြည်ကြီးတအမြန်ကြီးငိမ့်ချမ်းအောင်လို့ချင်လို့စင်ရောက်မှာတဲ့လူကိုတော့ပြမထောက်ခံနဲ့။ဟောဖားတစ်ပိုင်းငါးတစ်ပိုင်းဖြစ်တဲ့လူတော့ပြမထောက်ခံနဲ့။တကယ်စစ်မတိုက်တဲ့အဖိုးကြီးတွေဘာမှစောက်တောင်တတဲ့အဖိုးကြီးတွေတော့ပြမထောက်ခံနဲ့မအားပေးနဲ့။အားပေးလို့စင်တို့အားစီမယ်။အားစီလို့စင်တို့လွယ်လွယ်နဲ့မသေးလို့စင်မအေးလို့လဲ။တို့မအေးလို့လဲအားစီတယ်။တို့ကြောင့်မအေးလို့အသက်စီတာ။တို့သာမစီလို့စင်ဒီ NC အဖိုးကြီးတွေဒီတစ္ဆာဖောက်လောက်ကောင်တွေဒီကင်းကြီးတွေမှာမစီလို့စင်အားလုံးစစ်တိုက်လို့ဆိုရင်မင်းအွန်လိုင်းကတေးတာဇာပြီမင်းအစ်စ်ခွေးတွေတေးတာဇာပြီပြီတော့နော်မင်းအစ်စ်ခွေးတွေအများပြတေးကုန်ပြီနိုင်ငံခြားသားတော်မှပြောတယ်တိုင်းသားလက်နက်ကတွေအားလုံးပြပြသားထားလို့ဆိုရင်တိုက်လို့ဆိုရင်မြန်မြန်လေးနဲ့နိုင်မယ်ငါတို့ဒီမိုကရေစီရမယ်ဒါပေမဲ့တိုင်းသားတွေအားလုံးကအဖွဲ့တိုင်းမှာဟိုကွဲဒီကွဲမတိုက်လို့ဆိုရင်နော်ဒီစစ်ခွေးကိုမတိုက်လို့ဆိုရင်မလွယ်ဘူးအဲကြောင့်ငါတို့တွေကမတိုက်တဲ့ကောင်ငါတို့ကအမှန်တရားဖော်ထုတ်ငါတို့တော်လိုက်ရမယ်ငါတို့စကြဲမယ်ငါတို့ပြောရမယ်ငါတို့ချပြရမယ်ငါတို့အားမပေးဘူးဒါပေမဲ့ဒီထောက်ပို့ထောက်ပို့អော်ပြီးတော့အမှန်တရားအမှန်တရားစိုက်ပြီးတော့អော်ပြီးတော့မတိုက်တဲ့လူကိုပြန်ပြီးတော့ထောက်ခံတယ်ပါ
စိတ်မတိုက်တဲ့လူကိုပြန်ပြီးတော့ထောက်ခံတယ်ကွာဘလို့စိတ်နာဆရာကောင်းလဲစိတ်တိုက်တဲ့လူကိုအားမပေးဘဲနဲ့ပြန်ပြီးတော့စော်ကားတယ်ကွာအဲ့ကြောင့်မင်းတို့ပြည်သူစိတ်မယ်လို့စင်ဒီလိုမျိုးထောက်ဖို့တယ်ဒီမျိုး NCA ထောက်ဖို့တယ်ဒီမျိုးစတဲ့မှာတဲ့ရေပေါ်စီထောက်ဖို့တယ်မင်းတို့သွားပြီးတော့ကူညီရမှာပေါ့လေမင်းတို့ငွေကမင်းတို့တိုင်ဖို့မထားဘူးလားဘောဆာလုံးတင်တော်တဲ့လက်နဲ့တကိုဘယ်လိုလောက်ရမလဲတဲ့မမကလူအပြီအလူကြီးတွေပြောထားတယ်နော်ဟုတ်ကနလဲလိုက်မယ်နဲ့ဘောဆာလုံးသားဒီ live ကိုကြည့်လို့စင်အဲ့ဒီလက်နဲ့စစ်လက်ကိုပြန်တော့ပေးလိုက်ပါအဲ့ဒီလက်နဲ့စစ်လက်ကဘောဆာလုံးကိုပြည်သူတွေကထောက်ပံ့ပေးတာမဟုတ်ဘူးနော်ဟာမိတင်နဲ့သူ့ရဲ့ PDF တကိုသူများထောက်ပံ့ပေးတာပါပြည်သူတွေကထောက်ပံ့ပေးတာပါအဲ့ကြောင့်ဘောဆာလုံးလောက်ရကလက်နဲ့စစ်လက်ကိုသူပြန်တင်လိုက်တာခလေးဆန်တယ်လို့မမကပြောတယ်လေခလေးနဲ့တူတယ်နော်ဒါပေမဲ့ပြည်သူတွေကလိမ်မာတယ်ပြီတော့အမှန်တရားကွာချပြက်လဲလို့ဆိုရင်ဒီလူဒီပုပ်ကိုဒီအဖွဲ့စီဒီလိုဖြစ်လို့ဆိုရင်တို့လည်းညင်တယ်နော်လောကမထောက်ပံ့တော့ဘူးနော်အဲကြောင့်ရန်သူအင်အားမရှိလာအောင်ဖားတစ်ပိုင်းငါးတစ်ပိုင်းအသက်မစီအောင်အဲ့ဒီလူတွေကဒီဖားတစ်ပိုင်းငါးတစ်ပိုင်းစီလို့ရန်သူတွေအသက်စီတယ်လေအဲကြောင့်ကွာပြတာရမယ်လူတယောက်ကအလောလောမပြတ်တာလို့ဆိုရင်ကိုသွားပြီးတော့မအားပေးနေတော့အားမပေးနေတော့အားပေးလို့ဆိုရင်တို့အားစီမယ်အားစီလို့ဆိုရင်ပြည်သူကိုသူတို့ဆက်ပြီးတော့ဒုက္ခပေးမယ်။အဲကြောင့်သူတို့အားမစီတော့အားမထောက်ခံနဲ့မထောက်ပံ့နဲ့မအားပေးနဲ့။မအားပေးနဲ့။ပြတ်သားတဲ့လူပဲထိရောက်တေးစားအလုံးမမှန်ကန်ကန်ပြတ်သားထိရောက်လှုပ်တဲ့လူပဲထောက်ပံ့ပါအားပေးပါကူညီပါ။နော်အဲ့လိုမျိုးထိရောက်တဲ့လူနဲ့တော်ပြီးတော့ကူညီအားပေးလို့ဆိုရင်တော်လိုင်းရင်အားစီမယ်တော်လိုင်းရင်အားစီလို့ဆိုရင်မအေလို့လည်းညံ့သေးမယ်။ညံ့သေးလို့ဆိုရင်ဒီမြန်မာပြည်ကညံ့အေးစမ်းမယ်။အဲ့ဒါပဲမမဝဘူဆလုံးပြောရတဲ့ခုနကတော့ပြောလိုက်ပြီနော်ဘူဆလုံးသားသူကော်တူလေးဘူနော် PDF ဘူကော်တူလေးစတာသူဖြစ်ရှင်သေးတယ်ဆိုရင်မကောင်းတဲ့သူ့ရဲ့လောရသူ့ရဲ့အကျင့်တရားတွေကိုသူပြောင်းလဲရမယ်သူပြင်ပေးရမယ်သူဆက်ပြီးတော့မပြင်လို့စေသူဆက်ပြီးတော့ဒီမျိုးမူးယူမယ်မှတ်ရမယ်ဆိုရင်တော့ငါတို့လည်းလက်ခံလို့မရတော့ဘူးနော်သူသွားစင်တဲ့နေရာသူသွားလိုက်ပါစေသူပဲမှာသွားစင်လဲသွားလိုက်ပါစေတော့ဒါမဲ့မမို့တို့ထောက်ပံ့ပေးတဲ့လက်နဲ့ကိုတော့သူယူသွားလို့မရဘူးငါတို့ထောက်ပံ့ပေးတဲ့လက်နဲ့ကစစ်တိုက်တဲ့ရဲဘော်တွေတပတ်ငါတို့ကထောက်ပံ့ပေးတယ်စစ်မတက်လို့စင်ယူသွားလို့မရဘူးမသိမ်းထားလို့လည်းမရဘူးဒါမို့နော်တောင်ဝယူမှုတောင်ဝခံမှုရှိတယ်နော်မမို့ရဲ့အလူစင်ရဲ့ပိတ်ဆံကဘယ်မှာပဲရရောက်လူပြီးနားမလဲစားပြီးနားမလဲဆိုတာအဲ့ဒါမို့မဟုတ်ဘူးအဲ့ဒါတော့ချိုးဆိုရင်လေငါလူပြီးရင်ပြီးပြီးတဲ့သူများပြောတဲ့စင်ရင်ထောက်ပြတဲ့မထောက်ပြဘူးတဲ့ငါလူပြီးရင်ပြီးပြီးတဲ့အဲ့ဒါလို့စဉ်းစားလိုက်တော့ဒီမျိုးထောက်ဖို့မျိုးတို့သွားပြီးတော့လူမလားစဉ်းစားကြည့်နော်ငါတို့စင်ဒီသူရဲ့ပက်ဆန်အလူစင်ရဲ့ပက်ဆန်တပြားတစ်ကြောင်ပြောနေငါတို့ရဲ့ကိုပိုင်ပက်ဆန်တော့မှနော်ဘာငွေဆိုရင်အသိန်း30နီးပါထောက်ပံ့ပေးတယ်ကိုပိုင်ပက်ဆန်ဒီနှစ်ကြော်ကြော်တွင်းထဲမှာပက်ဆန်တပြားမှမတင်ရဘူးမစုရဘူးလတိုင်းတလဘာငွေ4000လား5000လား3000လား2000ကြော်လားတစ်ခါတလေတသိန်းလားလတိုင်းထည့်တယ်အကုန်လုံးပဲမြများကြလို့စိတ်မြများထဲ့တယ်တော်တော်ရေအတွက်ကိုပိတ်ဆန်နဲ့ဒါမဲ့ဒီတော်ချိုကမဟုတ်ဘူးရလို့စိတ်အလူစင်ရဲ့ပိတ်ဆန်သူရဲ့လာစာသူနှောက်လိုက်အစားစာခတ်သူနှောက်လိုက်သူရဲ့အဖွဲသားတွေတရားနဲ့တရားပြန်တွေ့ကြတယ်ကကောင်းစားစားလိုက်တော့လိုက်အဲ့ဒီကောင်းတော်ရဲ့ပိတ်ဆန်တွေကိုအလူစင်ရဲ့ပိတ်ဆန်မှာပဲနှောက်ယူပြီးတော့ပေးလိုက်ထဲလိုက်နှောက်ရစင်ထဲမှာသွင်းလိုက်စားစင်မျိုးစားဝယ်စင်မျိုးဝယ်အလူစင်ရဲ့ပိတ်ဆန်နဲ့မမို့လို့စင်မပြောနဲ့အမန်တရားသမားတွေကလေအလူစင်ရဲ့ပက်ဆံကိုဗန်ထဲမှာသွားထောက်တော့မှအလူစင်ရဲ့ပက်ဆံကိုမနှုတ်ဘူးကိုကာခါကိုပက်ဆံနဲ့ကိုထောက်ပြီးတော့ကိုကာခါကိုပေးတယ်ဒါပေမဲ့တချို့တွေကတော်လိုက်သမားတွေမဟုတ်ဘူးနိုင်ငံရေးသမားတွေမဟုတ်ဘူးလေသူတို့ရဲ့ဗန်ကိုသုံးကြည့်လိုက်သူတို့သာထောက်ပေးတာလေဗန်ခါကာခါလည်းသူတို့နှုတ်တယ်အချိန်ခါလည်းသူတို့နှုတ်တယ်အဲ့ဒီအလူငွေတွေမှာပဲသူပြန်တော့နှုတ်တယ်ဒါပေမဲ့တော်လိုက်သမားစစ်စစ်တွေကဒီမျိုးမလုပ်ဘူးနော်လူတယောက်ကစီးပွားရေးသမားလားတော်လိုက်သမားစစ်စစ်လားအဲ့တော့ပဲကြည့်လိုက်တော့အဲ့ဒီတော်ချိုကဘယ်လိုမျိုးပုံစံလဲဆိုတာကြည့်လိုက်သူရဲ့အတန်စစ်တယ်သူရဲ့အောက်ကထအတန်စစ်တယ်နောက်တစ်ခုတက်တေထောက်တာတစ်ခုစစ်တယ်မမုံလာမလွင့်သေးဘူးစစ်သေးတယ်အများကြီးပဲနင်တို့ကြားလိုက်လို့ရှိရင်ဟိုနင်တို့ဟိုဗလဲစက်တီထားမယ်စက်တီထားမယ်ဒီလိုမျိုးလူကမမို့သူ့အထင်ကြီးဘူးတာလေတကယ်တော့မပြောတယ်
ရဲ့တင်းကမမိုခဏအလူခံမယ်နော်အလူခံပြီးမအလူခံလို့ရှိရင်မမိုစစချင်းပြောတဲ့တင်းများအများကြီးပဲရှိတယ်နော်ဒီညအများကြီးပဲရှိတယ်အစမမိုလိုင်းထွက်လိုက်မှနေတော့တစ်ချက်ပြောတော့နားထောင်ပါအခုမမိုကတော့အလူခံအလူခံရမယ်နော်အာတင်းတစ်ခုနဲ့ပြောလို့မရဘူးပြောလိုက်လို့ရှိရင်ဒီအလူငွေတင်းထက်အရေးကြီးတယ်ပြီလို့နော်တင်းတွေထက်အရေးကြီးတယ်မြေပြင်မှာဒီမြုပ်ဒီနဲ့နဲ့ဒီရွက်မတွေမရှိလို့ရှိရင်ရဲဘော်တွေကစစ်တိုက်လို့မရဘူးတွေ့တဲ့အချိန်မှာခုအညာမြေမှာလက်နဲ့တွေမလုံလောက်လို့ဆိုရင်ဒီဇယ်တွေမလုံလောက်လို့ဆိုရင်ကလေးတွေကိုစစ်ခွေးတွေအဖေတွေကိုဖယ်ရလို့ဆိုရင်ဘယ်လိုမျိုးသားဖျားခဲ့လဲဘယ်လိုမျိုးနှိပ်ဆက်ခဲ့လဲရွာသူရသားအယတာတွေကိုဘယ်လိုမျိုးသားဖျားခဲ့လဲမိန်းကလေးတွေကိုဘယ်နဲ့ကြည့်ပြီးတော့မိန်းကလေးရဲ့ကိုအင်္ကာထဲမှာငရုတ်သီးကျက်တုံနေကျက်တုံပြူထဲထားတယ်နော်ကိုအင်္ကာထဲမှာနော်နောက်ပြီးတော့အလောင်းကိုလည်းကောက်ကောက်မှုပြန်ပေးဘူးနော်အလောင်းထဲမှာစီးတဲ့အလောင်းတွေသူတို့တတ်လိုက်တဲ့ပြည်သူရဲ့အလောင်းတွေကိုမိုင်းနဲ့သူတို့ကထောင်ထားတယ်မိုင်းနဲ့သူတို့ထောင်ထားတယ်အဲ့ဒါလိုမျိုးရောက်မှနေတာဒီလိုမျိုးလူရောက်မှတွေကငါတို့ငယ်ငယ်လေးနဲ့မထိုင်ကြည့်ဘူးပြီတို့ငါတို့တတ်နိုင်တဲ့ပဲနဲ့ငါတို့ကူညီမယ်နော်ငါတို့ဒီမြန်ရအောင်သူတို့တွေမြန်မြန်သိအောင်ငါတို့စာပေးရမယ်โอเคနော်ကိုနိုင်တယ်လောက်လာပြောကူညီပေးကြပါအစနစား946ရောက်ဟိုရရောက်ဒီရောက်လောက်နေတဲ့ထောက်ပို့လေအေးအခုပေါ်လာပြီအများကြီးပေါ်လာပြီမမွားလေဘသူ့ဘာမကြောက်ဘူးအမှန်တရားဆိုရင်လေမမွားရဲ့ဆွေမျိုးလားမမွားရဲ့အချစ်ဆုံးသူငယ်ချင်းလားမမွားအကြိုက်ဆုံးသူရဲကောင်းလားမမွားအကြိုက်ဆုံးဟီးရိုးလားအနည်းတိုင်းသူမပြတ်တာလို့ဆိုရင်မပြတ်တာလို့ပဲမမွားပြောမယ်ဟိုရရောက်ဒီရောက်လောက်လို့ဆိုရင်ဟိုရရောက်ဒီရောက်မယ်ဘာဖြစ်လဲလားမမွားတည်သူပဲခဲတယ်တည်သူပဲမှာမမွားရတည်တယ်ဘယ်ပောက်ကိုဖွဲ့စီမှာမမွားမရတည်ဘူးဘယ်အချစ်ဆုံးအဲ့မမမမမြတ်တယ်ဘူးဒီຫນွေဦးတော်နေမမမွေးလာနေမမအဖေမပါလာဘူးမမအမေမပါလာဘူးโอเคเนาะတယောက်တည်းပဲအမှန်တရားဆိုရင်မမဘသူမမျက်နှာမထောက်ဘူးပြောတင်တာပြောရမှာပဲခြားပြတင်တာခြားပြရမှာပဲပြည်သူအတွက်နဲ့အကျိုးစီးလို့စေနိုင်ငံအတွက်အကျိုးစီးလို့စေမမခြားပြရမှာဒါပေမဲ့ပြောမဲ့ကိုပြောမဲ့အရာတကူကတိုင်းပြည်အတွက်တော်လာရေးအတွက်ပြည်သူအတွက်အကျိုးမစီးလို့စေမမပြောဘူးအကျိုးစီးလို့စေမမပြောမယ်เนาะအကျိုးစီးလို့စေမမပြောမယ်ဟုတ်တယ်ဘူချောက်ပြသားတယ်ဒါပေမဲ့ဘူချောက်အင်အားလိုအပ်တယ်ဒီလိုငါတို့ရဲ့ဘိုးဆောင်နေတာများပြတာတယ်စိုက်တာကောင်းတယ်ဖြူစင်းတယ်ရိုးသားတယ်ဒါပေမဲ့အင်အားမရှိဘူးအဲ့ဒါမမို့တော့ပြစ်ထားလို့မရဘူးနော်ယောမတွေအာသူ့ရဲ့ဝင်လာတဲ့လူတွေတွေယောမတွေကန်ရအောင်စီးရအောင်တိုက်ပွဲတွေအာစစ်တဲ့တွေထွက်တဲ့အချိန်မှာလည်းယောမတွေစီးရအောင်မမို့ကအခုကုံချမ်းပစ္စည်းအတွက်ဒီကော်တူလေးအာမေအတွက်မမို့လူခံပေးတယ်ကုံချမ်းပစ္စည်းအတွက်နော်လဲလို့ယောမထုတ်လို့ဘူးတလဲပောက်ငွေတောင်းတောင်းနဲ့ငါတို့မှကုံချမ်းပစ္စည်းတွေမှမို့လူခံပေးတယ်နေ့တိုင်းညတိုင်းပဲဒါပေမဲ့အခုအညာမြေမှာကြာတော့တိုက်ပွဲကြီးကြီးဖြစ်တော့မပါသေးမှမို့ရူစားပြရမှာပေါ့နော်ဒါပေမဲ့ကော်တူလေးအမေရောပုံမှန်အတန်းနော်ဟိုမမို့ပြတဲ့ဒီကုံချမ်းပစ္စည်းကလာလူပေးခြင်းနဲ့မမို့ရဲ့အလူစင်နေနော်မမို့ရေကော်တူလေးအမေဆိုရင်ကော်တူလေးအမေပေါ့နော်ဒီမှာနော်ကုံချမ်းပစ္စည်းယောမအတွက်ပေါ့နော်ညို့တင်လာတိတွေ့လာမမို့ရေအညာမြေအတွက်ဆိုရင်အညာမြေအတွက်ကိုရေးလာလို့ရတယ်ကိုမရေးလာလဲဘာမှဖြစ်မှာမို့စီမံခောက်ခဲ့ပေးတယ်နော်မမို့ကတော့တန်းတူညီမြပါနော်လူမျိုးပါတာမခွဲချဘူးမမကဘယ်မှာပို့ရမလဲဘယ်နေရာအရေးကြီးလဲဆိုတာမမခွဲပြလို့တတ်တယ်နော်တီမူတူစေဖိုးဂျော်နီအဲနာမော်ချစ်သူတွေကမော်အဲ့ဒီဒေါ်ချိုအရန်ကိုချစ်တာဒေါ်ချိုအရန်ကိုထောက်ခံတာသူများတော့ထိလို့မရဘူးနော်အဲ့ဒီထောက်ပို့ဒေါ်ချိုကသူအရန်ကိုချစ်တာတော့ထိလို့မရဘူးတော့ထိလို့စင်သူပြန်ဆဲတယ်အဲ့ဒီတူကိုကောင်းဆန်စီပွားရေးအဖိုးကြီးတွေကတော့ထိလို့စင်လေမမကထိလဲလို့စင်သူပြောကြတာဒီကောင်ဒီကောင်မကြောင့်ကရင်စစ်သားတွေချင်းချင်းပြန်ပြစ်ကြတယ်ဒီကောင်မကြောင့်ကရင်စစ်သားတွေချင်းချင်းကွဲတယ်ဒီကောင်မကြောင့်သွေးကွဲတယ်တဲ့ပြောလိုက်လို့စင်သွေးကွဲတယ်တဲ့ဟာနေ့ရ NCA နဲ့နေ့ရ BGF တစ္ဆာဖောက်လောက်ကောင်တွေကကွဲတာကြပြီမကွဲလို့စင်စစ်ခွေးပြစ်တာဗောဟာငါပြောမှသူတို့ကွဲတာမဟုတ်ဘူးနော်သူတို့အကြောင်းသူတို့ကငါဆဲမှသူတို့အကြောင်းငါပေါ်ထမှသူတို့ကွဲတာမဟုတ်ဘူးနော်ဒီ NCA တစ္ဆာဖောက်လောက်ကောင်တွေကစစ်ပဲနဲ့ခါတိုက်လို့လေငါတို့နဲ့မကွဲလို့စင်ငါတို့နဲ့တသွေးသက်တသားသက်ရတည်ပြီးတော့စစ်ခွေကိုတိုက်ရမယ်လေဒီ BGF တစ္ဆာဖောက်ကလည်းစစ်ခွေခွေဖြစ်ဆရာမလို့ဘူးလေသူကွဲပြီးသားငါပြောမှငါဆဲမှငါမယ်ရချပြမှကွဲတာမဟုတ်ဘူးထွေမှုစားတော်ချိုးနဲ့တန့်စဦးတွေနော်โอเคကွဲပြီးသားကွဲလို့ပေါ့ငါတို့နဲ့မတွဲတာကွဲလို့ပေါ့ဒီစစ်ခွေမတိုက်တာအဲ့ဒီတောင်ပေါ်သားတောင်ပေါ်သားအဲ့ဒီခွေကောင်လည်းပြောတယ်ဒီကမ္မကြောင့်တဲ့ကရင်စစ်သားတွေကပြန်တော့ပြစ်သားတဲ့တဲ့ဒီကမ္မကြောင့်တဲ့ကရင်စစ်သားတွေကတစ်ခွက်နဲ့တစ်ခွက်ကွဲတယ်တဲ့ဟမ်မင်းတို့တွေကလီးစားတာလားချီးစားတာလားဟမ်
ဒီ NCA တိစဖောက်လောက်ကောင်ကနေ DBGF ဒီ NCA တိစဖောက်လောက်ကောင်နေ DBGF တိစဖောက်လောက်ကောင်ကဟို2021နေကုတိဘယ်တော့စစ်တိုက်လို့လဲဘယ်တော့မင်းရဟိုင်တိုက်လို့လဲစစ်ခွေလာစားသူတို့အများရပဲစားတာစစ်ခွေနဲ့သူတို့အများရပဲလက်တွဲတာစီပွားရေးလောက်တာအခုတိလဲစစ်ခွေမတိုက်ဘူးတောင်ပေါ်သားအဲ့ဒါဟိုတောင်ပေါ်သားပဲတယောက်စစ်လည်းမသိဘူးတောင်ပေါ်သားမဟိုမင်းအာပါလဲဒေါ်ချိုခွေးတကောင်စီးတယ်နော်ဒီမှာသူရဲ့မျက်နှာကပြမယ်အေးသူမျက်နှာကပြမယ်ခဏလေးဒီခွေးတောင်ပေါ်သားခင်ညို့ခင်ညို့ခွေးသူကခင်ညို့ခွေးသူပြောတယ်မမိုးဆိုတဲ့ကရင်မတဲ့အမျိုးကိုဖျက်တယ်တဲ့တိုင်းပြည်ကိုဖျက်တယ်တဲ့ကရင်စစ်သားတွေကွဲအောင်ကရင်စစ်သားတွေတဖွဲ့တဖွဲ့နဲ့ပြန်ပြင်းအောင်သူလုပ်တယ်တဲ့ဟာနေ့ကနေ့အပခွေးမောင်ချစ်သူနဲ့ဒီ BGF စာဖောက်လောက်ကောင်တွေကဒီဒီ2021မှာပဲငါတို့ပြန်လာပြစ်တာတာဟာနေ့အပခွေးမြောင်းလဲအာနာမတင်တော့မနာဘလော့ခေတော့ကဒီစစ်ခွေးဒီစစ်ခွေးအာနာစင်နဲ့ဒီ BGF စာဖောက်လောက်ကောင်နဲ့ကိုရကင်စစ်သားတွေအများပြားပဲပြန်လာပြစ်တာနေ့မျက်လုံးကနော်နေ့ရဲ့အမေကြီးတော်ချိုစပတ်နဲ့တိုက်လို့လားဟာခွေးတောင်ပေါ်သားနီးရနာမယ်ဆီယဘလိုမျိုးခေါ်လဲခွေးတောင်ပေါ်သားဟာဒီ BGF တစ္ဆာဖောက်လောက်ကောင်ကဒီမြောင်လဲအာနာတိုင်မပဲငါတို့ပြန်လာပြစ်တယ်ငါကြောင့်တို့ကပြန်လာပြစ်တယ်ဟာမြောင်လဲအာနာမတိုင်တော့ငါတော်လိုင်းရေးလဲမသိဘူးနိုင်ငံရေးလဲမသိဘူးဒီ BGF တစ္ဆာဖောက်လောက်ကောင်နီးမျိုးနီးတိုင်ကြတာပဲတပ်ဖြတ်တာနီးရဲ့ကိနေမျိုးอ่ะနီးမယုံလို့စီနီးအပေါက်ခင်ယူနေတမေးကြည့်လေကိရင်ပြည်ထဲမှာပြည်သူလူထုတွေအများပြားသေးတာကိရင်မျိုးတွေအများပြားသေးတာအဲ့ဒီမဲတိုက်တောင်ထဲမှာသေးတာဘယ်သူတပ်ဖြတ်ခဲ့လဲဟာဒီကျက်တဲ့စာပေါက်ကတတ်ဖြတ်ခဲ့တာဟမ်နောက်ပြဒီ NCA 4G ရ2023နှစ်ကုတိဘယ်တော့ကစစ်တိုက်လို့လဲအဲ့တော့ကွဲပြီးသားလေငါပြောမှကွဲတာမဟုတ်ဘူးသူကကွဲပြီးမှငါပြောတာသူကစတဲ့မတတ်လို့ငါပြောတာသူကတစ်စာပေါက်လို့ငါပြောတာသူကစစ်ကွဲမတတ်လို့ငါပြောတာသူတို့တွေကပြောင်စားလိန်စားညာစားကလင်ကကြည့်ပြောတစ်မျိုးလောက်တစ်မျိုးဖြစ်လို့ငါပြောတာသူကကွဲလို့ပြောတာမဟုတ်ဘူးသူတို့တွေကကွဲပြီးသားပဲမအေးလို့တွေရဲ့ဒီမှာအဲ့ဒါခွေးတောင်ပေါ်သားရဲ့မျက်နှာနော်ဟိုအဲ့ဒီအဖွားကြီးတော်ဆိုသွေးမှုစာလင်ငယ်လားမသိဘူးသူကဒါဒါသူရဲ့မျက်နှာတဝက်ပဲကျွန်တော်တယ်တဝက်တော့ငါရဲ့ခြေဘွားနဲ့ထိလို့ဒီလားနော်အေးခွေးတွေကိုထောက်ခံတဲ့လူတွေ NCA ခွေးကိုထောက်ခံတဲ့လူတွေဖားတစ်ပိုင်းငါးတစ်ပိုင်းထောက်ခံတဲ့ခွေးကောင်တွေအားလုံးကဒီမျိုးပဲတွေ့ရမယ်ဒီလားနော်ငါတော့ငါရဲ့ပုံကနေတို့ပြည်မျိုးလည်းလုံးဖာတယ်မပုံနဲ့တို့တတ်လိုက်မလားဟိုလီးပုံနဲ့တို့တတ်လိုက်မလားခွေးပုံနဲ့တို့တတ်မလားငါစောက်ကိုခင်းစိုက်တာငါရဲ့ပုံတို့ဘလောက်ပဲနင်းနေငါစောက်ခင်းစိုက်ဘူးနော်နေတို့အပခွေးမင်းအွန်လိုင်းနဲ့နော်နေတို့အပတောက်တိုင်တယ်ငါတို့ဖြူလို့ရလို့စင်တော်ပြီးစစ်ခွေးတွေအမြင့်ပြလို့စင်တော်ပြီးဒီမအေလို့တစ္ဆာဖောက်ခွေးပြီးကြီးရဲ့ပြီးကြဆောင်လို့စင်တော်ပြီးအဲ့ဒါပဲငါခင်းစိုက်တယ်ငါကိုပြည်မျိုးပဲဆဲဆဲငါရဲ့ပုံနဲ့ပြည်မျိုးလုံးလုံးအကောက်တူတွေဘလဘလဆက်ဆက်ငါတို့ရဲ့ဆက်ခင်းဆိုင်ဘူးငါမနိုင်မျိုးပြတယ်မနိုင်မျိုးမျိုးသွားပြောခင်းဆိုင်နေဒီခွေးကောင်လေးကနေတားလို့မရဘူးငါရဲ့ပုံကိုဒီမျိုးမလုံးနဲ့နေပြောလို့မရဘူးခွေးဆိုရဒီမျိုးပဲဆက်ခင်းဆိုင်နေဟောလာငါရုပ်တင်နေတာဒီဖို့ရလို့စင်တော်ပြီသူတို့အပသားတွေနေတိုင်းရတဲ့တေလို့စင်တော်ပြီနော်ငါတို့ဒီလိုမျိုးတိုက်ခိုက်မလဲလာပြီးတိုက်ခိုက်နော်ဆက်ပါတော့ခင်းဆိုင်ဘူးโอเคဆက်ပါတော့ခင်းဆိုင်ဘူးအောင်စနာဆိုင်နော်ရေအောင်စနာဆိုင်မင်္ဂလာပါအလူလုံးလို့လားနော်ဘယ်နှပါတော့ထိုင်ဖာနေပဲနော်အော်အသေးပူအသေးအသေးကြားချင်လို့ရှိရင်နော်လိုက်ထွက်လို့ရှိရင်လာနားထောင်လို့ရတယ်အသေးပါဒီမီတင်ဗီဒီယိုကဘယ်ပူကောင်းစားဆိုင်ဘာနာမေဝါဘာနာမေဝါဘာနာမေလာနော်ဘယ်လောက်ကမှာဘောအာရဘောပဲကြောင့်နေဟာဟောနေကစကောလောက်ဟောအောင်စားဆိုင်ဆူဆူလောက်ပူဆူဆူလောက်အလူစင်ရပြတဲ့ဒီလာတော့နည်းနည်းပဲရတယ်တဲ့ဘာကြည့်ဦးနော်လာမများရလူစင်များလာလို့ပေါ့ဟုတ်လား
Nè đây là mà nè nè là luôn. Đã rất tốt nhà bà. Ok, vậy sẽ có lỡ hò, sẽ có tốt nhà bà giáo bì nó. Ờ, bùi lê, ta nó lại luôn nhà nó. Tao ta lia ai đã lùi gì mẹ ta. Mô khá lo ca mà quên mẹ, quên là đây lùi tiết để mà mô chè bì bà nó. Bố cha bố sao rồi cha mà mua piolo bì cha cha chỉ lo xem mà mua lành thôi mà à cũng mà mua piolo bì piolo à cha gì vậy à cũng mà mua alu khăn đó mẹ nó mà piolo bù alu sa khăn đó mẹ mẹ sẽ xịt xịt đó mẹ mà lo xem alu bà lẽ à từ đây mẹ piolo alu mà khăn đó bù xem pdf đi lẽ bà mà mẹ nhà bù nó cũng pdf đi nhau thì nên là đi cho mà để nhà gì vậy lo ăn để xịt khui à tru nít tay nhà mẹ là sao đấy nó ấy ra tao đi ta để phan đấy anh đi mi số để anh nhà gì mà ấy ra mà mua cũng anh nhà gì mà mua nó bắt đi à dùng say để nó ban nia đó có tụi em amin luôn ở đây lấy lô gió mà công gia viên sĩ thâu lô đã đóng mà mua được cái này em sao mà bây giờ kìm như thế có tụi em amin công gia viên sĩ rồi lên này thâu lô vụ là bây giờ cùng nhìn mấy người là lù bạc nó mà mua cũng có tụi em amin ở chi là ông bọn nó đi gió mà đi sĩ là ông nguyên là đây lù đi gió mà đi sĩ ông cái nhà ông mà mua luôn lô tiền mà à nó đơn này xong video rồi đi đi anh nhà gì mà lấy mà mua cho đây anh nhà gì để nó thâu bao nhiêu nhà gì bên lù anh bà để là lù bây giờ bà mà mua được tận này nghe lô cùng nhìn đấy anh chị đây nhà mà anh nhìn bù đấy hả thằng bạn bà sẽ nói mày sẽ lấy qua bà sẽ nói mày nè gà sẽ có lo hả cha mẹ nhìn lo ya bố cha mẹ chú già nhìn mày bố khao à bố sao lâu rồi tu tiêm tiền nhà mà bỏ ấy đi ấy em muốn đào đi bà đào đi ấy là sinh đào đi nên em bà tiêm tiền nhà mà bỏ ấy nó tu à bà không biết buồn nói đâu mẹ cứ tu số là để đi số là để ấy tao đã bù video nhà là để lại luôn là cái nào tiền để đào mà mua đồ cho lại luôn xem nhà bù xin đi xin cái xin xin gì xin đi xin cái mà cho ấy tao đã để mà la bù đi mà cho bù đi mà cam bù đi xin số mình đào mà tiêm đó tiền là lại luôn là đào mà mua được cái video đấy à nãy bây giờ muốn để xem mà cho đó xây tù đà đi đó đã thuê đà đi cái lý điều trên sau đà đi em được xây đà xin luôn xem mà còng với đà đẹp gì ra này mà tiền luôn xem mà giao với tướng mắc của nên thì luôn giao với tướng như xây đà luôn xem mà tướng mắc của nên thì luôn mình giao luôn nói gì sẽ có lo họ đây là nói gì về phần đó họ sẽ có xây mẹ tiền nè nó xây tiền luôn xin lệ khán đài về tiền tiền mẹ luôn mẹ luôn tiền mua đi cà phê luôn em sao đi nuôi út trong này nè mà xây đa cha đây à xây tiền đây à mà mua tiền đây cha cha gì mà tha nè nó cái cha cha gì tha luôn xin mẹ online của xong bây giờ mẹ biết đồ đây xây tiền đây xây đa cha đây mua đây ai từng nhớ được giá trị thao luôn xin mi online của cô xong bên đó chưa đoán này má mua xuyên này ai đi nhà này má mua xây để mà giá trị má mua mà thao bù mi e lô xuyên má mua second time mà má mua tu sang gì nhà mẹ nè time mà má mua sang gì nhà mẹ nè second line này má mua tu sang gì nhà mẹ là mẹ bé chơi mà số má mua à tao đi nhà để xin là bị à xây đa cha gì nhà để xin là bị xây tiếc gì nhà để xin là bị xuyên ai đi nhớ xin là bị xuyên ai đi mi e lô của ngài đó à xong bên đó mi chưa đoán này ai đó nó xây đa cha luôn nhà để xây đa cha luôn nhà để giá trị mà thao này tại giờ là má thao này anh này ban này bé thao đi nuôi út trong này bé luôn nhiều ở trên này nhiều về dạo à tôi này mà bảo bé chết là gì nó bán tay người đâu giao đây thì người đâu toàn mẹ người đâu sau đây là tay tay người đâu toàn mẹ hồ giờ giao đi giao hồ sau đi sau hồ toàn đi toàn được nhiều một lâu này toàn đây là cụ tay tay toàn biết chết là này toàn nó biết chết là này toàn bây giờ nhiều chết là này gì người đâu đi có con muốn đẹp thì xin mẹ thì xin luôn giao luôn xin được nhiều lâu mà lại qua lâu mà về hậu là mẹ lúa chết sống bộ ở dưới gì đấy democracy giao bộ ở dưới gì đấy đi đi tôi này chết là nào hồ này này đi này này toàn biết chết một con này nó à
အဲ့ဒါဘာတူလဲဒီဖုန်ကြီးကဘယ်ကဖုန်ကြီးလဲမသိဘူးစစ်ခွေးကိုစစ်ခွေးကိုတမင်းကျွေးတယ်နော်စစ်ခွေးတမင်းကျွေးတယ်အေးရောက်မှတယ်ရောက်မှတယ်အဆောလဆိုင်ဘူး okay okay ဘူးကိုကတူကတူမောကိုလေးကြာကြာအဆောလဆိုင်နော်စကောမောဘူးလေးမောဘူးလေးဘုံဝင်းမြင့်နဲ့ဘုစားလွန်ကတူတူပဲဆိုတာစစ်ကြောင်းတူတူပဲစစ်ကြောင်းတူတူပဲတူတူပဲတိုက်တယ်ဒါမဲ့စိတ်ဓာတ်တော့မဟုတ်ဘူးဘုံဝင်းမြင့်အရက်မတောက်ဘူးဘုံဝင်းမြင့်ကဘုစားလွန်နဲ့မတူဘူးသူကအရက်မတောက်ဘူးနော်သူကအရက်မတောက်ဘူးဘုစားလွန်ကအရက်တောက်တယ်အရက်တောက်ပြီးတော့ပြဿနာတွေရှိတယ်အဲ့လိုမျိုးဘဝမြေကဘုဆာလုံးမျိုးမဟုတ်ဘူးဟာအထင်မှားနဲ့အာမိသင်ပြောတာဘဝမြေကဘုဆာလုံးနဲ့တစ်စစ်ကြောင်းတည်းပဲစစ်ကြောင်းတစ်ကြောင်းတည်းပဲဒါမဲ့စိတ်ဓာတ်မတူဘူးနော်အကျင့်စိတ်ဓာတ်မတူဘူးငါရပါအေးညီမလေးရောက်ပြီနော်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ငါရပါရောက်ပြီနော်အေးမမိုးလိုက်လွင့်နေနော်ဟိုမိုးအထွန်ကောင်းနေလိုက်လွင့်နေနော်မဲအခုနေချီဘလဲရမဲအခုနေချီဘလဲရတရားရမှာကြောင့်ဘာသာနာလူစီရင်နေချီဘလဲရတဲ့ချီပန်မ်နော်ယချုံမနေကြည့်ဘလဲမကြောကွေဘာထာနာယူအောင်ကွေနားတယ်မှာဘာတယ်လာကြည့်လေးစစလာဖုတာတာဖုတာတာကြောမေမမအကွေရအဝတောင်းအောင်လေนูไข่คองพูดตาตาจ้ออนูไข่คองตะว่าเนาะแกมาบูดาคําละตาวะเนาะจิตันเยพองบาโอเคโอเคบะมุนะแลนะฮ่อเยพองมาเนาะสกอละเนาะพูดตาตาจ้อโอเคตะนอกัววะเนาะตะนอไลฟ์เนี่ยสกอละโอ้มะนี่ตรงอ่ะมามูตะไตนอมาไม่ปิดกูจิอ่ะ9000เนี่ย9000เนี่ย130บาทเลยยะเลยมะนี่ตรงอ่ะนี่เราว่า9000เนี่ย9000ไปยาได้แต่ไตนเราไม่ปิดปูทุกข์ไปวิวจ่าด่าดิမျိုးပဲวิวจ่าด่าหลูเมียไม่ตื่ดด่าดิမျိုးပဲมาหมูวิวยังจ่าได้ดิญาပဲเนาะมาหมูดิโบซะลงแล้วมีตินตินเปียวมาเนาะตัวเมียล่ะจิตดา900จ่อมะเนญาเราว่ามาหมูไลฟ์ในน่ะ900จ่อเบล่ะจิตจ่าได้วิวอเมียซ้อง900จ่อเบอะจังเนาะหลูจิตญารู้สิเนาะหลูเมียญายาได้လူတွေ့နေလို့ဆိုရင်တော့အဲ့ဒီမျိုးပေါ့နော်အမှန်တကယ်ဆိုရင်3လပိုင်း4ရက်နဲ့ဆိုရင်မမောတသိန်းကျော်ရမယ်ဒါမဲ့9000ကျော်ပဲရတယ်ပြီတို့3ရက်နဲ့3လပိုင်း3ရက်နဲ့ကမှမူတသိန်းနဲ့10000ကျော်ရတယ်အခုကတော့9000နဲ့9000ကျော်ပဲရတယ်4ရက်နဲ့4ရက်နဲ့
เอสิ่งมาเปลี่ยนเนี่ยมองเลยสิ่งมาเปลี่ยนเนี่ยเนาะขณะลีเบียปีเปลี่ยนบาตนาอีเนี่ยนายด้วยแม่ปีเปลี่ยนบาเนาะอาณาสิ่งมาจ้าสมมาเชนดีปีตนาเรียรอเตตีลีเบียบาไปเนาะกูว่าเสียบีรอตัวยามะเอ้ยมามุมยานาพี่รู้เลยอ๋อดีฟงว่าปืนบ้านน้าบ้านเอาเลยอ่ะเราลีล้อนะกะต้องลีล้ออ่ะเราลีล้อนะกะเอาซะซะดิญามามุญญะนะอะยันเจเลยเนาะมาพี่ก็เลยไม่ได้มุญญะนะอะยันเจญะนะอะเจจีเว้ยฮะมัวทรามัวทรามาวินจิเมลูซินิเบเนียวินลาเลยเตบีมามูมามูยันลาซินลูซินเนาะมะนีซาเดเนาะลาซาตอลูซินเนี่ยลาลูไปจาบาเนาะกูยะตาวงกูติไปจาบาอืมปองแมปูลาเดปาปองเลยคันเนาะงาหยาบะเอ๊ะมะบูโอเคเจซุติมาเดงาหยาบะยอกปีเจซุติมาเดตองหยาบะสกอลซายเตอประมาณตัวพุ่ยสกอลมึงลาบ้ามึงลาได้หรือติดเดี๋ยวมาโมเชียไปบ้านเนาะมาโมอันยามีด้วยมึงขันเป็นนี่บ้านเลยเนาะแล้วเราก็ตุเลียอามียอมมาทอลโลบุด้วยกงใจพี่ซีมาโมลูกขันเป็นนี่บ้านเลยเนาะอันยามีโยตีเนกยากยันนี่เช่นเนาะกูเนซองพี่เดียบอกว่ามึงคนละลูกเนซองเนาะเนซองเนซองเนซองด้วยเราไปรอลูกพี่จ้าบ้านเนาะมันนี่ว่าส่วนเนี่ยส่งตัวพ่อเรายอมมาแต่เลยยาตัวบินเนาะอัตินเตียในงานเสียยาตัวบีจันดารองเยี่ยตีเดียวเพราะเนาะจันได้อัตินเนี่ยจารองเยี่ยตีเดียวด้วยน่าตีด้วยทุลบุโอ้ส่วนเราใส่ปื้มมาบุไปช่องอ่ะมาต้อนรับพวกเราบ้านน้าบ้าหเท่าไงอ่ะบูซาลมูบูซาลวันนี้ใจมูเดวิดีโอเต็นตุตเต็นเต็นอามาตุไลฟ์เรามาตุมูเดอะไรไม่ยากหรอกบูเทเนบูซาลวันซีโอเนมาตัวปูยาเราไม่เทเนเดี๋ยวมูเอาเยอะเดียวพี่เราไม่ยากบูส่วนเซฟที่เราอุบัติเหตุเราเยอะกูเลยเซฟแต่เราไม่ยากบูดีมูนี่แต่เนี่ยได้มูรู้สิเนาะอัลโลอารอบเจียมาเบกูตะไลไม่ไตกูตะไลไม่ตากูจะตะไลตะว่าตะไลเยวอนแล้วไม่เยพอนะพี่น้องสักครั้งหรอสักครั้งบูซาลงกาบีอาเปลงกันบีสิตายนี่ดาตุยดอเซมกองอุบยาเนี่ยแต่แต่บีกาลูกูย้ายดาลาตุกาย้ายกันดาลามติลูเศร้าจีนี่ดาเนี่ยบูซาลงอันนี้แต่ยาแต่บาลเลสูลาลูซินซีออกมาตัวปุยเราไม่ทันเลยอ๋อสุนัขใส่ปืนเว็บปืนเว็บปืนสกอลล์เย่ฟังบ่าวเงี้ยสกอลเนาะมามวยเป็นอะไรบ้างเนี่ยรวยท่าเด็ดเดียวเด็ดเจสุติมาเด็ดโอเคเจสุติมาเด็ดเนาะมามวยเป็นอะไรกูเดียวยีไปบ้านเนาะตะคู่เบนเนาะเลติตงติตินี่ซิซิเช่าเลไทยพันนี่แมนดูมายีเดียทอปุระทาปุระทาปุระเอาแมนโอเคเช่านี่เดี๋ยวอุลียีคู่เบนล่ะดูแมนมามัวเขาแก่ลุลุยยาเดียเนาะเป็นอะไรเอาแมนเนาะมามัวดีมาอ้ามทุเรียนลุสินเลยมามัวสายีทาได้กองสินเอามามามัวเป็นอะไรสิเดสิเดกูจิ้มไอ้สินเนาะปองวันวันลีกูในไล
บนบ้าปอลามีกาสิกองปูแม่โอเคเขาแก่ตรงนี้ซื้อตรงนี้ตรงงานคนเช่าคนนี้เช่ากาสิกองแม่เขาแก่บ้าปูลาบ้าเนาะมันนี่ว่าลูกแกนะกูต้องจบไม่ยากเลยอแมนเดเกสุนโอ้ตลาดตลาดเลี้ยงไงเช่าเยอะเดี๋ยวสุนตัดเต็งจบตัดเต็งจบวันยามมันนี่มันนี่ว่ามันมูแล้วเนี่ยประตูมันมันจะบูในยาจบไปไอ้ดีมูสตาร์ก็มาแล้วเรื่องเดียวไอ้ดีมูสตาร์ก็กูดีนี่เปียงวิลูไม่ยากหรอกบูมันไม่สนใจมาเลยวิลูไม่ยากหรอกบูน้าพี่รอเฟซบุ๊กมาเลยวิลูไม่ยากหรอกบูล็อกอินเลยวิลูไม่ยากหรอกบูไม่แน่ใจเขามูเปียงจริงเดียร์ไม่จริงเลยทีนี้รอโอ้มันมูรู้มีการซื้อมาอาบุเลยตาจี้ยาตุ้มวินี่เลยสุดหรอมามัวอาเปียมาโอ้ตัวละก็เลี้ยมวยนี่เดี๋ยวดีนี่ตุ้ยตรงนี้สิเนี่ยตุ้ยหกคนได้มาตุ้ยไปก่อนเลยไอ้ดีตัวบอลลี่ละตัวพี่เดนี่ยามาแต่เช่นนี้แหละยังจะเดี๋ยวมามัวแต่อลูซี่แต่มาจ้าบุแต่ไม่มามัวดูกันเลยเนาะยาวปีละเดี๋ยวเบลก้าปูละละเล็กขนาดนี้เนาะเบลก้าปูละเช็ดไปปูละไปบ้ามามัวมามัวยังแบนไทยมาบ้ามามัวก็ออสซี่มาบ้ามามูกูเพี้ยไปเนี่ยปูละลูซี่มามูตุ้ยเหม็นเนาะมามูเนี่ยมามูกูเพี้ยไปเนี่ยมาปูละลูซี่มามูมันตุ้ยบูดามะซีมาเรียตุ้ยมาบ่นะมามูตัวพงเซมาตุ้ยเหม็นเนาะทำไมกูอยากเพี้ยไปซีลูซี่มามูปูละไปบ้านเนาะกูมามูมูว่าทรวงก้ามาทำไมลูซี่เดียมามันตุ้ยดีกูเนาะลูซี่อ่ะเบก้าปูละอะไรไม่ตุ้ยขนาดเลยเบก้าเลยมูเวนเทอร์ละอากูบาร์เลยมามูยีเด้ฮาวเก้ทัดดูเบเจสุจะมาเร่เนาะตรงไหนจะมาดีอาลงทอปูจะมาดีอาลงแม่เนี่ยไม่มาญาติเดียรู้ดีอาลงแม่แม่แกเนี่ยอยู่ๆตาเนี่ยเราได้รู้ดีอาลงอากูแย่เลยมาหมดเดียวเลยมาเก้าบุเนาะมีเป็นมาสิตาเนี่ยได้เย่บอดีตัวช่วยอยู่ตาได้ทอปูดีอากูแย่เลยอาลงไปโอเคป่ะเจสุจะมาเร่เจสุจะมาเร่900บาททีเนี้ย900แต่900แต่ลามยาเด้เนาะ3,000 4,000 5,000 3,000 4,000 5,000 แต่ตาว่ากูตึกจะมาตุ้ยติบุเนาะ900 900ยาเด้อภเฝจิจีอภเฝจิจีมะลาติบุทีเนี่ยด่ารอเตียวเตียวบ่เนาะเตียวซะออมนี่มาสิเด้เจซุติมาเด้เจซุติมาเด้มัมโบฉิดะหลุดิอาลองมัมโบแลมัมโบแลนี่โดเปลี่ยนบ่ฉิดะเนาะปิสุริซินอาลองฉิบาเด้เนาะอแมนเด้มายาติเด้หลุดิอาลองฉิดะเนาะเจซุติมาเด้มูยีเดพังก้าอามาเดไปสังเกตุรวยปีละปีเดโตละยี่จีเนี่ยเอาไม่ว่าสิโอเคน้อยยี่สกุลละหอสกุลสกุลเอากูเอายามีเอากูเอายามีเอากูเอายามีมาเย่มามูเดบุษาลูกเดชิงลูกมูเดมูเดลูเน่มามูเดอัตุนี่ไม่ยากบุมูยีเดเอโบแต่ฉันลงมูโลเซ่ไม่ยากหรอกบุหรี่ไอ้ที่ตุ้งยูนี่นะมูโลเซ่เนาะตุ้งไอ้ยังมูได้สิ่งต่อปุ๊ยยังไม่ได้ไอ้ยังเช่าลุยยังโอเคว่ามัวจะช้าเก้าเว้ยไหมเนาะมูกูด้วยเก้าเว้ยไหมมันแน่ไปมากเนาะมามูโอเคโอเคเศร้านี่เด้เนาะเศร้านี่เด้เอากูเอายามีสิงั้นรู้เอาดอกมาบ้าจิรู้เอาดอกมาบ้าเนาะเอาดอกมาบ้ามาอะไรคุยเดียดีมาอะไรสิตาเดียมันสีดอกบุบิรู้เอาดอกมาบ้ามาปูเน่แต่ชุดแต่ดินจ้าละเนาะแต่แม่มาอะไรสิตากองขานี่บีสุดตัวเอโลไม่ยากบุเนาะเสตายามาเนาะแต่แม่สิคุยอะไปสั่งซื้อได้เลยส่วนตัวลูกไล่ดอกเวมาเบ้อามิวมิวตัวนี้ป้าไปดอกเล่ามาเบ้เลยไปลูมิวลูกไล่สามเลยกูบีจีเอมาส่วนเลยสิไม่ได้ฉันเนี่ยกินตาตมีดีกินมีตาสูดีตุ้มยาตาตมีดีกูตัวคอไปดอกบีจีเอพีพีตุ้มยาตาตมีดีทรัพย์จิ้งสีตุ้มยามีบาร์ดเต็มรถเชนชาเอร่ากินยี่ดีเนี่ยมาเนาะบีจีเอที่สะพานเล่าเก่าเนชาสาวตาสิคุยสิยูเดียล่าสาวกูซาเรนเนชาบีจีเอสาวตาไอ้ตุ้มยูลงนี่เด็กกูเป็นสัญญาญาติในบาซีปีเดือนสุนัขที่สองบาซี
เอ้สิ่งไม่ก้าวมาเลยมาเลยดามแม่บ้านที่เนาะลูจีเรียกองซงลูจีเรียกองซงพี่สิ่งไปไล่แม่กองซงลูกไปไล่แม่เนาะไอ้จังเสด็จจ้าดาเสด็จเจ้าดาขนาดลีเบทาบ้านเนาะจะจ้าที่มาท้าเนี่ยเอาแก่บ้าเอาแก่บ้าเจสุจะมาเลยทัดดูเบมามวยอลูซินิโปปี้ซุยเนาะประสันยอกล่ะไม่ยอกล่ะสิเผ็ดปันปูล่ะพี่จิอุมากูอ่ะเผ็ดปันโปชิบูเผ็ดปันเนี่ยมากูอ่ะไทยพันนี่บันเนี่ยโปลุซินน่ะเมียนันซซันโมเนาะอานาเมฮอลุซินตอบีนับพี่รอกาซิกองบันเนี่ยโปลุซินน่ะเมียรอเนเอเอมอติซาจิเนาะประสันทอดยินลูเมเนาะโอเคบาซ่องนี่บาเดเนาะประสันทอดได้ลูดิโอซ่องนี่บาเดนี่ตันญาติแบบมามัวรอจะผิวสิจะมูเดบุษานุนิเบกันนี่โอ้ตุ้มยาเรียตันนี่ก็บุษานุนิมีตินเตเดมามูลาบิโรมิจาร์เลยโอเคโอเคสุยยองบีลุมโลโอเคยองบายองมามันเลยยองมาบุษานุนิพิจารณาเตนี่เดมัตติงกาเดเบกันนี่สายยาวลาดาเลเดตู้จองดิโมติลาเดบุษาลงกูเบอะอะเดซุซุกองบุษาลงกองตองอ๋อบุมิเตเนมิเตงกามาเยมิเตเนบุษาลงกาตรุโฮอานาซินมีออนไลน์อานาเต็งกะเรกา2021กะตรุอะตุตุหนีกะดาอะยินเนาะซินบุษาลงกา DKB เนาะมาวินบุษาลงกา DKB ดูDKB ဖြစ်တဲ့အချိန်မှာမိเตင်တို့อะบุษาลงเนหนีกะดาอะจาဒီပြောင်းมาဟို2021ကနေခုတိအခုဘိုးဆားလုံးကသူကအရက်တောက်တာများလုံးလို့ထင်တယ်မယေအရက်တောက်တာလည်းများလုံးလို့အရင်တော့ကလည်းတူတော့ဘူးပြောင်းလဲလာတယ်လေအဲ့ဒီမျိုးဖြစ်တယ်လေဖြစ်တဲ့အတွက်ကြောင့်ပြဿနာတွေကတက်တာပေါ့ဟိုအခု PDF တွေကသူတို့ရဲ့ဘိုးတွေကဟိုရုပ်ရည်မပြည့်အောင်နာမည်တွေမပြည့်အောင်သူများတွေကမဝေဖန်အောင်အဲကြောင့်ဘိုးဆားလုံးအဘီယာတွေအရက်တွေတောက်နေတဲ့အချိန်မှာ line ပေါ်မှာမပေးတက်ချင်ဘူးပေးတက်တဲ့အချိန်မှာသူလည်းလက်ချင်မှာတခါတည်းလေသူ့ရဲ့တပတ်တွေလည်းသူ့ကိုတားတယ်လေတားတဲ့အချိန်မှာသူလည်းလက်မခံသူလည်းမကြိုက်အဲ့ဒီလိုမျိုးပေါ့နော်မိုးလဲတကယ်ပြောလို့စင်မိုးလဲမကြိုက်ဘူးအဒီရတောက်တဲ့အချိန်မှာဆီချိုမီဒီယာပေါ်မှာပြန်တော့ဗီဒီယိုတင်တာမန်ကြည့်လို့မကောင်းဘူးလေမကြည့်လို့မကောင်းဘူးခဏလေးနော်ကြားဖြူဖွဲ့လာတာကောကလေးတောင်ပိုင်းလာก็เกล็ดดอกแบนสวยมากมัวแล่นตัวไปก็เกล็ดดอกแบนซิดเปียๆตาใต้ดําไม่ซิบอะดาว่าหมดแกเปียวเลยเนาะก็เกล็ดดอกแบนมาซิใต้มั้ยสวยแล้วไม่คุณีได้บุมากมัวတော့ไอ้ตัวမျိုးใต้ป่วยจี้ใต้ป่วยเตเลเดี๋ยวตอนนี้ถ้า20ตัวมาไม่คุณีบุตะแกใต้เต้นในเนี่ยมาสอเต้นในเนี่ยมาซินเต้นในเนี่ยมาซินรู้ซินใต้รู้ซินတော့คุณีมั้ยဟုတ်တယ်လीဟုတ်တယ်လीစကိုင်းတိုင်းမှာဆိုရင်မလို့ရေစကိုင်းတိုင်းတော့မကားဘူးเนาะဒီစစ်ခွေရဲ့လောက်ရကအရင်တုန်းကလည်းလောက်တယ်เนาะအာနာမသိန်းတုန်းကရိုဟင်ယာလူမျိုးနဲ့เนาะမွတ်စလင်လူမျိုးနဲ့သူလောက်ထားတာအများကြီးပဲရှိတယ်ဗီဒီယိုရှိတယ်လူလူကိုတတ်တာခွေးလူမျိုးဝဲလူမျိုးတတ်တာစကိုင်းတိုင်းလူမျိုးလောက်နေတာအဲကြောင့်ဒီစစ်ခွေအာနာစင်ကဒီနေရာမှာပဲလောက်မယ်ဟိုနေရာမှာပဲလောက်မယ်သူ့အမျိုးတွေပဲလောက်မယ်ဟိုလူမျိုးပဲလောက်မယ်ဟိုဘာသာပဲလောက်မယ်ဆိုတာသူမစဉ်းစားလဲနဲ့เนาะนี่คนน่ะเสร็จจอตรงเนี่ยมาอะยินน้องอ่ะกินหมาดิกินหลูမျိုးတွေမျိုးတွေ့တာပဲသူတို့ဒီမျိုးပဲตัดဖြတ်တာပဲတည်နေမပေါ်လို့ social media ပေါ်နေမစီးလို့အဲ့ဆောင်ဒီယန်သူကိုဒီအာနာစင်ကိုလောင်းဝအထင်မသိနေသူတို့တွေကတော်တော်ကိုကောက်ကြည့်တာဘယ်လူမျိုးပဲဘာသာမဆိုသူတို့တတ်လို့ရသူတို့အကလုံးတတ်မှာသူတို့ရဲ့လက်အောက်မှာမနေချင်လို့စစ်သူတို့အကလုံးတတ်မှာအမန်တရားတိုက်တဲ့လူတွေအားလုံးကိုအမန်တရားလက်ခံတဲ့လူတွေအားလုံးသူတို့အကလုံးတတ်မှာ
အကြောင်းတည်ရန်သူကိုအထင်မသေးနဲ့ရတာပေးကြပါဂျာအင်မာမောင်ချစ်သူစတိတ်စိုးပွဲအေးဟုတ်တယ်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 လေဟုတ်တယ်လေဂျာအင်စိတ်ကြီးမှဆိုကော့ကလက်တောင်ပန်းနဲ့နေနေလေးပဲမဟုတ်လားအဲ့ဒီကော့ကလက်တောင်ပန်းကစစ်သားတွေစစ်ကြောင်းတွေဘာတွေလောက်မှလည်းမသိဘူးစစ်တိုက်လို့မရဘူးသူတို့ရဲ့ကောင်းဆောင်က BGN နဲ့ဖင်ခံလို့ဟုတ်လေကောင်းတယ်ဦးလေးရေကျေးဇူးရတင်ပါတယ်အရန်အဆင်ပြေသွားပြီဦးလေးကျေးဇူးတင်ပါတယ်အခုမမွေရဦးကျော်သူကမမွေရဆင်ရင်ကိုလည်းသူကူညီပြီးတော့လုပ်ပေးတယ်အရင်တော့မမွေတရားပဲဆင်ရင်ခိုက်တယ်မမွေပက်ဆန်တခါတလေမမွေပက်ဆန်ပို့တာတနေ့ဆိုရင်၄ဘွဲ့၅ဘွဲ့ကိုမမီးရဲ့ဘွဲ့ပဲကွာရေးရေးတချို့ဘွဲ့ကွာမေ့သွားတယ် PDF အဘွဲ့တွေလိုမျိုးပေါ့နော် PDF အဘွဲ့တွေဆိုရင်ကံကောင်းလို့ဦးကျော်သူကသူကဒီအဖွဲလေးကိုသူကမျက်နှာပဲစင်ရင်တွေတွေ့ပြတယ်အခုမကဘူးနော်နေဆုံးဘယ်နေရာမှစတဲ့နိုင်ငံလုံးမှာဦးကျော်သူကသူကကွန်ပျူတာနဲ့ပေါ့နော်သူကကောက်ကောက်မူမမူတွေ့သူလုတ်ပြတယ်မဟုတ်လို့စင်မမူဟိုအလူလက်ခံတယ်ဟိုညာညာဘက်မှာပေါ့နော်ပြန်ပြီးတော့စင်ရင်ရရတယ်လေအဲကြောင့်ဦးကျော်သူကဟိုမမူတနာလို့သူအခုစင်ရင်တွေမှာအကောင်လုံးကန်ပေးလိုက်တယ်ကျေးဇူးတင်ပါတယ်ဦးလေးရေကျေးဇူးတင်ပါတယ်ဟုတ်တယ်ဟုတ်တယ်လောက်တယ်အရင်တော့လည်းဒီကီမီနဲ့မှအများကြီးပဲလုပ်နေတာတပြတ်နေတာတတင်းတွေမပေါ်လို့เออดีฟิลเตอร์ไม่กังบุดีฟิลเตอร์ไม่กังบุป่าฤทธิ์ไม่แล้วไม่ดีอือตะเยะเลยมั้ยเอๆๆมาปูเนี่ยหมอเลยมาปูเนี่ยอาม่าดิญาไลน์แท้มาเปลาะไล่ดิแท้ไปได้เฮาแก่บาเอ๊ะไปอกแท้ตาเลยญีม่าเลยอาม่าก็เปลาะไปบาเนาะอกแท้ตาเลยอกเอามาละเนี่ยအခုမှမိုးမိုးစတာအကောင့်မက်ဆေ့ချ်မှမဝင်လို့မရသေးဘူးเนาะမိုးစတာအကောင့်မှာဖြတ်ပိုင်ပို့ထားတဲ့အလူစင်တွေဆိုရင်ဖြစ်နေလို့ဆိုရင်မိုးအော်ထွန်အကောင့်နဲ့မိုးခလာကောင့်မှာဝင်လာပေးပါเนาะအခုမိုးစတာကောင့်မှာမို Facebook လည်းဝင်လို့မရဘူးမက်ဆေ့ချ်လည်းဝင်လို့မရဘူးမမိုးခင်မမိုးကိုပြင်ပေးလို့ရမှာမို့ဝင်လို့ရမယ်เนาะထပ်ပြီးဟုတ်ကဲ့ပါဖြတ်ပိုင်ဘယ်မှာပို့လာတာလဲညီမလေးအမကိုလည်းပြောပြပါနော်မလာဘူးဒီကောင်မလာဘူးအေးတေးပြီမမစကားပြောတာကျဲမမမေ့သွားတယ်အခုမနေ့3နာရီ73မိနစ်စီးပြီเออมามูลันเจอတော့มั้ยไอ้ห่ามาဝင်လာတဲ့လူတွေပြန်ပြီးတော့နားထောင်ရအောင်เนาะတင်းဒီညမမူပြောထားတဲ့တင်းနဲ့အရန်ကိုရေးကြည့်တယ်เนาะအဲ့ဒါမှသူတို့ဝင်ကြည့်လို့ရမယ်မမူဒီမျိုးထိုင်ပြီးတော့လူခံလို့စရင်သူတို့ဘာမှမကြားတော့သူတို့ဝင်သူတို့ကြည့်လို့မရဘူးโอเคဘယ်နှပါလာတောင်းပါเนาะအာဘယ်နှပါဒီလာတောင်းကြပါလာဆက်ထုတ်တဲ့လူတွေလာလူပေးကြပါမမနဲ့ဖန်ဆိုရင်ပဲဖြစ်ဒီလာအတွင်းထဲမှာတရက်နေ့နေ့ရက်နေ့သုံးရက်နေ့လာဆက်ထုတ်ပြီးတော့မလာလူရသေးတယ်လာစင်လူစင်လာလူပေးကြပါเนาะသွေးမအေးနဲ့ဒီလက်ဒီຫນွေဥတော်လိုင်းရမအောင်မြင်ပစ္စည်းကိုဆက်သွားရမယ်နော်တင်းကောင်းတွေကိုကြားတင်းမကောင်းတာတွေကိုကြားတဲ့ချိန်မှာစိတ်ဓာတ်ကျတာတွေစိတ်ပြက်တာတွေစကြာကြီးမထားနဲ့နော်ဒီပြက်တနာတွေကကစ်ကစ်ပြက်တနာသေးသေးလေးတွေပါနော်ပြက်တနာအကြီးရတော့မအေးလို့ကြားဆုံးပွဲတာပြက်တနာအကြီးဆုံးပဲကိုအာယုံစိုက်ပြရမယ်နော်တန်တဲ့ဒီຫນွေဥတော်နိုင်ရေးကဘယ်ဖွဲ့ဘယ်ဖွဲ့ဘယ်ဖွဲ့စမ်းတဲ့ကိုကစိတ်ဓာတ်ကျတာလေးဆိုတော့စကြာကြီးမထားနဲ့ကိုစကြာကြီးထားလို့စီကိုကမအေးလို့ကိုဆုံးပေးလို့ဖြစ်သွားတယ်နော်โอเคမိုးဝင်းနာမိုးဝင်းထက်လားโอเคโอเคโอเคကြည့်ပြမယ်နော်ဟုတ်ကဲ့ပါမိုးဝင်းထက်နော်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဘိုင်ဘိုင်အမှုထွက်တော့မယ်နော်